အစီအစဉ်ရှိအရာမေကုံမေးမြန်းခြင်းအစီအစဉ်ဖြစ်ပါ၍ဆရာတော်ရှင်သူမြတ်ဖျားဖျားတပည့်တော်တို့အားမေကုံမေးမြန်းခွင့်ပြုတော်မူပါယံခြေတော်ဥခိုင်း၍ယူသေးလေးမျက်စွာလျှောက်ထားအပ်ပါသည်ခမညာယောဂီများမေကုံများပြန်လည်မေးမြန်းနိုင်ပါပြီခမညာအရှင်မြတ်မေကုံမေးလျှောက်ခွင့်ပြုပါရှင်မြတ်ဟောလဲမှုလဲမွေရာဆိုတာဘာရင်းနဲ့လှုပ်ထားတာလဲဗျာဘာလို့ပြင်းရတာလဲဗျာလဲမွေရာဆိုတော့ဘာတွေလဲဆိုတော့လဲကຫນွယ်ကနေဖြစ်လာတဲ့လဲရှိတယ်လေဟိုမှုသီးဆိုတာရှိရင်နော်လဲလဲသီးဆိုတာရှိပါတယ်အဲ့အာနေဖြစ်လာတဲ့အသီးရနေအပင်ရနေဖြစ်လာတဲ့လဲရှိတယ်လေလက်ပံဝင်နေပါလဲပါတာပဲလေလက်ပံအသီးတွေရနေနော်အဲ့ထွက်တဲ့ဘာလဲဆိုလို့ရှိရင်လည်းဒါလည်းလဲပဲလေဆိုတော့အဲ့ဒါ၄ကြတော့ရှစ်ခေတုံးကသူကမဟာတယနာခေါ်တယ်ဆိုတော့ဘယ်လိုခေါ်လဲဆိုတော့ကြီးကျယ်တဲ့ဒူဒန်းစားတွေတုံးတဲ့ပစ္စည်းပေါ့နော်မင်းဆိုရာစားတွေတကယ်တထေးကြီးတွေတုံးတဲ့ပစ္စည်းမျိုးပေါ့ဆိုတော့ဥပုပ်တဲ့တွေဆိုတာကကာမဂုဏ်အာယုံကိုခြောင်ခွာဖို့အတွက်တီလာယူထားတာလေအဲ့တော့ဥပုပ်တဲ့တယောက်အနေနဲ့ဇိန်ခံပစ္စည်းကိုတုံးတယ်လို့ဖြစ်နေတော့ဒါချစ်ခေကတော့ဒီဆော့ဖ်ဝါတွေမရှိဘူးပေါ့နော်အဲ့ဒီကအကောင်းဆုံးပစ္စည်းပဲအဲ့ညာနဲ့ပတ်သက်လာရင်ဒီလဲမွေရာတို့ကဒါတကယ့်ကိုမဟာရာဇာတွေသုံးတဲ့ပစ္စည်းတွေပေါ့ဒါကြောင့်အဲ့ဒီလဲမွေရာကိုဒါဥပုပ်တိလာစောက်တည်တဲ့ယောဂီအနေနဲ့မအိပ်သင့်ဘူးဆိုပြီးတော့ပယ်ထားတာမဟာဥစ္စာတယနာမဟာတယနာဆိုပြီးတော့လေအဲ့ဒါကြောင့်ဥပုပ်တွေတွေနောက်ယဟန်တော်တွေလဲမွေရာနဲ့မအိပ်ရဘူးပေါ့အရှင်ဘုရားမေကိုမေးလျှောက်ခွင့်ပြုပါဘုရားအရှင်ဖေဟာယဟန်များတရက်တိနနက်တိအစရှိသောအတိများကိုကိုယ်တိုင်ခွဲစိတ်ခွာစားခွင့်ရှိပါသလားဖေဟာအဲကိုယ်တိုင်ခွဲလို့ရပါတယ်အဓိကအစ်စ်ပေါ့နော်ယဟန်တော်ဒီမှာကမျိုးစေ့ကိုမဖြည့်ဆည်းကောင်းဘူးဆိုတဲ့ဥပဒေရှိတယ်ဘုဒ္ဓဂါမပါဒပြတရားပါစိတ်တယံဆိုတာသူကတပင်ကိုဖြတ်လို့ရှိရင်ပါစိတ်အာပဲတင့်တယ်မျိုးစေ့ကိုဖြတ်လို့ရှိရင်ဒုက္ခအာပဲတင့်တယ်အဲ့တော့အစ်စ်ကိုမထီမခိုင်ပြီးအောင်ကိုယ့်အကူလီဖြတ်ပြီးတော့စားလို့ရတယ်နော်အဲ့တော့အစေ့ကိုမထီမိအောင်ပေါ့လီပေါ့နော်အဲ့လိုဆိုရင်တော့အပ်ပါတယ်အကဲအစေ့ကိုထိနိုင်တယ်ပေါ့နော်လီတဲ့အခါမှာထိနိုင်တယ်ဆိုရင်တော့ကပ္ပယံကရောဟီလောက်ရမယ်ကပ္ပယံကရောဟီလောက်ပြီးခါကျမှလီတယ်ဆိုရင်ထိသွားလဲဘာမှမဖြစ်ဘူးဥမာသခွားသီးဆိုပါစို့သခွားသီးကအစေ့ကအပင်ပေါက်နိုင်တယ်လေသခွားသီးအရင်ပေါ့နော်အနုဆိုရင်တော့မပေါက်ဘူးပေါ့အဲ့ဒါတခွားတိကိုကိုကိုတိုင်းလီးစားမယ်ဆိုလို့ရှိရင်ကပ္ပယံကရောဟိအရင်လောက်ရမယ်ကပ္ပယံကရောဟိလောက်ပြီးပြီဆိုရင်တော့ကိုယ့်အကူလီလီပါပြီးပြီရတာပါနော်အရှင်ဖေဟာမေကောမေးလျှောက်ခွင့်ပြုပါဖေဟာနာမည်ကြီးဖုန်ကြီးတပါပရိတ်ရွတ်လို့ယေစုရာတကယ်ပဲလားဖေဟာယေစုရာအမှန်ဆိုရင်ရင်နွေးကြူတောက်တဲ့ရင်နွေးကြူတောက်တဲ့ပွပွဲဆူတဲ့အစင်လားငါးကန်နဲ့လေထုပ်ဆက်ထဲတလို့ဘူစီပေါင်းပေါ်ယုံပဲလားဖေဟာတခါမှမမြင်ဘူးပဲယေစုတယ်ဆိုတာသူများပြောတာကြားဘူးလို့ပါဖေဟာဖြစ်နိုင်မဖြစ်နိုင်ဖြေကြပေးပါဖေဟာမြတ်ဗုဒ္ဓရဲ့တရားအစစ်မှန်ဆိုဒီမှာယေရှုချင်းကိစ္စရှိမရှိသိချင်ပါတယ်ဖေဟာလိုပြီးထားပါတယ်ဖေဟာယေရှုသာတော့စာထဲမှာတော့မရှိဘူးပေါ့ဒီဘက်ခေတ်ကျမှာယေရှုသာတော့ခေတ်စားလာတာပဲအဲ့တော့ဦးစင်းမြင်မှုတယ်ယေရှုတယ်ဆိုတာလိုဘူစီပေါင်းကလေးတွေဖြစ်လာတာကိုပြောနေကြတာပါပဲเนาะဟိုလိုမျိုးရင်နှွေးအိုးလိုပွက်ပွက်ဆူတာမျိုးတော့ရှားတယ်ဘူစီပေါင်းလေးတွေဖြစ်ဖြစ်လာတာဟိုပဲယေရှုတယ်လို့ပြောကြတာပဲဒါကတော့အကြောင်းမျိုးရှိမှာပေါ့ပရိရဲ့အစွမ်းဆိုလို့ရှိရင်လည်းဒါကဟိုနတ်ဒီဝါတွေပေါ့နော်သူတည်ညိုတဲ့နတ်ဒီကနေသူဖုံကြီးတွေကိုအထင်ကြီးအောင်လုပ်ပေးတာမျိုးလည်းရှိတယ်နော်ဟိုပရိရဲ့အစွမ်းတရားဆိုတာကတော့သူယေရှုချင်းမဆိုချင်အဓိကမကြဘူးလေအဲ့တော့ယေရှုမှပရိအစွမ်းနဲ့ယေမဆိုယေမစွမ်းဘူးဆိုတာဒီလိုမျိုးတော့စာပေမှာမရှိဘူးအဲ့တော့ပရိယွင့်ယေရှုရမယ်ဆိုတဲ့ထုံတဲ့စင်လာလည်းစာပေထဲမှာမတန်းတင်တာမရှိဘူးလေနော်ပရိတကိုးတွေစွမ်းတယ်ဆိုတာဟိုအရှင်အာနန္ဒာတို့ဟိုမှာကြည်လေယတနာတုတ်ကိုပရိတ်ရွတ်တာပဲလေယေရှုတယ်လို့မှမပါတာเนาะအရှင်အာနန္ဒာကိုမြတ်စွာဘုရားကိုယ်တိုင်ပရိတ်တင်ပေးလိုက်တယ်အရှင်အာနန္ဒာတညာလုံးတညာလုံးဝေဒာလီပြည်ကိုပတ်ပြီးတော့ရွတ်တယ်တညာလုံးရွတ်တာเนาะဟိုခဏတစ်ဖြုတ်ရွတ်တာမဟုတ်ဘူးယနေ့ခေတ်အတန်မစဲပထမ်းပွဲလိုပဲတညာလုံးကိုရွတ်တာအရှင်အာနန္ဒာအဲ့မှာလည်းဘာမှယေရှုတဲ့အကြောင်းနဲ့ဘာမှမတတ်နေတာမရှိဘူးလေဒါကြောင့်ဆိုလို့ယေရှုရင်ပရိတ်စွမ်းတယ်မစွရင်မစွမ်းဘူးတို့တော့မှမတတ်မှတ်နဲ့အဲ့တော့ယေရှုချင်းမစွချင်းအဓိကတော့မကြောက်အဲ့တော့ဆူတာကလည်းပရိတ်အစွမ်းဆိုတာတဲ့သူနတ်တွေဘာတွေကကြီးညိုလို့လုပ်တာလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်နော်အဲ့ဒါမ
မိကုံးမေးရှောက်ခွင့်ပြုပါဖေယအွန်လိုင်းမှာမိထားတော့မိကုံးဖြစ်ပါတယ်ဖေယလူတည်ရင်တည်ပြီးတာနဲ့တပြောက်ဆုံးကတ်ချင်းသုံးရက်ပြည့်မြေချတော့မဟုတ်မိသက်ကြိုချင်းအဲ့လိုချင်းဒီမှာယဟန်များကပေးရွတ်ဖတ်ပေးကြပါတယ်ဖေယအဲ့မှာအုံပွဲငပြောပွဲကွန်တို့ပါတို့အစုံပေါ့ဖေယအဲ့ဒါပါလိုအပ်တယ်လိုရတယ်လို့လာယူပေးတဲ့ယဟန်တော်ကိုယ်တိုင်ကပြောပါတယ်ဖေယအပြည့်တော်အနေနဲ့သိချင်တာကအဲ့လိုလုပ်ရတဲ့နှစ်ဖက်ရဲ့နှစ်ဖက်စလုံးရဲ့အကျိုးပြစ်ကိုသိချင်ပါတယ်ဖေယတပြည့်တော်ကတော့မလုပ်ချင်ပါဘူးဖေယကလွဲလို့မလွဲတာလို့သာလုပ်ရတဲ့ပုံစံဖြစ်နေပါတယ်ဖေယဖေယတောက်ဆောင်ရှိမှကိုမထားချင်တာပါဖေယအဲ့လိုစိတ်ထားရင်တော့တပြည့်တော်မှာဖြစ်ပါသလားဖေယနောက်ပြီးဖေယအကြောင်းကအစရှိသည်တို့မှပြုလုပ်နေကြတယ်သာသနာပွဲဖေယပွဲလို့ခေါ်နေကြတယ်အုံမပြောပွဲတွေရဲ့အကျိုးပြစ်ကိုဖေချားပေးတော်မူပါဖေယလူသေးတာနဲ့ဘုံငပြောပွဲတွေအုံပွဲနဲ့တော့ဘာမှတော့မဆိုင်ဘူးလေနော်အဲ့ဒါကသူဘသူကိုဟိုပူဇော်ပတာလည်းတော့မသိဘူးအဲ့ငပြောပွဲအုံပွဲကိစ္စအားလေလူသေးရင်တော့ဟိုအမြဝေဘူးဟာအဓိကအကြဆုံးပဲလေဟိုစာတန်းမှာပါတာရှိတယ်သူကတည်သွားတဲ့ပုံကိုယ်တွေကိုသူကကုသိုလ်ကောင်းမှုလုပ်ပြီးတော့အမြဝေပေးဖို့ပဲလေသူတို့ကိုဒီတိုင်းရော့အင်းလို့ခြားကြွေးလို့မှမရတာကွယ်လွန်သွားတဲ့ပုံကိုယ်တွေဒါလည်းသူကလည်းအဲ့ဒီမှာပိတ်တာဖြစ်နေအောင်မှလူဖြစ်နေလည်းဘာမှအမြဝေလို့လည်းမရအောင်နှစ်ပြည့်ရောက်နေလည်းအမြဝေတော့မှမရတာသူပိတ်တာဖြစ်နေမှသူ့ကိုအမြဝေလို့သူကတာဓုခေါ်မှကြွမှာအဲ့တော့ငပြောပွဲအုံပွဲကတော့ဒါကသူတို့ဘလို့ခေါ်မလဲရိုးရာဒလေးလို့ဖြစ်နေတော့လေဘာလို့လို့ပွဲတင်ဆိုတာမျိုးဖြစ်နေတာငပြောပွဲအုံပွဲကတော့သာသနာတော်ကတော့မလိုအပ်ပါဘူးနော်သာသနာပွဲလို့ဆိုတာလည်းဘယ်ကနေပေါ်လာမယ်တော့မသိဘူးဒါသာသနာမှာအစင်လာတော့မဟုတ်ဘူးအဲ့တခုလေးတော့နည်းနည်းကြားပြန်ထည့်ပြောချင်တာကတော့နဲ့တင်တယ်ဆိုတဲ့ကိစ္စလေးရတော့နည်းနည်းပြောစရာတော့ရှိတာပေါ့ဥစ္စာနေ့စဉ်ရုပ်ဖက်နေတဲ့ယတနာတုတ်ထဲမှာလေအဲဒီဝါစရတောစဟရန္တိရေပလိန်ဆိုတာလေနော်အဲ့တော့အဲ့ဒီမှာရေဟရန္တိရေပလိန်ဆိုတဲ့စကားတစ်ခုပါတယ်ဒါမြတ်စွာဘုရားပြောတဲ့စကားလေးအဲ့ဒါနော်ပရိကြီးမှာယတနာတုတ်ထဲမှာဘုရားကိုယ်တိုင်ပြောတာနဲ့တေကိုဘုရားကစောင့်ရှောက်ပြီးဖို့မေတ္တာရက်ခံတဲ့စကားအဲ့ဒီတော့ကိုနည်းနည်းဘာသာပြန်ကြည့်ရင်သိလိမ့်မယ်လူတက္ကရာကမတွေကအဲ့လူပုဂ္ဂိုလ်တွေကဒီဝါစာနေခင်းပတ်မာယောရတောစာညမာယောသင်တို့ကိုပလိန်နော်ဆိုတော့ပလိဆိုတဲ့နေရာမှာစကားဘာသာပြန်နှစ်ခုရှိတယ်ဒီနေ့ခေတ်ကနေတရမြန်မာဆရာတို့ကြီးတွေတော့ပလိနဲ့စာတင်တယ်လို့ဘာသာပြန်တာပေါ့နော်ဒီပလိကိုအဲ့တော့သင်တို့ကိုနေရောညာယောပလိနဲ့စာတင်တဲ့ပုဂ္ဂိုလ်တွေရှိတယ်အဲသူတို့ကိုစောင့်ရှောက်ပေးပါလို့မြတ်စွာဘုရားကနတ်တွေကိုပြောတာရှိတယ်ယတနာတုတ်ထဲမှာလေနော်အဲ့တော့ဒီဝါစာရတောစာဟရန္တိရေပလိနော်ဒေရခတအပမတ္တာဆိုတာလေသူတို့ကိုစောင့်ရှောက်ပေးပါပေါ့မြတ်စွာဘုရားမတ္တာရခန္ဓာဒါကဘလို့သဘောနဲ့ပြောလဲဆိုစာပေထဲမှာပလိန်ဆိုတဲ့နေရာမှာနှစ်မျိုးပြောတယ်အဲ့ဒီနေ့ခေတ်လိုညောင်ပင်ဆောင်နတ်တွေဘာတွေရွာဦးထိပ်တီမှာရှိတယ်အဲ့လိုညောင်ပင်ဆောင်နတ်တွေဘာတွေကိုသူတို့တွားပြီးတော့ပူဇော်ပသကြတယ်ကနလုံးမပြောပွဲအုံပွဲတွေလည်းပါချင်းပါမှာပေါ့နေမှာလည်းသွားပူဇော်တယ်ညမှာလည်းပူဇော်တယ်ရွေးချက်ကသူတို့ကိုးကွယ်တာမဟုတ်ဘူးလူလူချင်းဥပမာပေးတာကလူလူချင်းဥစ္စာလို့ယေရှုခံယေရှုသားတဘောမျိုးလေကိုလူလူချင်းချင်းတော့မှကုညီဖေးဖို့တဲ့ပုံကိုဆိုရင်ကိုဒုက္ခရောက်ရင် तू ကကိုပြန်ကုညီတက်တာပဲလေအခုအဲ့တော့ဘောပဲနတ်တေကိုကကျွေးမွေးပေးကန်ဆောက်ချောက်ပေးထားတယ်ဆိုရင်ကိုကိုလည်းသူတို့ကဆောက်ချောက်ပေးတယ်ပေါ့ဒီတဘောမျိုးနဲ့နတ်တေကိုကျွေးမွေးပေးကန်တာလူလူချင်းတော့မှကျွေးမွေးပေးကန်လို့ရရင်နတ်ကိုဘာလို့ကျွေးလို့မရမှာလဲကျတော့ဘောဘောလာမသိဘူး။ဟိုနှက်ကိုကိုးကွယ်တာမဟုတ်ဘူး။ကျွေးမွေးပေးကန်တာရတယ်။လူချင်းချင်းကျွေးတယ်လို့နှက်ကိုလည်းနှက်ဟာလည်း30တပုံနဲ့တတဝါတစ်မျိုးပဲလေ။ဟုတ်တယ်လား။အဲ့တော့နှက်ကိုလည်းကျွေးမွေးပေးကန်လို့ရတယ်။တရိစံတွေကိုကျွေးမွေးပေးကန်တယ်လူချင်းချင်းကျွေးမွေးပေးကန်အခန့်နဲ့။သူတို့ဆိုရင်အော်ဒီတူကငါတို့ကိုကျွေးမွေးပေးဦးတယ်ဆိုတော့ယေရှုတရားကိုရှိတယ်။အခါနှက်တရားကျေးဇူးတင်တယ်။အဲ့တဘောမျိုးအနေနဲ့စာထဲမှာဖွင့်ထားတာကနှက်တွေကိုအဲ့လိုမျိုးနေညကျွေးမွေးပေးကန်ထားတဲ့တဘောတော့သူတို့ကိုပေးထားတယ်။နောက်တစ်ခုကဘာလဲဆိုတော့အမျှဝေတာအဲ့ဒီမှာလေ။เออฮารันติเยบะเหลิงมาตัวอมญเวราကိုပြောထားတယ်အဲ့တော့နေခင်းဘက်ကုသိုလ်ကောင်းမှုတွေလုပ်ပြီးအဲ့နတ်တွေကိုအမญဝေပေးတယ်ညာဘက်ကုသိုလ်ကောင်းမှုတွေလုပ်ပြီးအမญပေးဝေတယ်ပေါ့เนาะဆိုတော့အဲ့ဒီအမญပေးဝေခြင်းဟာလဲသူတို့ကိုပူဇော်တာလို့ခေါ်တယ်ဒါတော့အကောင်းဆုံးပူဇော်နည်းပဲဒါကြောင့်ဆိုလို့နတ်တွေကိုပူဇော်တဲ့အခါမှာเนาะဒီငပြောပွဲအုံးပွဲတွေနဲ့ပူဇော်တာထက်အဲ့လိုမျိုးမိမိလုံးလုံးရတဲ့ကုသိုလ်ကောင်းမှုတွေကိုအမญတန်းပေးဝေပြီးတော့ပူဇော်တာကပို့ပြီးတော့ဒါကောင်းတယ်ပို့ပြီးတော့သူတို့အတွက်ပို့ပြီးတော့အကျိုးကျေးဇူးများတယ်ထိရောက်တယ်အဲ့လိုမျိုးစာထဲမှာဆိုတယ်အဲ့ကြောင့်မြတ်စွာဘုရားကယတနာတုတ်ထဲမှာအဲ့ဒါကိုပြောတာသင်တို့ကိုအမြပေးဝေပြီးတော့နော်ပူဇော်နေတဲ့သူတွေရှိတယ်သင်တို့ကို
ဒီစားစရာတွေနဲ့ပူဇော်နေတဲ့သူတွေရှိတယ်အဲ့ဒါကိုမေတ္တာနဲ့ဆက်ချောက်ပေးပါလို့ဘုရားမေတ္တာအရဟတောထဲမှာပြောထားတယ်။ဒါကြောင့်ဆိုလို့ဒီငပြောပွဲအုံပွဲကိုလူနဲ့တွေကိုကိုးကွယ်တယ်ဆိုတာအဲ့ကျွေးမွေးပေးကမ်းတယ်ဆိုတဲ့ပုံစံမျိုးဆိုရင်တော့အပြစ်မရှိနိုင်ဘူးပေါ့နော်။အင်ဂုတ်တို့ထဲမှာလည်းပဲဟိုဗလိနတ်စာ၅မျိုးဆိုတဲ့ပုံစံဘုရားဟောထားတာရှိတယ်။အဲ့ဒီမှာဆွေမျိုးတွေကိုပေးကမ်းတာဧည့်သည်တွေကိုကျွေးမွေးပေးကမ်းတာသေသွားတွေကိုကျွေးမွေးတာခုနကလိုနတ်တွေကိုကျွေးမွေးတာပါတယ်။အဲ့ဒါဟာကြီးပွားချောင်းလို့ဘုရားကိုယ်တိုင်လည်းဟောထားတာရှိတယ်။ဒါကြောင့်နတ်တွေကိုနော်သူပူဇော်တယ်ဆိုတာအထက်နော်ခုနကျွေးမွေးပေးကမ်းတယ်ဆိုရင်ပုံမှန်တယ်နောက်အမြပေးဝေရှင်ကပို့ပြီးတော့ကောင်းတယ်ပေါ့ဒါကြောင့်ခုနကငပြောပွဲအုံပွဲနဲ့ပတ်သက်ပြီးတော့ဟိုတစ်ဖက်တက်ကြီးအပြစ်တူတော့ပြောလို့တော့မရဘူးပေါ့နော်သူကိုယ်ွယ်တဲ့အနေနဲ့ဆိုရင်တော့ဒါလုံးဝမလုပ်တင်ဘူးအဲကိုယ့်ကိုပြန်စောင့်ချောက်ပါစေဆိုတဲ့သဘောမျိုးနဲ့ကျွေးမွေးပေးကမ်းတာဆိုရင်တော့အပြစ်မရှိနိုင်ပါဘူးလို့နော်မေကုန်းမေရှောက်ခွင့်ပြုပါဗျာကပိယပဆန့်တင်ထားပြီလေဘုံကြီးကလိုရာကိုစိတ်ကြိုက်စီမံတုံးဆွဲတာပါပဲဘုံကြီးကိုယ်တိုင်တင်စီရတာလည်းဘုံကြီးစိတ်ကြိုက်စီမံတုံးဆွဲတာပါပဲအဲ့တော့ဘာဖြစ်လို့ဘုံကြီးတွေကငွေမကင်ရဘူးဆိုပြီးဖြစ်ရတာလဲနည်းနည်းရှုံနေလို့ပါဗျာပြောတာဘယ်လိုပြောတာလဲတိတ်မရှင်းဘူးမေကုန်းကနည်းနည်းပြန်ပြီးပါအောင်ဟဲ့ကပိယကပဆန့်တင်ထားပြီလေဘုံကြီးကလိုရာကိုစိတ်ကြိုက်စီမံတုံးဆွဲတာပါပဲဟုတ်ကဲ့ဘုံကြီးကိုယ်တိုင်တင်ထားလဲဖုန်ကြီးရစိတ်တိုင်းကြီးအစီမံတုံးဆွဲတာပါပဲအဲ့ဒါကိုဘာဖြစ်လို့ဖုန်ကြီးတွေကဝင်မကင်ရဘူးဆိုရင်ဖြစ်ရတာလေပေါ့ဟောသူမိခုံကလည်းပြတ်တော့ပြတ်တော့တယ်ဟောသူပြောတာကဟိုကပ္ပယာပဲတိမ်တိမ်ဖုန်ကြီးပဲတိမ်တိမ်ဖုန်ကြီးပဲစီမံတာပဲမလားလို့ပြောချင်တာကွာတာပေါ့အများကြီးကွာတာပေါ့လို့အများကြီးကွာတာပေါ့နော်လက်ထက်မှာဖုန်ကြီးကိုယ်တိုင်ငွေကင်ထားမယ်ဆိုလို့ချင်းရင်နော်စီမံပုံစီမံနေနဲ့ဖုန်ကြီးကကပ္ပယာစီမံထားတယ်ဆိုတဲ့ပုံစံကအများကြီးကွာတယ်အများစုဘုန်းကြီးတွေကလူတွေရောထင်နေတာကဘုန်းကြီးပတ်ဆက်မကင်ဘူးကပ္ပယစီမှာအထားတယ်လို့ထင်နေတာမဟုတ်ဘူးလေဘုန်းကြီးရဲ့ဝီနီးကအဲ့လိုမှမဟုတ်တာဝီနီးမှာကမကင်ရုံနဲ့မပြီးဘူးလေသူကစီမံနာမစားမအမဆက်တဲ့အတုံးနဲ့လုံးဝသုံးခွင့်မရှိဘူးမအမဆက်တာကိုစီမံခွင့်မရှိဘူးလက်ထက်မှာပတ်ဆက်ကင်တဲ့ပုဂ္ဂိုလ်ကစီမရှိတော့ကြိုက်တယ်လို့သုံးတယ်ကြိုက်တယ်လို့စီမံတယ်ကပ္ပယစီမှာအထားတဲ့ပုဂ္ဂိုလ်ကကိုယ်သဘောနဲ့ကိုယ်ကြိုက်တယ်လို့စီမံလို့မှမရတာမှားမယ်ဆိုရင်တော့မှကပ္ပယာကြီးသင်္ကန်းသွားဝယ်လို့ဆိုတဲ့စကားသုံးလို့မရတာဝင်းနီးမှာသင်္ကန်းအလိုရှိတဲ့စကားတစ်လုံးမပြောလို့ရတယ်နော်အဲ့ဒါတော့မှစီးနဲ့ကန်နဲ့အလူခံရတာစီးမဲ့ကန်မဲ့အလူခံလို့မရအောင်အချိန်ရင်ကန်သက်ချက်ရှိသေးတယ်လေဒါတော့မှဟာ၃ချိန်ပဲတောင်းရမယ်ဆိုတာတော့၆ချိန်ရဲရမယ်ဆိုတာစီးကန်းနေရှိသေးတယ်နော်အဲ့တော့အများကြီးကွာသွားတယ်မတူလုံးဝမတူနော်ကပ္ပယာကြီးငါသင်္ကန်းတစ်စုံဝယ်ပေးကွာဆိုရင်အဲ့ဒီသင်္ကန်းမအဆက်တော့ဘူးနော်သင်္ကန်းအလိုရှိတယ်လို့ပြောခွင့်ရှိတယ်အဲ့လိုမျိုးနောက်တစ်ခါဝတ္ထုငွေလာအပ်တယ်အေးအေးကပ္ပယာကြီးတော့ပေးလိုက်ဆိုရင်မအပ်တော့ဘူးဒါတွေကိုသူတို့မသိဘူးမကင်တာပဲသိတာဒီလိုစကားတွေပြောခွင့်တော့မရှိဘူးဝီနီးမှာလေနော်အဲကပ္ပယာကြီးလာယူလာယူနော်ဒီမှာလာလူနေပြီကပ္ပယာလာယူဆက်ပြောလို့မရတော့ဘူးတော့လာငါမကင်ရင်ပြီးရောမဟုတ်ဘူးနော်အဲ့ဒါတွေပါလိုက်နာရတာနော်ပတ်စံလက်နဲ့မထိအောင်လည်းမပြီးတာမဟုတ်ဘူးလက်ခံတဲ့အခါကစကပ္ပယာကြီးလာယူပါဆိုတဲ့စကားပြောခွင့်မရှိဘူးနော်ကပ္ပယာကိုတော့ပေးလိုက်ပါဆိုတဲ့စကားလည်းပြောခွင့်မရှိဘူးနော်ဝီနီးမှာလေအဲ့လောက်ထိအသေးစိတ်လိုက်နာရတယ်သူတို့များသောအားဖြင့်မသိကြဘူးသူတို့သိတာကဖုန်ကြီးတချို့ကကိုယ်တိုင်ကင်တယ်တချို့ကကိုယ်တိုင်မကင်ဘူးဒါပဲတည်တာလေခြားနှက်ချက်ကအချားမှအများကြီးရှိသေးတယ်နော်အဲကြောင့်ပစ္စည်းတစ်ခုခုလိုချင်တော့မှလိုချင်တယ်လို့ပဲပြောခွင့်ရှိတယ်ဝယ်ပါလို့ပြောခွင့်မရှိဘူးဟုတ်ပြီလားနော်ပတ်စံထုတ်ပေးလိုက်လို့ပြောခွင့်မရှိဘူးကပ္ပယာကြီးပတ်စံရှင်းလိုက်ပတ်စံထုတ်ပေးလိုက်ပြောလို့မရအောင်နော်အဲ့လိုမျိုးပြောလို့မရအောင်ဒါကြောင့်ဂျားထဲမှာအများကြီးခြားနှက်ချက်တွေရှိပါတယ်လို့နော်ဟုတ်မိခိုမေရှောက်ခွင့်ပြုပါဖေဟာတိမ်လှူရခြင်းအကျိုးနဲ့တိမ်ကိုတဟူတန်းလှူဒန်းခြင်းအများနဲ့စုပေါင်းလှူဒန်းခြင်းနှစ်မျိုးတွင်ဘယ်အရာကပိုအကျိုးများပါသလဲဖေဟာအကျိုးများတယ်ဆိုတာဘသူအတွက်လဲအလှရှင်ပြောတာလားအလှခံပြောတာလားပေါ့နော်အကျိုးများတယ်ဆိုတာကဘာကိုဆိုလိုတာလဲဒါတော့မေးရတော့မထင်နဲ့အလှခံယဟန်အတွက်ကတော့စုပေါင်းပဲလှူလူဘာပဲလှူပြီးဖို့အဓိကပဲလူတွေကတော့တော့မလားတိမ်ပြီးသွားဖို့ကလိုရင်းပဲအဲ့တော့အလူရှင်နေနဲ့ကတော့စုပေါင်းလူတော့အများကုသိုလ်ရတယ်ပေါ့တအူးထက်လူတော့တအူးတက်ကုသိုလ်ရတယ်ပေါ့ဒါပဲပြောလို့ရတာလေအကျိုးများတယ်ဆိုတာကကုသိုလ်ပိုးရသွားတာကိုပြောတာကအပေါ်အသုံးဝင်တာကိုပြောတာလားပေါ့နော်အဲ့တော့မေခွန်းရှင်ကိုပဲပြန်မေးရမှထင်တယ်နော်အဲ့တော့စုပေါင်းလူတော့လည်းစုပေါင်းအများကုသိုလ်ရတာပေါ့တအူးထက်လူတော့တအူးထက်ကုသိုလ်ရသွားတာပေါ့ဒါပဲပြောလို့ရမှာလေနော်ဟုတ်တိမ်လှူရခြင်းအကျိုးလည်းမေးထားပါတယ်တိမ်လှူရခြင်းအကျိုးပြောတာလားတိမ်လှူရခြင်းအကျိုးကြတော့ तू ကတိမ်ဆိုတာကသူကတန်ဃာတော်တွေကန်ဆောင်တဲ့ဥစ္စာလေးနော်တန်ဃာတော်တွေကန်ဆောင်တဲ့ဥစ္စာဆိုတော့သူကညနေခင်းပိန်လှူတယ်ဆိုတာကအစာအုပ်ကိုလှူတာကိုပြောတာတိန်ကိုလှူလို့မရအောင်တကယ်တော့အစာအုပ်ကိုလှူတာတန်ဃာတွေကန်ဆောင်ဖို့အတွက်အစာအုပ်ကိုလှူတာဒါကိုပဲတိန်လို့တင်စားပြောကြတာပေါ့နော်တိန်ဆိုတာတော့ယဟန်နေရာတမုတ်လိုက်တာလေတမုတ်တဲ့နေရာမှာအစာအုပ်ဆောက်တာကိုပဲတိန်လှူတယ်လို့ပြောကြတာ
ဲ့တော့ចောင်းဆောင်အလူနဲ့အတူတူပဲတင်းအလူကနော်ចောင်းဆောင်အလူနဲ့အတူတူပဲအဲ့တော့တန်ဃာတော်တွေကန်ဆောင်တဲ့နေရာမှာចောင်းဆောင်ပြီးထွက်တဲ့သဘောပါပဲအဲ့တော့ចောင်းအလူနဲ့တင်းအလူကအတူတူပဲလို့နော်ဟုတ်ရှင်ဖျားမေကောမေ6ခွေပြပါဗျာမိတိအဘတ်များတီမေတ္တာဖို့တာတရားထူမရနိုင်ပါတည်းဗျာမိတိအဘတ်ဆိုတာကစေတနာနဲ့လွန်ကျူးတဲ့အဘတ်ပေါ့နော်အဘတ်ငယ်ငယ်ကြီးကြီးအကုန်တားတယ်သူကသင်္စိတ်စာလို့ခေါ်တယ်နော်ဇာနံဝိတိကမန္တာဆိုတာတိတိနဲ့စေတနာနဲ့ဒီဟာမအပ်ပါဘူးလို့သိတယ်အဲ့သိရတဲ့နဲ့လောက်တယ်ဆိုရင်အဲ့ဒီစေတနာကအဘတ်ကတားတာမဟုတ်ဘူးနော်လွန်ကျူးတဲ့စေတနာကတားတာအဲ့ဒီအကုသိုလ်စေတနာကဇာမဖို့ကိုမရအောင်တားနိုင်တယ်ဟိုမတိပဲနဲ့လွန်ကျူးမိတဲ့အဘကတော့မတားနိုင်ပါဘူးနော်သူမတိမှမတိတာမတိတဲ့အဘကတော့မတားဘူးအဲ့တော့တိတိနဲ့လွန်ကျူးတဲ့အဘဆိုရင်တော့သူတားမယ်ပေါ့ချစ်ဗျာနောက်မိကောမိရှောက်ခွေပြပါဗျာဇန်အကြောင်းသိချင်ပါတယ်လို့မိထားပါတယ်ဗျာဇန်လားဇန်ဇန်ဆိုတာဟုတ်လားဇန်မလားဟောဇန်ဝီနီကြောင့်ကိုပြောနေဇန်ရောက်သွားတယ်ဆိုတော့လာရာသီဥတုပြောင်းသွားသလိုပဲနော်မိုးရတရားနေတန်းချက်ချင်းနွေရတရားတော့လို့ခံစားလိုက်ရဇန်ဆိုတာကသူကနော်ဟိုလေဒီဆရာတော်ကြီးလို့ပြောသလိုပေါ့နော်စိုက်စိုက်စူးစူးအထူးမြန်းမြန်ရှူအားသင်ဇန်ဟုခေါ်တဲ့တဲ့ဒီလိုပြောတာပေါ့ဇာနာရဲ့အဓိပ္ပာယ်ကစူးစိုက်ပြီးတော့ရှူတာကိုပြောတာဇန်မှာဇာတိုင်းပြတိုင်းပြောမယ်ဆိုဇန်နှစ်ခုရှိတယ်နော်အာရမဏုပနေဇန်နဲ့လက္ခဏုပနေဇန်လို့ခေါ်တယ်အာရမဏုပနေဇံဆိုတာကအာယုန်တစ်ခုကိုစူးစိုက်ပြီးရှူတာယနေ့ခေတ်ပြောနေတဲ့ဇံအဲ့ဒါပေါ့နော်ကတိုင်းဆိုလဲကတိုင်းပေါ့အတုပဆိုလဲအတုပအာနာပါနဆိုလဲအာနာပါနတစ်ခုတည်းကိုစူးစိုက်ပြီးတော့ရှူနေတာကိုဇံလို့ခေါ်တယ်အဲ့တော့ဇံတမာတိအဆင့်ဟိုလိုရူပဇံပထမဇံဒုတိယဇံဆိုတာကကြတော့သူကနော်ဒီဇံဝင်စားတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ဘေးကအတန်ဒီဘာမှမကြားရတော့ဘူးနော်ဘေးနာကဘလောက်ပဲစုညံနေစုညံနေသူမကြားဘူးသူကဒီအာယုန်တစ်ခုတည်းပဲရှိတယ်ဒီအာယုံကလေးကိုစိတ်ကကတ်နေတာပဲသူကစူပါဂလူးနဲ့ကတ်ထားတော့ငြိမ့်နေတာအဲ့ဒါအာရမဏုပနေဆံခေါ်တယ်ယနေ့ခေတ်ပြောတာအများပြောတဲ့ဇံပေါ့နော်အဓိကတော့အာယုံတစ်ခုထဲမှာစူးဆိုင်နေတဲ့သဘောနောက်လက္ခဏုပနေဆံဆိုတာရှိတယ်ဒါကယုတ်တရားနဲ့တရားတို့ရဲ့အနေစာဒုက္ခနဲ့တက်လက္ခဏာကိုရှုတာဒါလည်းဇံပဲနောက်တချို့ကဇံဆိုရင်မြေချုပ်မှုပြန်ပြန်သိနေကြတာမဟုတ်အဲ့ဒါအဘိညာဉ်ခေါ်တယ်အဲ့တော့ယုတ်တန်တရားတို့ရဲ့သဘောတရားတွေကိုဝိပဿနာဉာဏ်နဲ့ရှုရင်လည်းဒါလည်းဇံပဲအဲ့ကြတော့လက္ခဏုပနေဆံလို့ခေါ်တယ်ဒါတော့လူတည်နေတဲ့တာဟုတ်နော်အဲ့တော့ဇန်နှမျိုးရှိတယ်ပေါ့မိကုံးမေရှောက်ခွင့်ပြုပါဖေဟာဖစ်ဖိုလိုက်မှမိထားတော့မိကုံးဖြစ်ပါရဲ့ဖေဟာအလူပြုတ်လောက်တဲ့အခါမိတ်ဆွေတငယ်ချင်းတွေကပတ်စံကူကြပါရဲ့ဖေဟာတချို့သောလူတွေကငါတို့လူလိုက်တာဘလောက်ရှုံးသွားတယ်ဘလောက်ကုန်သွားတယ်ပြောကြပါရဲ့ဖေဟာအဲ့ဒါကုသိုလ်ရနိုင်ပါသလားဖေဟာအလူလောက်တဲ့အခါမှာဟုတ်လားဘလောက်ကုန်သွားလဲဘလောက်ချုံသွားလဲဆိုရလားတင်ပါဗျာအေးတော့ကုသိုလ်ကတော့လှူတဲ့အချိန်မှာတော့ကုသိုလ်ဖြစ်တာပေါ့နော်ခုနဆက်သွားပြောခဲ့တယ်လို့ပေါ့မြင့်မြတ်တဲ့သူတွေရဲ့အလုပ်တော့မဟုတ်ဘူးပေါ့နော်မြင့်မြတ်တဲ့ပုဂ္ဂိုလ်တွေကအဲ့ဒါတွေဘာမှထက်တွက်မနေတော့ဘူးလေမြတ်တာတွေချုံတာတွေမတွက်တော့ဘူးအလူခံပုဂ္ဂိုလ်တွေချမ်းသာရင်ပြီးရောဆိုတဲ့စိတ်တစ်ခုထဲနဲ့လှုပ်တာဒါမြင့်မြတ်တဲ့ပုဂ္ဂိုလ်တွေရဲ့အလုပ်ကုသိုလ်ပါရမီထိုက်တယ်ခုနကကိုယ့်အချုံမြတ်တွေ၆တွက်နေတာပေါ့နော်အချုံမြတ်တွေတွက်တာကြတော့ဒါကြတော့မြင့်မြတ်တဲ့ပုဂ္ဂိုလ်တွေရဲ့အလုံးမဟုတ်တော့ဘူးပေါ့နော်ကုသိုလ်မရဘူးလို့ပြောလို့မရပါဘူးဆွန့်လို့ချင်းမှတရားအလုံးမှာကုသိုလ်ပါပါတယ်เนาะအဲ့တော့စိတ်စေစနာထက်တန်မှုမထက်တန်မှုပဲဆိုင်ပါတယ်เนาะဟုတ်အရှင်ဗျာမိကုံးမိရှောက်ခွင့်ပြုပါဗျာပြီးတော့ဘုန်းကြီးကျောင်းနဲ့ဘုန်းကြီးကျောင်းနေကိုအဲဒကာဒကာမကြီးသွားတဲ့အခါမှာတော်တော်များများအာတရတီတို့ပိန်နေတီတို့အဲ့အရာမျိုးတွေဟိုတစ်ခုမဟုတ်တစ်ခုတော့ယူဆောင်လာကြပါရဲ့ရှင်များဒါအရှင်များတပြည့်တော်ပြောတဲ့အချိန်မှာမြူဆောင်တဲ့ုံဆိုရဲဟာတွေသိရတဲ့အခါမှာဘလို့အပြစ်တွေဖြစ်နိုင်တယ်လဲဆိုတာလေးသိပြရစေရှင်များဘလို့အပြစ်ဖြစ်နိုင်လဲဆိုတော့ကျောင်းကားဥစ္စာဆိုတော့တန်ကိကပစ္စည်းလေးအဲ့တော့တန်ကိကအပင်ကတရတီတွေပိန်နေတီတွေယူသွားတယ်ဆိုရင်အိမ်ကိုရောက်သွားလဲဒါကတန်ကားပိုင်ပစ္စည်းပဲကိုယူသွားလို့ကိုယ်ဥစ္စာဖြစ်မသွားဘူးလေတန်ကားပိုင်ပစ္စည်းပဲအဲ့တော့တန်ဃာပိုင်ပစ္စည်းဆိုတော့ကိုဒါကိုစားလိုက်လို့ရှိရင်လည်းကို့မှာအကျွေးတင်သွားတယ်တန်ကိကအကျွေးတင်သွားတယ်အဲ့တော့ကိုတိတဲ့အချိန်မှာအကျွေးပြန်ဆက်ပေးရမှာပေါ့သူနဲ့တည်းဒီတလုံးယူရင်တလုံးတန်ဖို့ပေါ့နော်ဆယ်လုံးယူရင်ဆယ်လုံးတန်ဖို့ပို့ရမှာဥစဉ်လို့မြောင်းမြအဆရာတော်ကြီးရှိစဉ်တုန်းကចောင်းတကာကြီးဥစုဆိုတာရှိတယ်ចောင်းတကာကြီးဥစုကဟိုဒီဓွာရဆရာတော်တို့အစရှိတဲ့ဆရာတော်ကြီးတွေကိုကိုယ်ခေလာခဲ့တာဆိုတော့လေသူကဝင်းနီးတော်တော်နားလဲတယ်သူအဲ့ចောင်းမှာသူကမြောင်းမြပစ္စောတန်အောင်တိုက်မှာပြီးပင်စားပင်နဲ့စိုက်ထားတာရှိတယ်လိန်မော်သီးတွေထင်တယ်ကြည့်ရတာလိမ္မော်ပင်နေစိုက်ထားတာဆိုတော့တနေ့အဲ့မှာចောင်းတကာရဲ့ตาလားသမီးလားမသိပါဘူးသူကចောင်းကအသီးတွေခူးလာရောចောင်းကအသီးတွေခူးလာတဲ့အခါကျတော့သူ့ចောင်းတကာကြီးကတိသွားတော့
အဲ့ဒါအတိတွေတော့ပြန်မပေးခိုင်းတော့ခုလာပြီဆိုတော့လေအိမ်လည်းရောက်လာပြီဆိုတော့မပေးခိုင်းတော့အဲ့တော့အတိအခြေအတွက်ကိုသူရေးတွက်ပြီးတော့အကြောင်းကိုသွားပြီးတော့ကပ်ပြရစီမှာဖန်သာစားသူတရားထက်ပြီးအဲ့ဒါပေါ့နော်သူဒါအတိဆယ်လုံးခုလာတယ်ဒီဆယ်လုံးရဲ့တန်ဖိုးဆိုပြီးတော့ဖန်သာစားကပ်ပြရစီမှာပြန်အဲ့လိုက်တာပေါ့လှူလိုက်တာပေါ့နော်အဲ့လိုမျိုးဖန်သာစားပြန်ပေးရတယ်နော်ဒီလိုပြန်ခေ
ဟိုမတိပဲနဲ့နေရောအပြစ်ဖြစ်သေးတာရှင်ဗျာဖြစ်တယ်လေဒါမဖြစ်ဘူးသူကဘာလို့အကျွေးတင်နေတာလေလူတယောက်မှတိတိမတိတဲ့အကျွေးရအကျွေးပဲလေနော်ဒါသူဘန္နာစားတိုင်းကိကပစ္စည်းကိုယူထားတဲ့ကြောင့်သူ့မှာအကူတူအဖြစ်နေပြီဒါနော်အကျွေးတော့တင်သွားတယ်လေဒါကြောင့်တိတာကောင်းတာပေါ့တိတော့ကုစားလို့ရတယ်လေဟိုတချို့ဘယ်လိုပြောမလဲယောဂါတွေကိုမက်ဒီကယ်ရှက်ကက်လောက်အောင်မှာကြောက်တဲ့လူတွေတော့တူတယ်တိ
ကိုလေအဲသူကသူရှိလဲရှိပါစေတင်းလဲတေးပါစေဆိုတာမျိုးတို့ကကြောက်ပြီးတော့အဲ့ဒီလူတွေတော့တူတယ်သူတို့တွေကအမှန်ဆိုရင်လို့ရှိရင်ဟိုနားလည်တဲ့ပုံကိုယ်တွေဆိုရင်မြန်မြန်သိမြန်မြန်ကုလို့ရတယ်မလွန်တော့ဘူးပေါ့ကင်စာဆိုလဲကင်စာမှန်းသူတို့တိသွားလို့ရှိရင်ကုလည်းရတဲ့အဆင့်ကိုရောက်တည်တယ်လွန်သွားရင်ကုလို့မရတော့အဲ့တော့ယနေ့ခေတ်ဟိုမတိဘဲနဲ့ခြောင်နေတဲ့ပုံကိုယ်တွေကကိုယ့်ရဲ့ယောဂါကိုတိမှဆိုလို့ပတ်ပြေးနေတယ်လည်းတူတယ်သူတို့တွေကြတော့နော်အဲ့ကြိုချင်းတိတော့ကာကွယ်လို့ရတာပေါ့လို့နော်ရှင်များမေကွန်မေရှောက်ခွင့်ပြုပါရှင်များအာတိမ်တက်တဲ့ခါမှာရှင်များကန်ဆောင်နေပေါ့ရှင်များကန်ဆောင်တဲ့နေရာမှာဆိုလို့ရှင်အာပါဠိတပည့်တော်ဟိုဒုံလဘတွေဆိုရင်ရှင်များပါဠိလိုဆရာတော်ဘုရားကြီးကပို့ချတဲ့ခါမှာတပည့်တော်အတန်မပြီးတာတွေရှိရပေါ့အာပြီးတဲ့ဟာတွေလည်းရှိရပေါ့အဲ့မှာတပည့်တော်သိချင်တာကအာပြီးလိုက်လို့ဟိုတပည့်တော်ဟိုမပြီးလိုက်လို့ကန်ပြတ်တဲ့အရာတွေရှိသလားအဲ့ဒါတကယ်လို့ပီတာမှရမယ်အဲကံပြတ်မဲ့အရာကြီးရှိတာသိချင်ပါရဲ့ရှင်ဗျာသူယဟန်ခန္ဓာမှာကျတော့ထွန်လုံးပါးနဲ့မဆိုင်တော့ကမ္မဝါဒဖတ်တဲ့ဆရာနဲ့ပဲဆိုင်တယ်လေယဟန်လောင်းကသိဘာမှရွတ်ဖတ်တယ်ဆိုတာမရှိဘူးကမ္မဝါဒဆရာကပဲဖတ်ရတာလေအဲ့တော့ចောင်းတိုင်းចောင်းတိုင်းမှာယဟန်ခံမယ်ဆိုကြတဲ့ကကမ္မဝါဒဖတ်တဲ့ပုဂ္ဂိုလ်ကစွန့်ရင်တတိရှိရမယ်လေစာပေထဲမှာဆိုရင်ဖြတ်တေနာဘိက္ခုနာပဋိပလိနာဆိုတာတွေ့ကြရလူဖတ်တာမှမဟုတ်တာကမ္မဝါစာကိုလေမင်းဖတ်กว่าဆိုပြီးတော့တွေ့ကြရလူကိုဖတ်ခိုင်းလို့မရအောင်ရဟန်းခံလုပ်ငန်းတစ်ခုကိုလုပ်မယ်ဆိုကြတဲ့ကဒီကမ္မဝါကိုဖတ်နိုင်တဲ့ပုံကိုရှိကိုရှိရမယ်ကမ္မဝါရဲ့အဓိပ္ပာယ်ကိုတည်နာလဲပြီးတော့ထန်ကတိုင်းကြကြဖတ်နိုင်တဲ့ပုံကိုရှိကိုရှိရမယ်မရှိရင်ဒီကံဆောင်တော့ကိုမရအောင်လေเนาะအဲ့တော့အကြောင်းရတ္တပฏิပလရဟန်းဆိုတာရှိကိုရှိရမယ်တောင်းတိုင်းကြောင်းတိုင်းပါလေအဲ့တော့ဒါရဟန်းခံလို့ရှိရင်ရဟန်းနောက်နဲ့တော့မဆိုင်ဘူးကမ္မဝါစာဖတ်တဲ့ဆရာနဲ့ဆိုင်တယ်ရှင်ပြုလို့ရှိရင်တော့နှစ်ဖက်လုံးဆိုင်သွားတယ်တရဏဂုံပေးတဲ့ဆရာကောတဏ္ဍဂုံရွတ်တဲ့ရှင်လောင်းကောပေါ့နော်နှစ်ယောက်လုံးကထန်ကတိုင်းကြကြတဏ္ဍဂုံကိုပြရတယ်ထန်ကတိုင်းကြကြဆိုတော့တချို့ကနည်းနည်းပြောင်းတောင်ပြောင်းတလို့ဘာလို့ပြောတာရှိသေးတယ်ဟိုမြန်မာနိုင်ငံမှာကဒီဘုန်းတန်တဏ္ဍဂံကိစ္စမျိုးတချို့ထန်ကတိုင်းကိုရွတ်တဲ့အခါမှာတအားစောက်ငေါက်ပြီးရွတ်ကြတာကိုနော်ဟိုတရွေးဆောင်တော့တချို့ကရွတ်ကြတာကိုနော်ပုတ်ဒန်းဆိုတော့ကြဲကြီးစောက်ငေါက်ပြီးရွတ်ကြတာအဲ့လောက်ထိတော့မလိုပါဘူးပေါ့နော်ဟိုဗုဒ္ဓမှာဓာဝဆိုင်အခရာကဒဏိတလို့ခေါ်တယ်။နည်းနည်းလေးပုံမှန်အတန်ထက်နည်းနည်းလေးပြင်းသွားတဲ့သဘောပဲ။ဆိုတော့အမှန်ကသူ့ပင်ကိုယ်သဘောကိုကအတန်ကပြင်းတဲ့အတန်ကပါပြီးသားပါ။ဒါကိုထပ်ပြီးတော့ဆယ်တော်တွေကပီအောင်ဆိုပြီးတော့စောင့်ယူလိုက်တဲ့အခါမှာဘေးရလူတွေကြတော့ရည်စရာပုံစံဖြစ်သွားတာပေါ့နော်။ဒါပြောင်ကြတော့မဟုတ်ပါဘူး။ဆယ်တော်ကြီးတွေကဟိုပီသဇေရှင်လွန်းလို့သူကပီပီတတအဲ့လိုပြင်းပြင်းထန်ထန်ယူလိုက်တဲ့အခါမှာအပြင်လူအနေနဲ့ကြည့်တော့ရည်စရာလိုဖြစ်သွားတာပေါ့။ကြောက်တကယ်တကယ်နားလဲတဲ့ပုံကိုယ်တွေဆရာတို့ကြီးတွေကြတော့တအားကြီးကိုတရွေးစင်လောက်အောင်ကြီးကိုစောင့်ငေါက်ပြီးမရွတ်ပါဘူးပုံမှန်တိတိတတလေးနည်းနည်းလေးဟိုအတန်ကလေးကွဲယုံလောက်ပဲပြင်းထန်တယ်ဆိုရင်လောက်ပဲပြွတ်တာပါကမ္မဝါစာထန်ကတိုင်းကိုလေကျိုးဆိုရင်ဆရာတို့ကြီးတွေဆိုရင်ဟိုတိတ်တော်မတိတ်တော်အောင်ရွတ်ကြတာပေါ့နော်အဲကြောင့်ကျွမ်းကျင်တဲ့ပုံကိုယ်တွေဆိုလို့ချင်းအရင်ကိုပြင်းပြင်းထန်ထန်မရွတ်ဘူးပုံမှန်လေးပဲရွတ်ပါတယ်ဒါမှထန်ကတိုင်းပြီးပါတယ်ထန်ကတိုင်းပြီးတယ်အဲ့တော့ဆိုလိုတာကစောင့်ငေါက်ပြီးတော့အရင်အော်ကြီးဟစ်ကျဲရွတ်မှာမဟုတ်ပါဘူးပုံမှန်အတန်လေးတန်ထားလေးကိုနည်းနည်းလေးသူ့ထန်ကလေးနဲ့သူထိအောင်ရွှေ့ရင်ရပါပြီเนาะရှင်မဆက်ဆက်မေးခွန်းပါရှင်မဒီပြတော့ကန်ဆောင်တဲ့အခါမှာဆိုရင်အဲကန်ဟိုဟိုဆရာပါเนาะဆရာကန်ဟိုဒီရွတ်တဲ့အခါမှာတပားတော့ပြီးတယ်အဲ၅ပါးမှာဆိုရင်လည်းတပား၂ပါးပြီးတယ်၃ပါးမပြီးတော့ဘောအဲ့လိုမျိုးတွေဆိုရင်ရောကန်ပြတ်ပါသလားရှင်မအေးလေကိုရင်ဝတ်တဲ့အခါမှာ तू မပြီး तू မဖြစ်ဘူးဘောကိုမပြီးကိုမဖြစ်ဘူးဘောအဲ့တော့ဆရာဖက်ကတော့ပြီးတယ်မရှင်လုံး၅ပါးပေါ့နော်ဒီပိုင်းနဲ့ပရဏဂုံဆိုတယ်ဆရာဖက်ကတော့ပြီးတယ်ရှင်လုံး၅ပါးရွတ်တဲ့ခါမှာ၅ပါးမှာ၂ပါးပြီးတယ်၃ပါးမပြီးဆိုအဲ့၃ပါးမဖြစ်ဘူးပေါ့နော်ဆရာဖက်ကလည်းပြီးရမယ်ရွတ်တဲ့ဘက်ကလည်းပြီးရမယ်အဲ့ဆိုရင်ဖြစ်တယ်ပေါ့ဆင်းတပည့်၅ပါးလုံးကပြီးပြီးတော့ချပြီးတယ်ဆရာကမပြီးရင်တော့၅ပါးလုံးမဖြစ်ဘူးပေါ့
เนาะเจ้าเสียบักก็มาปีแต่ว่างาบ้าลงไม่ผิดปูเสียบักก็ปีปีรอแต่ว่าบักก็ปีได้ตัวปีได้ไม่ปีได้ตัวไม่ปีอยู่ส่วนปีได้ประตูผิดได้ไม่ปีได้ตัวไม่ผิดปูบ่เนาะอาจารย์กุญญ์วัดดันน่ะပြောล่ะยังฮั่นคํามาတော့ไม่สายหรอกยังฮั่นคํามาจ้ะတော့ผัดแต่กรรมวาจาเสียต้องมาผัดได้ดิต้องมาผัดแต่คํามาตะบ้าบ้าก็ปีได้ส่วนผิดไปได้เนาะกรรมวาจาต้องมาผัดมาตะบ้าก็ปีได้ส่วนผิดได้ตะคู่ราชิดาก็ตะบ้าก็อสมาไม่ปีไล่ปูเจนะ2บ้าก็อสมาปีได้တော်တပားကြတော့အလဲမှာမပြီးဘူးအစနဲ့ဆုံးမှာပြီးတော့တပားကြတော့ဆုံးမှာမပြီးဘူးဆိုရင်သုံးပါလုံးမပြီးဘူးခေါ်တယ်ဘာဖြစ်လဲမသိဘူးတပားနဲ့တပားဖာလို့မရဘူးเนาะအာငါကအစမှာမပြီးမဲ့ तू ပြီးသွားတယ်ဆိုရင်အဲ့လိုမျိုးမရအောင်เนาะအ तू ကလည်းတခြားတင်နေမှာသွားမပြီးဖြစ်နေပြန်တယ်ဆိုရင်တော့မရအောင်အဲ့တော့သုံးပါလုံးမှာတပားပါတော့အနေဆုံးဆင်းလုံးကြောတော့ဖြစ်နေဖို့လိုတယ်เนาะသုံးပါလုံးမှာတပားလောက်ကတော့ဆင်းလုံးကြောကြီးဖြစ်သွားတယ်ဆိုတော့ဒီကံမြောက်ပါတယ်သုံးပါလုံးတနေရာမှာလွဲသွားရင်တော့မရအောင်အရှင်ဖေဟာဝါဆိုတင်ငန်းဖြစ်ပေါ်လာပုံကိုရှင်းပြပေးတော်မူပါဖေဟာဝါဆိုသင်္ကန်းဆိုတာကပါဠိစာပေမှာဝတ္တဝါတိကနော်ဇီဝရဒီလိုခေါ်တာနော်အဲ့တော့ဝတ္တိကတာတိကဆိုတာကတော့မိုးရေခံသင်္ကန်းခေါ်တာဒီပါဠိနှစ်ခုကစင်လူယူမာလီပဲနော်အဲ့တော့မိုးရေခံသင်္ကန်းနဲ့ဝါဆိုသင်္ကန်းကိုတချို့ကတိုင်ပတ်နေကြတာပဲနော်မိုးခံလူရင်မိုးရေခံသင်္ကန်းမိုးရေခံသင်္ကန်းဆိုတာမိုးရေရွှေတဲ့သင်္ကန်းပြောတာပါယဟန်တော်ဒီကသူကနော်ဟိုတိတ်တိတွေလိုမျိုးတော့သင်္ကန်းချွတ်ချိုးကြတာကိုညာတော်ဒီမှာသင်္ကန်းအပူမရှိဘူးတိစီ ure သင်္ကန်းသုံးထည်ပဲရှိတာအဲ့တော့မိုးရေချိုးတော့သင်္ကန်းချွတ်စီကိုချိုးစရာမရှိတော့သင်္ကန်းတွေချွတ်ပြီးချိုးကြတာအဲ့တော့တိတ်တိတွေနဲ့တူးနေလို့เจ้าမကြီးဝိတာခါကဒါရေချိုးဖို့သင်္ကန်းခွင့်ပြုခိုင်းတာအဲ့တော့ရေချိုးသင်္ကန်းပါပဲအဲ့တော့မိုးရေခံသင်္ကန်းဆိုတာရေချိုးသင်္ကန်းနော်အဲ့ဒါကဝတ္တတာတိကပေါ့နော်အဲ့တော့ဝတ္တိကတာတိကသင်္ကန်းလို့ခေါ်တယ်နောက်တစ်ခါဟိုနှစ်ကဝါဆိုသင်္ကန်းကြတော့နော်ဝတ္တဝါတိကဆိုတာဝတ္တဆိုတာမူလပလောဝါတိကဆိုတာနေတာအဲ့တော့ဒီနှစ်ခက်ကတော့ဝါဆိုသင်္ကန်းလို့ပြောရင်ဝါဆိုတဲ့အခါမှာလှူတဲ့သင်္ကန်းလို့နားလည်ကြတာရှစ်ခက်ကပုံစံကြတော့ဝါဆိုသင်္ကန်းဆိုတာကဝါကျွတ်ပြီးမှလှူကြတာကရင်သင်္ကန်းနဲ့သွားဆင်သွားတယ်သူကဘယ်လိုလဲဆိုတော့ရှစ်ခက်တုန်းကဟိုကျောင်းနိုင်ကြီးတွေမှာကျောင်းဆောင်တွေစောက်ကြတယ်ပေါ့နော်ဒါကျောင်းတကာဟိုမိသားစုတွေလိုက်ကျောင်းဆောက်ကြတယ်အဲ့ဒီခါမှာသူတို့ကျောင်းဆောင်မှာသူတို့လှူထမ်းထားတဲ့ကျောင်းမှာဝါဆိုတဲ့ဥပဇင်းတွေကိုဒါကျေးဇူးတင်တဲ့အနေနဲ့တွားကတ်တာသင်္ကန်းကိုရှစ်ခေတ်ကဝါဆိုသင်္ကန်းပုံစံကဘုရားလက်ထက်ကလေဒီနှစ်ခေတ်လို့ဝါဆိုဥမာလှူတာမျိုးမဟုတ်ဘူးတရင်ကျွတ်တဲ့အခါကျမှဒီအရှင်ဘုရားကငါတို့เจ้าမှာဝါဆိုပေးတယ်ငါတို့လှူတဲ့เจ้าမှာဝါဆိုတဲ့ဥစဉ်ပဲဆိုပြီးတော့အဲ့ဒီဥစဉ်ကိုဝါဆိုသင်္ကန်းအနေနဲ့တွားကတ်တာဝါဆိုပြီးတဲ့မို့တကြောင်ဝါဆိုသင်္ကန်းအနေနဲ့တွားကတ်တာအဲ့ဒါရှစ်ခေတ်ကပုံစံပဲနောက်ဘုရားတနည်းအားလဲစာရေးတယ် online ပေါ်မှာဝါဆိုသင်္ကန်းတစ်နှစ်ပတ်လုံးလှူလို့ရတယ်ဆိုတာတစ်နှစ်ပတ်လုံးလှူလို့ရတယ်ဆိုတာကသူကတရင်ကျွတ်ကနေပြီးတော့တပေါင်းလားပေါ့နော်၅လအဲ့ဒီကာလကတော့ဝါကျွပိခါစားမှလှူတဲ့သင်္ကန်းအဲ့ဒီကာလမှလှူတဲ့သင်္ကန်းတွေအားလုံးဒီတော့ဝါဆိုတဲ့ယဟန်ကိုလှူတဲ့သင်္ကန်းဝါဆိုပြီးတဲ့ယဟန်လှူတဲ့သင်္ကန်းအဲ့တပေါင်းလားရဲ့နောက်ပိုင်းပေါ့နော်တကူးကစုံနှယုံဝါဆိုဥတွေမှလှူတဲ့ဆိုတော့ဝါဆိုလက်တက်ယဟန်တွေကိုလှူတဲ့သင်္ကန်းပေါ်လာမသိဘူးတစ်နှစ်ကိုနှစ်ပိုင်းပိုင်းလိုက်ဝါဆိုပြီးမှလှူတဲ့သင်္ကန်းရှိတယ်ဝါမဆိုခင်လှူတဲ့သင်္ကန်းရှိတယ်အခုယနေ့ခေတ်လှူနေတဲ့သင်္ကန်းဆိုတော့ဝါဆိုလက်တက်ယဟန်တွေကိုလှူတဲ့သဘောဟုတ်လားအခုဝါဆိုလာမှလူနေကြတယ်ဒါတရားဝါဆိုမဲ့ယဟန်တွေကိုလူတဲ့သဘောဝါကျုပ်ပြီးမှလူတယ်ဆိုလို့ရှိရင်ဒါဝါဆိုပြီးသားယဟန်ကိုလူတဲ့သဘောအဲ့တော့ဝါဆိုသင်္ကန်းတစ်နှစ်လုံးရှိတယ်ဝါဆိုသင်္ကန်းတစ်နှစ်လုံးလူလို့ရတယ်အဲ့တော့ဝါကျုပ်ပြီးမှလူတယ်ဆိုရင်ဝါဆိုပြီးသားကိုလူတာဝါမဆိုခင်လူတယ်ဆိုလို့ရှိရင်ဒါဝါဆိုမဲ့ယဟန်တွေကိုလူတာအဲ့တော့ရှစ်ခေတ်ကတော့ဝါဆိုပြီးသားယဟန်တွေကိုလူတာများတယ်နော်အဲ့ဒါကြောင့်ဦးဇင်းတို့အကယ်၍များတကူလာတို့ကစုံလာတို့မှာအရှင်မြတ်ဝါဆိုသင်္ကန်းလူပါလို့လာလျှောက်ရတယ်ဒါဆိုမိကုန်တခုမေးရမယ်ဒီသင်္ကန်းကဆိုပြီးသားဝါကိုလှူတာလားဆိုမဲ့ဝါကိုလှူတာလားလို့မေးရမယ်အဲဒါအဲဆိုဟောတပည့်တို့ကအခုဆိုမဲ့ဝါအတွက်လှူတာပါဗျာဆိုရင်အခုဆိုမဲ့ဥစဉ်နဲ့ရမယ်ပြီးခဲ့တဲ့ဆိုပြီးသားဥစဉ်နဲ့မရအောင်ဘယ်အကြောင်းသူကမေးရမှာပေါ့နော်အဲအဲ့လိုပြောဘယ်ဆိုခဲ့ပြီးသားသမားတွေကိုလှူမှာလားအခုဆိုမဲ့ပုံကူတွေလှူမှာလားဆိုတော့မေးရတယ်ဝါဆိုသင်္ကန်းကတ်လို့ရှိရင်လေအဲ့လိုမျိုးပေါ့တရင်ကျုံမှကတ်တယ်ဆိုလို့ရှိရင်တော့ဒါဝါဆိုပြီးသားယဟန်ကိုလှူတာသိချတယ်နော်အဲ့တော့တပေါင်းလိုက်ရဲ့နောက်ပိုင်းကိုလှူတယ်ဆိုရင်တော့ဆိုပြီးသူကိုလားဆိုလက်တန်ကိုလားနှစ်တဝက်ဖြစ်သွားပြီလေနှစ်တဝက်ဖြစ်သွားတဲ့အတွက်ကြောင့်ဟိုလာလက်တန်ကိုလားပြီးပြီးသားကိုလားဆိုတာကိုမေးပေးရတယ်ဒါကြောင့်ဆိုလိုတာကဝါဆိုသင်္ကန်းတစ်နှစ်ပတ်လုံးရှိတယ်အဲ့တော့ဝါဆိုသင်္ကန်းဖြစ်လာပုံကတော့ရှစ်ခေတ်ကမိမိအကြောင်းမှာဝါဆိုတဲ့အတွက်ကြောင့်ဝါချွတ်တဲ့အခါမှာတွတ်ပူစောကြောတဲ့သဘောနဲ့လှူတာဝါဆိုသင်္ကန်းလို့ခေါ်ပါတယ်နော်ဟုတ်မိကုမိရှာခွင့်ပြုပါအရှင်ဗျာကပိယဒါယကာကအွန်လိုင်းမှာစာအုပ်လမ်းမှာပါတယ်ဗျာ။မယူမီစာအုပ်စင်းကိုအတီးပြုရင်အွန်လိုင်းစာအုပ်ဆိုင်မှာ
phong biến sát đó khá, các bia gà nam mới chỉ đi trước, yến gà phong cảnh lại bài đấy, sai ngã chỉ si yêu mà với chúng người bị mì la hủ mì đi trước, yến gà hậu đệ lụp biểu lại bài đấy, yến si mày ya yêu mày yêu em mày đi chơi mày phía phía cha bây giờ mua xem phía. Đó là các bia gà đó bia lại lụp biểu làm như lên một hộp bùa nó, u xin bia mày lụp biểu làm như lên một hộp bao, đã tụ mì này mấy con ngựa về qua lại thế, phía bia là tập mua lụp đã mà sắp vừa rồi biểu luôn mày ra bao nó. Xin phía, mấy con mấy cháu quay bí quả phía. Tí á mũ mà tí á mũ, à má mẹ, thầm á đâm á, sô rè, dạc lâu tuê rè, thế bè tu này vào tà lạ phía. Lô kì nè, lô kô tà sô vi, phát sô chê quen này vào tà lạ phía. Lô kì à mẹ ngô, hẹn tà ngà mẹ gà, vên yào, phía sô tế bà tà lạ phía. Bê lì nè, nhá yà tù sạc à. Lô kì rìo, lô kô tà rìo, thầm á rìo, đâm á rìo. Lô kì hà, lô kì bò, lô kô tà, lô kô tà bò nó. Dhamma adhamma sura le bebe dan ne time le ri hote li to dhamma sura ba go sura le adhamma sura ba go sura le po no ho loki ma byo de dhamma adhamma ne tadana ma byo de dhamma adhamma ro tu chin ma tu ma li tadana ma adhamma sura akutu byo da no tadana ma akutu adhamma lo kho de kutu ko dhamma lo kho de no a lo ho sa bi de ma no ho nai dhammo adhammo sa ubodama vipaki no sura dhamma ne adhamma ajo be ma du lo bhaya ho da shi de ai ma dhamma so da ga kutu ko yin nyon da adhamma so da akutu ko byo da a tadana chu raw ma ga akutu ma da mya man man ma ma da ha da adhamma be di no kutu ma kutu so lo shin da dhamma be a loki ma byo de dhamma adhamma raw tru be be dan ne dai ma le da raw tru byo de pugu ri ne be sai ma bo no o so lo tadana chu raw ga raw akutu ma da mya da adhamma a ji be no kutu ma da mya dhamma a ji be nó lâu kỳ cái sao đấy có tăng cái vui nhau khen xin mình xin xua ra cái này miêu miêu xin cái đó cái này nó lâu kỳ xua này mà bé đang nát đi xua đi cũng là ta cho mà phô nó chép chân bài lâu kỳ xua cái sao đấy hôm mà bây giờ không là miêu tụi mình đi ra anh thằng miêu đấy anh nam miêu đấy cái mà ô bây giờ mà là mình là xong chuyện phô nhiên cho đấy đấy lâu kỳ cái sao mà phô nhiên đã nói cái sao này rồi bị bà vợ ra vậy đấy nó khi mình phô này nó phô nhiên có biết được mình là ô anh cũng đi mà là tổ chức đấy ta lâu kỳ không là lâu kỳ là không là chờ đâu hết rồi thế cho nên là sau này mua đi rồi xịt ra bọn nó sau này mua đi rồi xịt đấy, thế cho thì cái gì đấy à, chế biến này bọn nó, bông để ý bao lâu thì được cái này lâu rồi mà yao, sau này mua đi xịt nó xịt mà bọn nó. Mấy cô mấy cháu khuyên biết là mua bao phía, lòng cái sao biểu diễn ha, cái ngang ba mà lấy mà ba bao phía, à cô đồ phía ha, bê lô phía này mà đặt lấy phía lô mít ha bài phía. Lòng cái sao cái đó, ba không lấy số gì đó, lô ba này lô đa về liền đó. Lo yang ni soalnya langgan sah langgan malu awal dah abad ini nanti mampir ya hora kita cide, elok luri ni naja lo langgan sah soalnya tu boleh jaga juga, oh dua sisi nanti mampir apa awal ni, na udah boleh dulu jaga tu boleh ni, dah naik ni mampir naik show ni mampir show soalan, na udah boleh dulu jaga, belum soalnya naik ni belum soalnya show ni, so tapi mana juga tiba mah loba ni ya panir ni, aji ni loba ni panir dah soalnya, tapi loba ji di makol le, oh aku tu dalam jubah warna, loba ciri, aku tu dalam jubah biasa apa? Oh, tamen terbawa, uzin kahang mikun aku milo biasa pula, ada. Tamen apa yang nak diusahai terma, mabau, misa siwa terma lagi diusah mabau. Tapi mana di langsung aku jumpa video, dia cakap apa yang terakhir sih deh. Misa siwa, dia cakap ini bau video, dia cakap yurang yurang ambil ini sih, jambu deh. No, terkadang aku ini pun masuk, tu cekan ini bari bari turu, ini orang bawa ramu deh, langsung lewat bolong boleh lawat, misa siwa kue biasa guna lagi sih deh, no, so. Di langsung saja, tu mian mida tu siapa yang lepas ini dah ada, kau lepas ini ada, apa yang mahu jauh dua ada, apa yang mahu orang makan mula ni, taja macam tu, siapa yang tika mida tu di lepas ini kau lepas ini ada, ni taja ok, aku sambil tu orang, apa rumah kau ni lupa lupa mian ni, taja tu sebab kau ni macam siapa macam siapa siapa kau ni macam siapa, tapi malu tu ni siapa cari tu kuku lepas tu, no, tu mian dua kali orang makan, saya dah jangan mereka sambil orang malu tu ni tu kuku, taja. Oh, aku tu rasa dia boleh, no. Dalam tu sebab aku tu mula mahu, misalnya aku tu ramu, dalam loba, itu mah loba pun saya mula aku tu cukup boleh, no. Jadi biar mama. Mama pia, mego misha kau yang biru muka pia, macam pia, biasa pia latar tunga, amu kau dah tunga, yang hanya ama tika putri ayamnya ni lu, lu tua tua melu dek ama, biasa pia kau tika putri kure soi, sangat ini malasu bi biar lu jauh baik, macam pia. Eja bahaya itu tika puka, bapa le surau ti cemai pia lumita baik pia. Tika muda bahaya sudah kau biasa pia kau, no. Di segu biar apa? No segu tenai lu sih, tuah cina kau tenbi dua bi so piaga beri yang ne piora.
သူဆရာသမားတွေကအဲ့ဒီယဟန်ကိုဟိုဟာမလို့ဝဒီဟာမလို့ဝပြောတော့သူစိတ်တွေချုပ်လာတာအဲ့တော့လူထွက်တော့မယ်တကယ်ကဲလို့တော့သူဆရာတွေကမထွက်နဲ့ဟောငါဘုရားစီခေါ်သွားမယ်ဆိုတော့ဘုရားစီခေါ်သွားဘုရားစီရောက်တဲ့အခါကျမှဘုရားကသူ့ရဲ့အကြောင်းကိုလည်းသိထားတဲ့အခါကျတော့သူ့ကိုတစ်ဖက်လှန်နေပြောလိုက်တာလေကဲကဲအဲ့တော့သူဆရာသမားတွေလည်းမြတ်စွာဘုရားကအပြစ်တင်လိုက်တယ်သူကျင်နေသွားအောင်လို့အေးမင်းတို့ကလည်းတပည့်ရဲ့နော်အရေးကြီးလဲနားမလဲကြဘူးနော်တဟုတ်တာပေါ့တပည့်ကိုစိတ်ချအောင်ပြောနေကြတယ်ဆိုဘုရားကသူဆရာသမားတွေကိုနည်းနည်းကျိန်းပေါင်းပေးလိုက်တယ်ဟိုဦးစင်းတွေကသဘောတွေကြားလို့ဘုရားငါ့ဘက်မှာရှိတယ်ပေါ့ငါ့ဘက်မှာပါတယ်သဘောတွေကြားလို့စိတ်ကနည်းနည်းလေးနှူးညံ့ပျော်ပြောင်းသွားတဲ့အချိန်မှာဘုရားကယဟန်အေးသိခါဖို့တွေအများကြီးမထိနိုင်ဘူးဆိုတော့တခုထိမလားထိမှာမယ်အေးအဲ့တခုစရာစိတ်ပဲပေါ့နော်မိမိရဲ့စိတ်တခုတည်းကိုထိနိုင်လို့ရှိရင်ကျွန်တော်အကုန်ထိမိသားဖြစ်သွားတယ်ဘုရားဒီလိုပြောတာသူကစိတ်ကိုထိနိုင်လို့ဟုတ်တယ်လေဦးစင်းတို့လင်ညာပြောခြင်းနဲ့မုဒဝါဒပြောတယ်ဆိုတာလည်းစိတ်ပဲလေအဲ့တော့လင်ညာပြောခြင်းနဲ့စိတ်ဖြစ်ပြီးခါမှာဗဇက်ကလင်နဲ့စကားပြောတာလေနော်သူတစ်ပါးသက်ကိုတတ်တယ်ခြင်းလေးတတ်တယ်ချဘိုးတွေတတ်တယ်ဆိုရင်လည်းတတ်ခြင်းနဲ့စိတ်ကလေးဖြစ်ပြီးခါကြမှာနော်ချဘိုးတွေခြင်းတွေကိုတတ်လိုက်တာပဲလေအဲ့တော့တတ်ခြင်းနဲ့စိတ်ကလေးပေါ်လာတာနဲ့အဲ့ဒီစိတ်ကိုထိန်းလိုက်ခိုးခြင်းနဲ့စိတ်ပေါ်လာတာနဲ့ခိုးခြင်းနဲ့စိတ်ကိုထိန်းလိုက်နော်လင်ခြင်းနဲ့စိတ်ကလေးပေါ်လာရင်လင်ခြင်းနဲ့စိတ်ကိုထိန်းလိုက်ရင်ဗဇက်ကလည်းမလင်ဖြစ်တော့ဘူးခန္ဓာကိုယ်နဲ့မခိုးဖြစ်တော့ဘူးမတက်ဖြစ်တော့ဘူးဒါကိုမြတ်စွာဘုရားကပရိယေနဲ့တစ်ဖက်လည်းပြောပြီးတော့ဒါတခုတည်းကိုထိနိုင်မလားဆိုတော့ထိနိုင်ပါလေအဲ့ဒါစိတ်ပဲစိတ်ကိုထိင်းလို့ဘုရားပြောလိုက်တော့သူကျဉ်တဲ့သွားတာလေသူတော့ပေါက်သွားတာပဲဟုတ်သားပဲငါတိတ်ခါဖို့ဘလောက်ပဲများများစိတ်ကလေးတခုကိုထိနိုင်ရင်ဒါတွေအကုန်လုံးပြီးသွားတယ်ဆိုတော့သူနားလည်သွားတာထိင်းထိင်းနဲ့အဲ့ဒီဦးစင်ကအဲ့ဒီသဘောပေါက်သွားတာသူကနော်အဲ့တော့အဲ့ခါကျမှသူကမြတ်စွာဘုရားအရင်ကျေးဇူးတင်တာဟုတ်တာပေါ့ငါဆရာသမားတွေကငါ့ကိုမဆုံးမတတ်ဘူးတကယ်တော့ဘုရားရှင်ရဲ့တရားဟာတော်တော်ကောင်းတာပဲပေါ့နော်ဒီစိတ်ကိုထိနိုင်တာနဲ့ဝိနည်းတွေအားလုံးလည်းထိမိသားဖြစ်သွားပြီဆိုတာကိုသူသဘောပေါက်သွားတဲ့အခါမှာသူဆရာသမားတွေရောမြတ်စွာဘုရားတွေရောသူပြန်ခြောက်ပြတာပေါ့နော်သူတဘောပေါ်ပါပြီတဲ့ဟောဒီစိတ်တခုတည်းကိုထိလိုက်တာနဲ့ဝိနည်းတွေအားလုံးကိုထိမိသားဖြစ်သွားတယ်ဆိုတော့သူနားလည်သွားပါပြီဆိုပြီးဘုရားကိုခြောက်တာအကြောင်းတခုတည်းသောသိခါဖို့ဆိုတာကစိတ်ကိုပြောတာပါနော်မိကုန်းမေးလျှောက်ခွင့်ပြုပါဗျာအလူခံပုဂ္ဂိုလ်ကအလူခံပြီးတိုင်းပစ္စည်းတခုခုပြန်ဆွန့်လိုက်တာအဆက်ပါသလားဗျာအမွှေးတိုင်းဖျောင်းတိုင်းကလေးဆိုရင်မုတ်တွေပြန်ဆွန့်လို့ရပါသလားဗျာတကတကမရိအနေနဲ့ရောလက်ခံတင်ပါလာဖျားလို့မိထားပါရဲ့ဗျာ။သွန့်ကောင်းတဲ့ပစ္စည်းမစွန့်ကောင်းတဲ့ပစ္စည်းရှိတယ်လေ။နော်ဟိုစွန့်ကောင်းသူမစွန့်ကောင်းသူပေါ့နော်။ဟိုစွန့်ဦးစွန့်ဖျားဆိုရင်တော့မစွန့်ရဘူးလေ။ဦးဖျားဆိုရင်တရားဓမ္မတရားကိုကိုဖုံးပေးစီခြင်းလို့ကတ်တယ်။အဲ့ဒါကောမဖုံးပေးဘဲနဲ့ရော့အင်းဆိုဘယ်သူကမှပေးခွင့်မရှိဘူး။စွန့်ဦးစွန့်ဖျားပေးခွင့်မရှိဘူး။နောက်ပေးခွင့်ရှိတဲ့ပုဂ္ဂိုလ်ရှိတယ်မပေးခွင့်ရှိတဲ့ပုဂ္ဂိုလ်ရှိတယ်။အဲ့တော့ခက်ခဲရောက်နေလို့ဆင်းရဲလွန်အားကြီးတော့ကြောင်းမှလာပြီးတော့အကူအညီတောင်းတဲ့ပုဂ္ဂိုလ်ပေးလို့ရတယ်။နော်ခရီးသွားပြီးတော့လမ်းမှာရိတ်ခါပြတ်သွားလို့ကြောင်းနိုင်မှလာအလူခံနဲ့ပေးလို့ရတယ်။နောက်ဓမြတွေပေးလို့ရတယ်။နော်မင်းဆိုရာဇာပုဂ္ဂိုလ်တွေပေးလို့ရတယ်။နောက်ဒီဝေယဝိဇ္ဇလုတ်တဲ့ကပ္ပိယကာရကတွေပေးလို့ရတယ်။တခြားပုဂ္ဂိုလ်တွေလမ်းမှာတွေ့တဲ့ပုဂ္ဂိုလ်တွေဒီတိုင်းပေးသွားလို့မရအောင်။အဲ့တော့ပေးခြင်းနဲ့ဆိုရင်သူတို့ကိုကြောင်းခေါ်ပြီးရင်ဝေယဝိဇ္ဇလုတ်ခါတပြည့်စည်းလဲတာတို့ရေခတ်တာတို့နော်မြက်ကပ္ပိပေးတာလို့တောင်းတရဲ့ဝေယဝိဇ္ဇတခုကိုလုပ်ပြီးခါကြမှသူကဒါဝေယဝိဇ္ဇပြုသူအနေနဲ့ပေးလို့ဆုံးလို့ရတယ်ဒီတိုင်းပလိုင်းရတော့စင်ရသားလာတောင်းတာလည်းမျိုးလည်းမဟုတ်ဘူးပေါ့နော်အခက်ခဲကြုံနေတာလည်းမဟုတ်ပဲနဲ့ကိုယ့်ဘာကိုဒီတိုင်းဆွန့်တာမျိုးတော့မဆွန့်ကောင်းဘူးဒါယဟန်ဘက်ကပေါ့လူတွေဘက်ကလည်းပဲမဆွန့်ကောင်းပဲနဲ့မယူသင့်ပါဘူးအဲ့ဒါနဲ့ပတ်သက်ပြီးမြောင်းမြတ်ဆရာတော်ကြီးရှင်တုံးကမေးတယ်လေဘုန်းကြီးတစ်ပါးအနေနဲ့မဆွန့်သင့်တဲ့ပုဂ္ဂိုလ်ကိုဆွန့်လိုက်တယ်ဆိုလို့ရှိရင်ဘယ်သူမှအပြည့်ရှိတယ်လဲမေးတော့ဆရာတော်ကြီးကယဟန်မှာပဲအပြစ်ရှိတယ်ဒါဝီနည်းကယဟန်နဲ့ပဲဆိုင်တယ်လူနဲ့မဆိုင်ဘူးတဲ့လူပုဂ္ဂိုလ်ကဖုန်ကြီးပေးလို့ယူတာဖြစ်လို့လူပုဂ္ဂိုလ်မှာအပြစ်မရှိဘူးတဲ့ဒီလိုပြောတယ်ဒါကတော့တန်ကြီးကပုဂ္ဂလိကပြောတာနော်ဖုန်ကြီးကိုပိုင်ပစ္စည်းကိုစွန့်တာကိုပြောတာကျောင်းတိုက်တန်ကပိုင်ခုနကပြောတဲ့တန်ကြီးကဟာမျိုးဆိုရင်တော့ဖုန်ကြီးကပေးရင်လည်းမယူကောင်းပါဘူးအဲ့ဒါနော်တန်ကြီးကပစ္စည်းကတန်ကြီးကပစ္စည်းပဲအဲ့ဖုန်ကြီးရဲ့ကိုပိုင်ပစ္စည်းကိုလူကိုစွန့်နေဆိုရင်တော့ဒါဖုန်ကြီးကိုယ်တိုင်ကပေးတာမဟုတ်လို့လူမှာကအပြစ်မရှိဘူးเห็นเนาะအဲ့ဒါကြောင့်ဟိုဖြစ်နိုင်တော့ဝေယဝိဇ္ဇလုပ်ပြီးခါမှာယူရင်တော့ပိုကောင်းတာပေါ့လေကိုတန်အတန်ကြီးယူတဲ့သဘောပေါ့အဲ့တော့ဘာမှဝေယဝိဇ္ဇမလုပ်ဘဲနဲ့ဘုန်းကြီးဥစ္စာကိုယူလာကြတော့မတင်တော့မကောင်းဘူးပေါ့နော်အပြစ်ကတော့လူမှမရှိပါဘူးတန်ကြီးကဆိုရင်တော့လူမယူသင့်ဘူးဘုန်းကြီးကိုယ်ပိုင်ဥစ္စာဆိုရင်လူယူလို့ရတယ်အပြစ်မရှိဘူးနော်နှမျိုးခွဲပြီးမှတ်ပေါ့မိကိုမင်းရှောက်ခွင့်ပြုပါဗျာကိုပင်းနဲ့တည်ရင်ငရဲရောက်နိုင်မှာတလားဗျာကိုပင်းနဲ့ပဲတည်တယ်ဘာနဲ့တည်တယ်သူတေကာနီးမှာနော်ဟိုဘာစိတ်နဲ့တည်မလဲဆိုတာကိုပဲကြည့်ရမှာပါနော်ဟိုဒီကနေ့မှာဘာစိတ်နဲ့တည်မလဲဦးဇင်းဟိုတပည့်ကတော့တခါပြောပါတယ်တရဏဆိုတဲ့ဥပါဒကတယောက်အကြောင်းလေးနော်သူ့နာမည်ကတရဏလို့ခေါ်တယ်လေသူဆိုရင်ဒါဖရာတရားတန်ခါယန္တာ၃ပါးကိုကြီးညိုတယ်
time itu ajar sama tu ajar tahu ni dah ajar jauh pun, pemuncing ah tu ajar sama tu alam kami ni hana leh hana ni, so ni ada dekat solusi ni le, nanti kita dia kawan nabi jauh tu ada, ada luri kan ada mah, no, pihak tu apa meja le, di sebelah sana pun le, di ajar sama itu yang berdom leh pun, pihak apa sih le, nabi jauh tu ada, ah aku ni hamba malah pun le, ngapa dia lah malu ni luka nabi jauh le hamba malah tu pihak biar ni. Eh, amnya amnya maroh juga, jadi maroh mienah beri. Dah macam tu tiga ni mah, ngabat tiga sah di dua leh. Tiga ni mah ngabat tiga ni di dua nampi dah berjauh. Tu kau yang tu kiri jauh dua barai, lo piaga cium piaga. Tapi jauh sana, jauh kan ni beri di, bagi daji lo beri di, belu beri di, no. Tu tiga ni mah bahasa ini di dua tu leh suraga di kaca barai lo, no. Nanti mereka mah piaga, tengjauh lo leh pukul dia dua ya si mac cuci tu, mana mubi mah piaga. Pindah di kena, no, dulu beri. Mereka mesra pun juga, ya. Sehingga kami ini ka tiada kubala, tiada sah kubala, tiada di jemaah, ya. Aje yang juga bawa di jemaah, ya. Tiada sah kubala, no. Tuah lain se, seba di la sarap, seba di la seba, no. Lain seba tu nase, ten seba suro tung se. Dikir ya kena senengah, mana pi dua lah. Tiada senengah, no. Pin saudara tak kena kau seliba sura sih de. Rada tiada sah kubala, no. Mereka mesra pun juga, ya. Ayuh penata, pelah, tamawa gus, sunlo cehinwe. Mesra pun ada, sih anenaa, sunlo de mende mega ya we. Mana nausia doha, mesti jangan aje. Mesra pun ada, mesti ke lidi lah. Ti lian eh milih lah, pia. Ti lian bahjau, biar je mada ni pia. Bahjau, mesti bawa lidi ni pia. Tu, sih anenaa gus. Tuah, misalnya agak toga, no, sih tuh naon lupa. Tuah misalnya sih agak sih anda ubi orang le, no, sih itu agak, pelat sama bayu insafi ni mesuruh sih ni, ada, no, tiga cawang le ni naik ni sudah, sih sih pujar le. Tapi sih anda dah tu boleh bau, tu mana nak cek tarik aja tu boleh bau. Kalau sih aku pelat sama bayu masuk mana, no. Ada siapa ni ramu bawa lo tu cawam eh tahu macam cawaya, so ada pihak cinti dia pergi, nanti dia nak pihak bawa biar tu leser lo, tuah, aje ane dah hujung meja pihak masuk lo, misal pihak ada di bengkel bayar dana, aje ane dah aga, no misal pihak aku, madam je kebu solo macam cawak kebu boleh, aje kacau lo, misal pihak aje aga, aje ane dah aga beli kamar le, misal aga misal pihak aku, no. ชาวบ้านยังได้เนี่ยพยายามมันดีบุสุลุ่ยเช่นแล้วพลังงานสิมันพีโร่เลยไม่ทราบพยายามนี่อะไรทุนนั้นสนาก็แต่ดันตะคุกลีบุงงาบุงลุ่ยเช่นลีบุงแมนดีเลยไปพยายามมาสู้แต่ดันพี่ออกมันดีแต่ทุนสั่งไปทุนสั่งก็ตัวเช่นอันนั้นได้กูไม่ทราบพยายามทำยังไงก็ตัดทีพีเลยแล้วเช่นอันนั้นเลยไม่ทราบพยายามดูตัดทีพีบุดีมันนั้นเอาเช่นมุ่งจะตัดทีมาพีนั่งเก็บดีโร่เช่นอันนั้นก็อะไรก็จะมีอยู่ดีโร่นั่นเช่นมาโอ้งาก็ ถ้ากูเรียนอันนี้จะบริถ้ากูไม่ทราบพี่มันชิบูถ้ากูเรียนก็ชอบขึ้นจังหวะนี้แต่งานมาชอบขยับบาลาสุดาตู้เย่อันนี้จะสุดาตู้ตีบีโร่รู้ความเลยไม่ทราบพี่อาบอกมาเลยพี่มันไม่รู้บ่เนาะสุดาที่ดูมีตัวว่าจะไม่ทราบพี่อากาตู้กูเห็นหนุ่มแบบพี่ว่าเด็กพ่อบ้าไปเนาะเชื่อมีอาเมฆงเช่าทางเงินพี่บ้าพี่อาช่วยดูเลยอาตีนักกันตายดูตายเสือดูตายกันลาเรดูเจ้ากูว่าเลยพี่อาอะไรแต่แกเชื่อไม่ใช่ตีจีมาเลยพี่อา ได้เสียสุดาเราอารมณ์เราได้เสียดีจีไปเลยที่พี่น้าเราบางตอนเสียแต่ผมว่าจริงแล้วนี่จ้าได้จีไปเนาะตอนเสียแต่ผมอารมณ์จริงแล้วนี่จ้าลูกเบียร์ลาจินลาเมนเนบียร์ลาจินลาเมนนักบียร์ลาจินลาเมนเนาะคุยบวกกันลาจินลาเมนอารมณ์ว่าสั้นนี่ได้จีไปเอาไว้จ้าที่อาจารย์ตามาดีไหนจ้าได้เลยเนาะเอาไว้จ้าที่ผมก็นี่ลูกตามาดีไหนได้แล้วก็แบบดินเนี่ยเข้ามายี่จีคนยังลูกบีโร่อุตส่าห์ทำงานพิจารณาลูกต้องทุนนักการได้การลาจะเป็นแฟนบีโร่ช่วยในจ
အဲ့ဒါကြောင့်တိုက်ဆက်ဆိုတဲ့စကားလုံးကအထူးဆန်းမဟုတ်ပါဘူးเนาะဟုတ်
မိကုမေရှောက်ခွင့်ပြုပါဖုရားဆရာတော်ဖုရားကတက္ကတက္ကမတို့အိမ်ကိုတည်တည်တွေပေးရင်အဘတ်သင်ပါသလားဖုရားတက္ကတက္ကမတွေကစားမင်းရင်အပြည့်ဖြစ်လားဖုရားအေးခုနကတော့ပြလိုက်ပြီဖေနော်အတူတူပဲပေါ့နော်ခုနပေးတဲ့ဘုန်းကြီးမှာတော့ဒါကုလဒုသနာအဘတ်သင်တယ်ပေါ့စားတဲ့သူကတော့ခုနပြောသလိုတန်ခိကဟောင်းဆိုင်တော့အပြည့်ရှိမှာပဲလေဘုန်းကြီးရဲ့ကိုပိုင်ပစ္စည်းကိုပေးရင်တော့တက္ကဓမ္မတွေမှာပြည့်မရှိပါဘူးလားနော်မေကိုမေရှောက်ခွင့်ပြုပါဖုရားအဂတိအမှုမှာအဂတိလိုက်စားသူနဲ့တက်ဆိုးလက်ဆောင်ပေးသူနှစ်ဦးအပြစ်တူပါသလားဖုရားအပြစ်တူတူပဲစာထဲမှာတော့အတူတူပဲလို့ပြထားတယ်ဥဒ္ဓရယဟန်တော်တွေမှာဝင်းနီးဆုံးဖြတ်ရတာပေါ့နော်ဝင်းနီးဒိုလို့ခေါ်တယ်ဝင်းနီးဆုံးဖြတ်ပေးရတဲ့ပုဂ္ဂိုလ်ဟိုဝင်းနီးလေးစားတဲ့ပုဂ္ဂိုလ်ဝင်းနီးဒိုခေါ်တာမဟုတ်သူကဝင်းနီးတွေကိုဆုံးဖြတ်ပေးရတဲ့ပုဂ္ဂိုလ်ဝင်းနီးဒိုတဲ့လို့ခေါ်တယ်အဲ့တော့ तू ကနေပြီးတော့ဥမာပေါ်တော့ចောင်းလူပွဲတစ်ခုဖြစ်တယ်။ဘုန်းကြီးနှစ်ပါးပေါ့မူလပိုင်ရှင်ရှိတယ်။မူလပိုင်ရှင်ရဲ့ចောင်းကိုနောက်တစ်ပါးကမတော်မတရားเนาะလူယူတယ်။အဲ့ဒီမှာတရားရင်ဆိုင်ကြရတယ်။အဲ့ဒီမှာဒီဟာနိုင်အောင်ဆိုပြီးတော့အတင်းလူတဲ့ဘုန်းကြီးကတရားဆုံးဖြတ်မဲ့ဘုန်းကြီးကိုเนาะလက်သွားထိုးထားလိုက်တယ်။နောက်တက်သေးတွေဘာတွေလဲအတုတွေပေါ့เนาะပတ်စံပေးထားပြီးတော့ငှားလာတဲ့တက်သေးတွေရှိတယ်။ဆိုတော့အဲ့တော့ဆုံးဖြတ်တဲ့အခါမှာဘုန်းကြီးကနေပြီးတော့နော်လက်ထိုးထားတဲ့ပုံကိုဒါကြောက်ပိုင်ရှင်ပါဆိုပြီးတော့သူကဆုံးဖြတ်ပေးတယ်။ဟိုကလည်းတက်သေးတယ်ပတ်ဆိုင်ရထားတဲ့ပုံကိုတွေကလည်းတက်သေးလိုက်တယ်။ဟုတ်တယ်ဒီပုံကကြောက်ပိုင်ရှင်အစ်စ်ပါဆိုတော့တက်သေးလိုက်တယ်။ဆိုတော့အဲ့ဒီ၃အတူတူပဲ။မတရားလူတဲ့ဘုန်းကြီးရယ်နော်ဟိုမတရားဆုံးဖြတ်ပေးတဲ့ဘုန်းကြီးရယ်တက်သေးလိုက်ပေးတဲ့ပုံကိုရယ်ဒီ၃လုံးကအပြည့်တူတူပဲ။အဲ့တော့ယဟန်ဆိုလို့ရှိရင်အဲ၃လုံးပါရာစီကကြားတယ်။သူများအကြောင်းကိုမတရားလူတဲ့ဘုန်းကြီးလည်းပါရာဇီကကြားတယ်မတရားဆုံးဖြတ်ပေးတဲ့ဘုန်းကြီးလည်းပါရာဇီကကြားတယ်တက်တည်လိုက်ပေးတဲ့ပုဂ္ဂိုလ်လည်းပါရာဇီကကြားတယ်နော်သုံးလုံးပါရာဇီကကြားတယ်အဲ့တော့အနှုတ်သုံးလုံးကအပြည့်တူတူပြောနော်မိကိုမေရှောက်ခွင့်ပြုပါဗျာဒွန်လဘယဟန်ဝိရဲ့တင်ဝင်ကန်ဆောင်တဲ့အခါမိတိအချက်တွေကယဟန်မမြောက်ဖြစ်စေပါသနည်းသူကအဲ့ဒါအကျယ်ကြီးပဲမိတိအချက်ကယဟန်မဖြစ်စေပါသလဲဆိုရင်နံပါတ်၁ကအသက်20မပြည့်ယဟန်မဖြစ်ဘူးနော်နောက်ပန်ထုတ်တွေဖြစ်ရင်ရဟန်းမဖြစ်ဘူးနော်အချောက်တွေဖြစ်ရင်မရဟန်းမဖြစ်ဘူးနောက်တစ်ခါယဟန်စစ်စစ်၅ပါးမပြည့်ရင်ရဟန်းမဖြစ်ဘူးပိန်မအောင်ရင်ရဟန်းမဖြစ်ဘူးနော်ကမ္မဝါစာထံကတိုင်းမပြည့်ရင်ရဟန်းမဖြစ်ဘူးနော်အဲ့ဒီအကြောင်းတရားတွေပါပဲနော်ဟုတ်မိကိုမေရှောက်ခွင့်ပြုပါဖခင်ယဟန်ဒီအချစ်အလန်သေးရေးရင်မိတိအအချစ်အလန်တေးရင်မြည်တိအပန်တစ်ပါတယ်ဖခင်ယဟန်ကောင်းဖြစ်နိုင်ပါတလားဖခင်ဘာဘာရေးတာလဲအချစ်အလန်အချစ်တေးရင်တေးရင်ဩတရှင်ရေးတာဩအချစ်အလန်တရှင်နေရေးတာဩအေးအဲ့တော့ဟိုတီဆိုတာမဟုတ်တော့နိစ္စဂီတတော့ပြောတော့မရဘူးပေါ့နော်ဟိုဒါမသိတော့ဘူးလို့ဒီလိုပဲပြောတော့မယ်နဲ့နော်ဒါယဟန်တစ်ပါးအနေနဲ့ဒါမရေးသင့်မလုပ်သင့်တဲ့ဟာတခုလိုပဲဒီလိုပဲပြောရမှာပေါ့သူကဆိုတာမှမဟုတ်တာဆိုရင်တော့နေစာဂီတာတီလာပြတ်မှာပေါ့အဲ့တော့လက်ကချရေးတာကြတော့ဒါမသိတော့ဘူးပေါ့နော်ဒီလိုပဲပြောရမှာပေါ့မိကိုမေရှောက်ခွင့်ပြုပါဖုရားကိုရင်ပါရာစီကရှိတယ်ဆိုတာကိုယခုအချိန်မှကြားဘူးပါတယ်ဖုရားမိမိကိုမိမိကျူးလွန်ခဲ့ခြင်းရှိမရှိကိုဘယ်လိုဆန်းစင်သိသင်ပါတယ်လဲဖုရားမမတ်မိတော့ရင်ကောအသက်ကြီးလို့ယဟန်ဝင်လို့ရင်ဘယ်လိုဆုံးဖြတ်နိုင်ပါတယ်လဲဖုရားကိုဒီပါရာဇိကကိုတိထားတယ်ဆိုရင်ကိုလှုပ်ဘူးလားမလှုပ်ဘူးလားကြည့်ုံပဲပေါ့ဘယ်လိုသိနိုင်မလဲဆိုတော့ငါတရားလှုပ်ခဲ့ဘူးလားမလှုပ်ခဲ့ဘူးလားဥမာဘယ်လိုခေါ်မလဲလိန်ကွင်ပါရာဇိက၄ပါးရှိတယ်လေ၄ပါးမှာဒီနှစ်ခေတ်တော့၃ပါးပဲပေါ့နော်လိန်ကထင်နကဆိုတာကသင်္ကန်းကိုပါကိုဝတ်တာပြောတာလေဆရာသမားတွေဘာတွေခွင့်ပြုချက်မပါပဲနဲ့ကိုယ်သဘောနဲ့ကိုသင်္ကန်းကောက်ပတ်ပြီးတော့ယဟန်ကိုယဟန်ဆောင်းတာယဟန်ဆောင်းတာဒါကိုပြောတာလေဆိုအဲ့လိုမျိုးကိုလှုပ်ခဲ့ဘူးလားမလှုပ်ခဲ့ဘူးလားကိုကိုပြအာရုံပြုကြည့်ပေါ့ကိုသားကိုသင်္ကန်းဝတ်ခဲ့ဘူးတယ်သင်္ကန်းဝတ်တဲ့ခါမှာဆရာသမားနဲ့ဝတ်တာလားကိုပါကိုကောက်ဝတ်တာလားပေါ့နော်အဲ့တော့ကိုပါကိုကောက်ဝတ်တယ်ဆိုရင်ဒါကိုရင်ပါရာဇိကပေါ့ဒါကိုပြောတာလေနောက်ကိုရင်ဘဝနဲ့ယဟန်ဟန်ဆောင်ပြီးတော့ယဟန်တွေနဲ့အတူတူဥပုပ်ပြုတယ်ကန်ဆောင်တယ်သိဝင်တယ်ယဟန်တွေမေးရင်ဝါရီပါရီလိန်ပြောတယ်ဥစဉ်တွေရှိခိုးတာကိုခံယူတယ်ဆိုတော့ဒါကိုရင်ပါရာဇိကလို့ခေါ်တာပေါ့ဒါဘာမှမသိစရာအကြောင်းမရှိဘူးလေဒီဟာမျိုးငါလုတ်ခဲ့ဘူးလားမလုတ်ခဲ့ဘူးလားကိုယ့်အကူအာရုံပြုကြည့်ပေါ့လုတ်ခဲ့ဘူးရင်ဒါဝိညာဉ်ပါရာဇိကကြတယ်ပေါ့နော်
အဲ့ဒါမှာဂွိမရာဇိကဆိုတာကဟုတ်မိဂုမေရှာခွင့်ပြုတော်မူပါဖေယအရှင်ဖေယရဟန်းတော်များကောင်းမောင်းခြင်းသည်မအပ်ဟုသိရပါတယ်ဖေယသို့တော့အချို့သောရဟန်းများယနေ့ထိကောင်းမောင်းခြင်းများရှိပါသည်ဖေယတိလူတီမှာမောင်းနေစဉ်အတွင်းယဉ်တိုက်မှုဖြစ်ပွားခဲ့ပါသည်ဖေယတေစီလူသောဆန္ဒမပါပါဖေယသို့တော့အချိန်မီစေးုံတို့ပို့ဆောင်ပေးလျင်အသက်ရှင်နိုင်ပါသည်ဖေယကြောက်စိတ်ကြီးမလွန်သောကြောင့်မောင်းပြေးခဲ့ပါသည်ဖေယတိုက်ခံရသူမှာနောက်ကျပြီးမှစေးုံရောက်သွားသောကြောင့်အသက်သေဆုံးခဲ့ရပါသည်ဖေယထို့ကြောင့်ထိုရဟန်းမှာပါရာဇိကကြမကြတိလိုပါရဖေယဟုမိထားပါရဖေယမကြပါဘူးဒါသူဝတကစေတနာလို့ခေါ်တယ်ဒေစီလိုစေတနာမှာမပါတာနော်သူသူကသူဝိနည်းနံပါတ်မဆက်ကားမောင်းတယ်အစီရင်ဖြစ်ပြီးတိုက်မိတယ်လေစကားတည်းကကားပေါ်ထိုင်ကြတဲ့ငါဘသူ့ကိုတိုက်မယ်ဆိုတဲ့စိတ်ထဲမှာရှိမှမရှိတာနော်ငါဘသူ့ကိုတော့တိုက်လိုက်မယ်ဟဲ့ဆိုတဲ့စိတ်ပါရင်တော့စကားတည်းကကြံစည်မှုနဲ့သူပါရာဇိကကြမှာပေါ့အခုကမကြည်ရွယ်ပဲနဲ့မတော်တဆတိုက်မိသွားတယ်တိုက်မိတဲ့ခါမှလည်းသူကြောက်စိတ်နဲ့ထွက်ပြေးတာလေသူဒီပါသေးဆိုတဲ့စိတ်ကြီးနဲ့ပြစ်ထားခဲ့တာမဟုတ်ဘူးလေသူဖမ်းမှာဆိုလို့သူ့ကိုအေးအေးယူမှာဆိုလို့ကြောက်ပြီးထွက်ပြေးတာပဲလေအဲ့တော့ဒါသူတမင်တကာတရားလုပ်တာလည်းမဟုတ်ဘူးနော်စတိုက်ကြတဲ့ကကိုသူကတရားဆိုတဲ့စိတ်မပါတဲ့ကြောင့်အဲ့ဒီဒဏ်ရနဲ့တည်သွားတာကပါရာဇိကမခေါ်ဘူးလေမခေါ်ဘူးမတော်တဆဖြစ်တဲ့ကိစ္စသားဖြစ်တယ်။ဒါကြောင့်ဒါပါရာဇိကနဲ့တော့မဆိုင်ပါဘူးနော်။မတော်တဆတိုက်မိတဲ့ကိစ္စတွေ။မေကွန်မေရှာခွင့်ပြုတော်မူပါဖေယ။ Facebook Live မှာမေကွန်ဖြစ်ပါရယ်ဖေယ။အရှင်ဖေယ။ဘာသာကြားတွေကြောင့်တာသနာတော်ကကွဲပြောင်းနိုင်ပါသလားဖေယ။ဖေယရှိစဉ်တုန်းကဘာသာကြားတွေကိုဘယ်လိုသဘောထားခဲ့တယ်လဲဆိုတာသိချင်ပါရယ်ဖေယလို့မိထားပါရယ်ဖေယ။ဘာသာကြားကြောင့်တော့တာသနာကွဲမှာမဟုတ်ဘူးလေ။ဒါကတော့ဖေယရှင်ကိုယ်တိုင်ဒါကအတီလင်းပြောတာပြီးသားရှိတာမလို့နော်တတမတန်ဘောသားတုတ်တန်လို့ဆိုတာသာသနာ့ကိုကြောင်းတရားလေဘုရားဟောပြီးသားယဟန်တော်ဒီစာမသင်သာသနာ့ကွယ်မှာပဲလीယဟန်ဒီမြတ်စွာဘုရားဟောကြတဲ့ဓမ္မအတိုင်းလိုက်နာမကျင့်သုံးကြရင်သာသနာ့ကွယ်မယ်ဆိုတာဘုရားဟောခဲ့ပြီးသားပဲနော်စာမသင်သာသနာ့ကွယ်မယ်ဘုရားဟောပြတဲ့ကတည်းကနားလဲအောင်မလေ့လာကြရင်သာသနာ့ကွယ်မယ်မကျင့်ရင်သာသနာ့ကွယ်မယ်ဒါအနစ်ချုပ်ပဲတည်အောင်လဲမလုပ်ဘူးကျင့်လဲမကျင့်ဘူးဆိုရင်သာသနာ့ကွယ်မှာပဲအဲ့တော့သာသနာ့ကွယ်ခြင်းမကွယ်ခြင်းကယဟန်ဒီနဲ့ပဲဆိုင်တယ်ဘာသာကြားတွေဆိုတာကအပြင်ပန်းဗဟိတကိုပဲဖြည့်ဆည်းနိုင်တာလေသာသနာကိုသူတို့ဖြတ်လို့မရဘူးသူတို့ဖြတ်ရင်ဘုရားတွေဖြတ်မယ်နော်ယဟန်တွေကိုတတ်ခြင်းတတ်မယ်ကျောင်းတွေကိုဖြည့်ဆည်းမယ်ပိဋကတ်တွေမိရှုခြင်းမိရှုမယ်သာသနာမကွယ်သေးပါဘူးတကယ်သာသနာတို့တလောကလုံးမှာရှိတဲ့ယဟန်တွေအကုန်တတ်လိုက်ရင်တော့ကွယ်သွားမှာပေါ့နော်ဒါတော့အဲ့လိုလည်းမတတ်နိုင်လောက်ဘူးထင်ပါတယ်နော်ရှိသမျှယဟန်တွေအကုန်လုံးတည်တယ်တော့မပေးနိုင်လောက်ဘူးထင်တယ်နော်အနည်းဆုံးတော့ယဟန်၄၅ပါးလောက်၅ပါးလောက်ရှိနေရင်ကိုပဲယဟန်ပြန်မွေးထုတ်လို့ရပြီလေဟဲ့ငါးပါးလောက်သာသနာမှာကြံသေးတယ်ဆိုရင်သင်တွေပါတွေသမုတ်ပြီးယဟန်တွေပြန်ခံပေးလို့ရတယ်မကွယ်ဘူးပေါ့နော်အဲ့ဒါကြောင့်သာသနာတကယ်ကွယ်မကွယ်ဆိုတာကယဟန်တော်တွေအပေါ်မှာအများကြီးမူတည်ပါတယ်ဘာသာကြားနေနေတော့မဆိုင်ဘူးသာသနာကွယ်ရေးမကွယ်ရေးရနော်ဟိုဓာတ်ရိုက်တော့မပတ်တော့ဘူးပေါ့အင်ဒိုရိုက်တော့နေနေတော့ပတ်တော့တာပေါ့လေဘာသာကြားတွေအပေါ်မှာဘယ်လိုသဘောထားလဲဆိုတော့သဘောထားဆိုတဲ့နေရာမှာဘယ်လိုပြောရမှာလဲအဲ့ဒါကြတော့ယန်သူတို့တော့မဟုတ်ဘူးตัวอาตมวาระไมษาวาระဆိုရင်တော့မြတ်စွာဘုရားကเนาะဟိုဖယ်ရှားဖို့တော့ဟောတယ်ဘယ်လိုနေရာမှာဟောထားတာရှိလဲဆိုတော့အဲ့မှာအနာတပင်တထေးတို့တခါတရံမှာအဲ့လိုမာတာချားเจ้าနေကိုตွားတယ်ဘုရားဘာသာတခါကြီးတွေပေါ့เนาะသူတို့ကตွတ်တပံနဲ့ဖြစ်တယ်စာရီလည်းတက်ကြတယ်ဘာသာချားတွေစီตွားပြီးတော့တရားဓမ္မတွေဆွေးနွေးလို့ရှိတယ်တရားဓမ္မတွေဆွေးနွေးလို့ရှိရင်ဟိုကตွတ်တပံနဲ့ဖြစ်နေတယ်စာလည်းတက်တဲ့သူတွေဆိုတော့ချက်ချလက်ချပြောနိုင်တယ်ပေါ့နော်ကိုယ့်ရဲ့ဘာသာဝါဒကိုလည်းကျွမ်းကျင်ထားတယ်သူတို့ရဲ့ဘာသာဝါဒကိုလည်းနားလည်ထားတဲ့အခါကျတော့ဝါဒချင်းဆွေးနွေးတဲ့အခါမှာပိုင်ပိုင်နိုင်နိုင်ပြောနိုင်တယ်ဟိုပုဂ္ဂိုလ်တွေခေါင်းမထောင်နိုင်အောင်ကိုပြောနိုင်တယ်အဲ့တော့ပြန်လာလို့ရှိရင်သူတို့ကမြတ်စွာဘုရားကိုခြောက်ကြတယ်မြတ်စွာဘုရားတပည့်တော်တို့သူတို့ပြောခဲ့တယ်ဆိုတော့ဘုရားသာဓုခေါ်တယ်ပြီးယဟန်တွေကိုလည်းတိုက်တွန်းတယ်ဒီအနာတပင်တထေးတို့လိုနော်မိစ္ဆာဝါဒတွေကိုဓမ္မနဲ့အညီပေါ့နှိပ်ကိုတဲ့နေဆိုတာမျိုးဘုရားဟောတာတွေရှိတယ်အဲ့ဒါမျိုးတွေရှိတယ်အဲ့ဒါကိုပဲဘုရားရဲ့သဘောထားလို့ပြောချင်တယ်ပြောပါလိမ့်နော်။မြတ်စွာဘုရားကအဲ့တထေးတွေကိုဥပမာပေးပြီးတော့ဒီတကာကြီးတွေလိုမျိုးယဟန်တော်တွေဟာမိစ္ဆာဝါဒတွေကိုဓမ္မနဲ့အညီနှစ်ခုပေးရမယ်လို့ခေါ်တာတွေတော့ရှိပါတယ်နော်။မမဘုရားမိဂုမေရှောခွင့်ပြုတော်မူပါဘုရား။အရှင်ဘုရားရဟန်းပြုခွင့်မရှိတော့သူဘယ်နှယောက်ရှိပါတလဲဘုရား။မတန်ဆွမ်းတွေကတော့ယခန်ပြုလို့ရပါတလားဘုရားလို့မိထားပါတယ်ဘုရား။တော့ယဟန်မပြုလို့မရတာတော့အများကြီးပဲ။ကျမ်းဖြစ်မဖြစ်ကိုမေးရမှာပေါ့နော်ပြုလို့မရတာတော်တော်များပါတယ်ဇာထဲမှာအိမ်မဟာဝါထဲမှာယဟန်မပြုခေါင်းသူတော်တော်များတယ်ဟို32ယောက်ကတအုပ်စုရှိတယ်နောက်မှာလုံးဝယဟန်ခံလို့မရတာက17ယောက်တအုပ်စုရှိတယ်ဟိုပန်တီပက်ဆန်ပင်စာနန်ဒူတန်ဥဘောပြီးဆိုပြီးတော့အဲ့ဒီ17ယောက်ကလုံးဝယဟန်ခံလို့မရအောင်ပင်စာနန်တတိယကံလွန်ကျူးတဲ့ပုံကိုယ်တွေနော်ပင်စာနန်တတိယလွန်ကျူးတဲ့ပုံကိုယ်တွေကလုံးဝ
ယဟန်မဖြစ်ဘူးကိုရင်လည်းမဖြစ်ဘူးเนาะနောက်ပန်တုတ်တွေဆိုလို့ရှင်လည်းကိုရင်လည်းမဖြစ်ဘူးယဟန်လည်းမဖြစ်ဘူးเนาะခုနဘိက္ခုနီဒုသကလို့ခေါ်တယ်ဘိက္ခုနီမကိုဖြစ်စီတဲ့ပုဂ္ဂိုလ်တွေရှင်လည်းယဟန်လည်းဖြစ်ဘူးကိုရင်လည်းမဖြစ်ဘူးเนาะအဲ့တော့ပန်တိပတ်စံဆိုတော့တရိษံတွေပေါ့เนาะတရိษံတွေဆိုရင်လည်းဒါငကားလူရောင်ဖယ်ဆုံးလို့ရတဲ့ငကားတွေဂလုံးတွေနောက်နှက်တွေလည်းပါတယ်နှစ်တည်းလဲရဟန်းဝတ်လို့မရအောင်ရဟန်းခံလို့မရအောင်ပေါ့နော်ကိုရင်ဝတ်လို့လည်းမရအောင်အဲ့တော့ပန်ထီထီဆိုတာကထေရတမတကဆိုတာလေခုနကကိုရင်ပါရာဇိကကိုပြောတာကိုပါကိုသင်္ကန်းကောက်ဝတ်လာတဲ့ပုံကိုတည်းကပါရာဇိကကြတော့ပြီသာသနာတော်မှာလေနော်အဲ့ဒါကြောင့်ပန်ထီပတ်ဆံဆိုတော့ဟိုတတိယပတ်ကန်တကဆိုတာရှိတယ်ရဟန်းဘဝနဲ့တိတ်ခါမချဘဲနဲ့ဘာသာပြောင်းသွားတာသူကရဟန်းပဲသူကရဟန်းဘဝနဲ့ဘာသာပြောင်းသွားတာယူနီဘောင်းလည်းပြောင်းတယ်အယူလည်းပြောင်းတယ်ဟိုတိတ်ခါချပြီးခါကြမှာလူထွက်ပြီးခါကြမှာဘာသာပြောင်းသွားတာကသူရဟန်းပြန်ဝင်လို့ຢာသေးတယ်တိတ်ခါမချဘဲနဲ့သင်္ကန်းဝတ်နဲ့ပဲဘာသာကိုပြောင်းသွားတယ်သူကနော်ဘာသာကြားအဝိစားကိုဝတ်လိုက်တယ်အဲ့ဒီအယူဝါဒကိုသူလက်ခံကျင့်သုံးလိုက်တယ်အဲ့ဒါကြတော့ပါဠိစာပေထဲမှာတိဋ္ဌိယပက္ကန္တကခေါ်တယ်အဲ့ဒီပုဂ္ဂိုလ်တွေကသာသနာလုံးဝပြန်လာလို့မရတော့ဘူးနော်တချို့ဘာသာပြောင်းသွားတဲ့ပုဂ္ဂိုလ်တွေတတိထားစီရပဲဘုန်းကြီးဘုရားနဲ့ထိုင်ရိုက်ပြောင်းသွားတဲ့ပုဂ္ဂိုလ်တွေပေါ့အဲ့တော့အဲ့ဒီပုဂ္ဂိုလ်တွေ17ယောက်ရှိတယ်အဲသူတို့ကတော့ဦးဇင်းတို့ရဟန်းလုံးဝခံလို့မရအောင်ရဟန်းခံလို့မရအောင်ကျန်တဲ့ဟိုလက်ပွားတွေလက်တွေအပွားပါတဲ့ပုဂ္ဂိုလ်တွေခြေအပွားပါတဲ့ပုဂ္ဂိုလ်တွေမျက်စိကန်းတဲ့ပုဂ္ဂိုလ်လက်ပြတ်တဲ့ပုဂ္ဂိုလ်ခြေပြတ်တဲ့ပုဂ္ဂိုလ်တွေအဲ့ဒါတွေကြတော့ဦးဇင်းတို့ရဟန်းခံပြီးကိုရင်ဝတ်ပြီးလို့ရှိရင်ခံပြီးတဲ့ပုဂ္ဂိုလ်တွေမှာဒုက္ခအပယ်တက်တယ်ဒါပေမဲ့သူကကိုရင်တော့ဖြစ်တယ်ရဟန်းတော့ဖြစ်တယ်နောက်လုပ်ပြီးတဲ့ပုဂ္ဂိုလ်တွေမှာတော့အပြစ်ဖြစ်သွားတာပေါ့နော်အရှင်ဗျာဆက်ဆက်မေကွန်မေးချောက်ခွင့်ပြုပါအရှင်ဗျာဘာကြောင့်ရဟန်းဟိုပါဘုရားရှင်ပါဘောနော်ခြေလိုက်ငါမတန်ဆန်းတဲ့လူလက်ပြတ်တဲ့လူလက်တွေသေးသိမ့်တဲ့လူပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါတွေဘာကြောင့်ယဟန်မပြူရတာလဲဘာလို့ပြအဲ့လိုမျိုးတားမြင်ရလဲဗျာလူခွင့်ကြီးချိုးဖောက်တယ်လို့မထင်ဘူးလားရှင်ဗျာလူခွင့်ကြီးမချိုးဖောက်ပါဘူးဒါတော့ကို့အဖွဲ့စည်းကိုကာကွယ်တာလေဒါတော့ तू ကသူ့ရဲ့အဖွဲ့စည်းကိုတန်ရှင်းစေချင်တာလေတန်ရှင်းစေချင်တဲ့အတွက်ကြောင့် तू ဥပမဒီဘာခေါ်မလဲတော့ပြိတ္တကိုရွေးချယ်တာပေါ့နော်ပြိတ္တဒုသကလို့ခေါ်တာသူကပရိသတ်ရဲ့ရေကိုသူကအကျဉ်းညိုပြက်စေနိုင်တယ်ပေါ့ဘယ်သူတို့ခေတ်ကဆိုရင်လည်းဒါအရန်ခွဲရှားတဲ့ခေတ်တစ်ခေတ်လေအိန္ဒိယနိုင်ငံမှာကြတော့ဇနိန်ဇမြင့်တွေလည်းခွဲတယ်လူတန်းစားတွေလည်းအလွန်ခွဲတဲ့ခေတ်ဆိုတော့ဘုရားရှင်အနေနဲ့လည်းသူ့ရဲ့သာသနာတော်ကိုအစဉ်တန်းမြင့်တဲ့အဖွဲ့အစည်းတစ်ခုဖြစ်စေချင်တာလေအဲ့တော့အစဉ်တန်းမြင့်တဲ့အဖွဲ့အစည်းဖြစ်စေချင်တဲ့အတွက်ကြောင့်မြတ်စွာဘုရားကဒီပုဂ္ဂိုလ်တွေကတော့ရဟန်းမပြုတ်ပေးရဘူးအကေအဘဒ်သင်္ခါမပြုတ်ပေးမယ်ဆိုတော့ဘုရားကရဟန်းဖြစ်တယ်လို့ဟောခဲ့ပြီးတာပဲဒီတိတ်အတွက်လည်းရဟန်းမဖြစ်ဘူးလို့ဘုရားမပြောဘူးဖြစ်တယ်ဒါပေမဲ့မပြုတ်ပေးသင့်ဘူးဒါပဲပြောခဲ့တာလीနော်ပြုတ်ပေးရင်တော့အဘဒ်သင်တယ်ပေါ့အကေအကျိုးအများမဲ့ထင်လို့အဘဒ်သင်္ခါမပြုတ်ရှင်နဲ့ပြုတ်ပေါ့ဒါပဲရှိတယ်လीနော်အဲ့ဒါမျိုးတော့ရှိတယ်အဲ့တော့ဘုရားကမတ်ဖို့နေပဲမတားပါဘူးဒါသူမတ်ဖို့နေပဲမရဘူးလို့ပြောတာမဟုတ်ဘူးဒီရဟန်းအဖွဲ့အစည်းမှာမပါဝင်သင့်ဘူးပါလို့ရှိရင်သူ့အတွက်ကသူ့ကိုအကြောင်းပြပြီးတော့တန်ခါပရိသတ်ဟာမျက်နာငယ်ရမယ်ဂုံညှို့မယ်ပြောစရာအပြစ်တင်စရာဖြစ်နေမယ်တနည်းအားဖြင့်ပြောမယ်ဆိုရင်သာသနာမှာအုံနာကျိုးခန်းနေလာစုနေလို့ပြောခံနေရမှာဟုတ်တယ်မလားသာသနာတော်ကအစင်းနဲ့နှိမ်ပါလွန်အားကြီးတယ်ဆိုတာအထင်ကြီးစရာအဖွဲ့အစည်းတစ်ခုအနေနဲ့မမြင်ရတော့ဘူးအကန်းတွေအကျိုးတွေအပဲ့တွေလာစုနေမှာသာသနာမှာအဲ့ဒါမျိုးရှင်မြာမေကွန်မေးချောက်ခွင့်ပြုပါဗျာသာသနာတော်အတွက်တရားဒဂမရိဘက်ကဘယ်လောက်ထိအရေးကြီးပါသလဲဗျာလူဝိကြောင့်ဒီဘက်ကရောတာနာတွေထောက်ပံ့ခြင်းရင်ဘယ်အရာတွေကအဓိကလှုပ်တင်ပါသလဲရှင်ဗျာသူမိကွန်ကပထမကဘာလဲအရေးကြီးတယ်ဆိုတော့ဘာပြောတာမိကွန်ပြောပြအောင်ဟာတာနာတွေတကာတကာမတွေဘက်ကဟိုပါဘောဒီတာနာတိုးတက်ရေးမှာဘယ်လောက်ထိအရေးကြီးလဲဆိုတာလေးသိပါတယ်တာနာတော်တိုးတက်ရေးမှာတကာတကာမတွေအရေးပါတာကိုပြောတာလားအရေးကြီးတယ်ဆိုတာအရေးပါတာတာနာတော်ကလူတွေတို့အရေးကြီးတာပြောတာလားလူတွေကတာနာတို့အရေးကြီးတာပြောတာလားသာသနာတိုးတက်ရေးအတွက်လူတွေကဘယ်လောက်ထိအရေးပါနိုင်အေးအေးအေးအဲ့ဒါမိကုံးကနော်အေးအေးအဲ့တော့သာသနာတိုးတက်ရေးမှာမြတ်စွာဘုရားရှင်ကနော်ခေါ်တာပြီးသားပဲလေယဟန်တာဝန်လူတာဝန်ဆိုတာခွဲဟောပြီးသားပဲလေယဟန်တော်တွေကပရိယပฏิပတ်ပဲလုပ်နိုင်တာလေပစ္စည်းလေးပါးကိစ္စကယဟန်တွေဘာမှမတတ်နိုင်ဘူးဟုတ်လားအခုစင်းတို့ယဟန်တော်တွေစာသင်မယ်တရားဓမ္မတွေကစာအုပ်မလူပေးနိုင်ဘူးဆိုရင်တန်ခါတော်တွေစာသင်ဖို့ခက်ပြီလေကတန်ကားတော်တွေကိုတရားဓမ္မတွေကဆုံးမကျွေးနိုင်ဘူးဆိုခတ်ပြီလေဟုတ်လားအဲ့တော့ပစ္စည်းလေးပါတာဝန်သာသနာတော်ရဲ့တပိုင်းပေါ့နော်ပစ္စည်းကတာဝန်ကတရားဓမ္မတို့ရဲ့တာဝန်လေအဲ့တော့ပစ္စည်းလေးပါပြတ်တာပြီးတော့ပရိယပတိပတ်လောမှာတန်ခါတာဝန်လေအဲ့တော့တန်ခါတော်တွေဘလောက်ပဲစာကြိုးစားပါလဲပြောနော်တရားထုတ်ပါလဲပြောဆုံးကတ်မဲ့လူမရှိပစ္စည်းလေးပါလူမဲ့လူမရှိရင်ဒီတန်ခါတွေခဏလေးနဲ့ပြန်တော်မူကုန်မှာအကုန်လုံးကနော်ကိုယ့်ဘာကိုယ်လည်းချက်စားလို့လည်းမရဝယ်စားလို့လည်းမရအပင်ဆိုင်လို့လည်းမရတာမဟုတ်ဘူးလွတ်စားစရာတွေရအဲ့ဒါကြောင့်ဆိုလို့သာသနာတော်ရဲ့တောင်ဝန်ထက်ဝက်ပေါ့နော်50ရာခိုင်နှုန်းကလူတွေလက်ထဲမှာရှိတာလေအဲ့တော့ကျန်တဲ့50ရာခိုင်နှုန်းကတန်ခါးတွေလက်ထဲမှာရှိတာလေအဲကြောင့်လူတွေရဲ့ခန္ဓာဟာလည်းအများကြီးရေးကြည့်တယ်ဒါကစာပေထဲမှာဘုရားရှင်ဟောပြတာရှိပါတယ်
ဒါကြောင့်လည်းမြတ်စွာဘုရားမှာဘဟုပကာရတုတ်ဆိုတာဟောထားတာရှိတယ်လူတွေဟာအလုံးကြီးစုများတယ်မိမိတို့ရဲ့ကျေးဇူးရှင်ပြတဲ့ဒကာဓမ္မတွေကိုပြစ်မှတ်ကြတယ်တရားဓမ္မတွေကိုဟောပြီးတော့ကျေးဇူးဆက်ကြပါဆိုတာဘုရားပြောထားတာရှိတယ်ဒကာဓမ္မတွေဟာကျေးဇူးများတယ်တဲ့တရားဟောတော့အပြင်ကျေးဇူးဆက်ပါလို့ဘုရားပြောထားတာရှိတယ်ရှင်မြတ်မိကုံးမိရှာခွင့်ပြုပါရှင်မြတ်တပည့်တော်တို့ပတ်ဝန်းကျင်မှာဆိုရင်နှစ်မှတ်တို့သုံးမှတ်တို့တွေတော်တော်ခက်စားပါတယ်ရှင်မြတ်အဲ့လိုခေစားတော့သူတို့ကိုးကွယ်တဲ့တန်ဃာတွေဆိုရင်သူတို့ရတနာနဲ့ကရုဏာနဲ့မျက်လုံးနေနေကြည့်ရပေါ့ရှင်ဗျာဒါဘုရားလက်ထက်မှာဆိုရင်ဟိုဟိုမက္ကာနေပြီးတော့ပဲဟိုဆုံးဖြတ်တာလားအဲ့လိုမျိုး SMS ပြောပြပေးပါရှင်ဗျာရထွေးရမိကွန်းလဲနေတာပဲနမတ်တွေသုံးမတ်တွေဆိုဥစီဘုရားရှင်ကဘာဆောင်ဝဲတွေပါဖြစ်လို့နမတ်သုံးမတ်ရသွားသလားမသိဘူးမက်ကိုပြောနေတာမက်ရတယ်ပြောတာအဲ့တော့မက်ရတယ်ပြီးတော့ဗာလဲမေကွန်းနောက်ဆက်တွဲမေကွန်းနမတ်သုံးမတ်တွေရတဲ့ပုဂ္ဂိုလ်တွေကယဟန်တော်တွေကိုကြည့်တဲ့အခါမှာတဏ္ဍကရုဏာမျက်လုံးနဲ့ကြည့်ကြရတယ်ဟုတ်ပြီအဲ့မှာတစ်ဖြက်တော်တာအေးအဲ့မှာတစ်ဖြက်ဖြက်လိုက်ပေါ့နော်အေးဟုတ်ပြီမေကွန်းလဲသွားတယ်ဆိုတာကဟိုကိုကမက်ရထားတယ်တဏ္ဍတော်တွေကမက်မရတော့တဏ္ဍစီဟာပေါ့လေနော်ဆိုတော့အဲ့လိုမျိုးတော့မှားတယ်ဒါနေသူကဟိုတကယ်မက်ရဖို့ရတဲ့ပုဂ္ဂိုလ်တွေကလေတန်ဃာတော်တွေကိုအထင်သေးခြင်းတနာခြင်းအဲ့လိုမျိုးတော့မဟုတ်ဘူးသူကဟိုတန်ဃာတော်ဘုံမှာအထင်မသေးဘူးသူကကြီးညိုစိတ်ကလုံးဝမလျော့သွားဘူးကိုကိုလည်းဟိုလိုမာမနာကြီးတွေငါတောတာပန်กว่าဆိုတာမျိုးမာမနာလည်းမထောင်ပါဘူးမာမနာတော့ရှိတော့ရှိတယ်ဒါပေမဲ့အဲ့လိုမာမနာမျိုးတော့မဟုတ်ဘူးလေတောတာပန်မှာကိုရထားတဲ့မက်ဖို့ကိုအကြောင်းပြပြီးတော့မာမနာမျိုးတော့မဖြစ်ပါဘူးအဲ့တော့တောတာပန်ကကိုမက်ရထားတဲ့တို့ကြောင့်မက်မရတဲ့ပုံကိုယ်တွေကိုအထင်သေးတဲ့ပုံစံမျိုးမတူတလို့မတန်တလို့မျိုးဆိုတာတော့မရှိပါဘူးအဲ့လိုမျိုးတော့မဖြစ်ဘူးတော့တန်ဃာတော်တွေကိုပုရုษင်ဖြစ်ပါစေသူစိတ်ထဲမှာတန်ဃာအဖွဲ့စည်းတန်ဃာဂုံတော်အနေနဲ့သူကကြီးညိုတက်ပြီးသားဖြစ်ပါတယ်နော်သူကပုဂ္ဂိုလ်အနေနဲ့ကြီးညိုတာမဟုတ်ဘူးလေတန်ဃာဂုံကိုကြီးညိုတာဖြစ်တဲ့ကြောင့်ဘသူကမှသူအဲ့လိုမျိုးအထင်သေးတဲ့ပုံစံမျိုးမလုပ်ပါဘူးနော်မိဂိုမိရှာခွင့်ပြုပါရှင်ဗျာအရှင်ဖေဟာလောကီရာတတ္တမအနေနဲ့ရှင်ပြုပွဲမှာပေးသိမ်းမြောက်တာတင့်တော်ပါသလားဖေဟာအကုသိုလ်ရနိုင်ပါသလားဖေဟာလို့မိထားပါတယ်ဖေဟာပေးသိမ်းမြောက်တဲ့သဘောတရားကတော့သူကရိုးရာတလေပေါ့နော်ဘာသာရေးသာသနာရေးတော့ဘာမှမဆိုင်ဘူးသူတို့ရှင်လောင်းကိုသူတို့ကမင်းပုံစံမျိုးတင်စားကြတာကိုသူကနောက်ဆုံးအနေနဲ့ရှိမြောက်တယ်ပေါ့လေသူတို့အမြင်ကတော့နော်အဲ့တော့ဘိသိက်သွန်းနေဆိုတာအဲ့တော့သာသနာရေးနဲ့တော့ဘာမှမဆိုင်တော့ဒါကုသိုလ်လုပ်ငန်းလို့တော့ပြောလို့မရအောင်ဟိုစွန့်လို့ပေးခိုင်းတဲ့ဌာနမျိုးလည်းမဟုတ်ဘူးလေဒါကဌာနလို့ပြောအောင်လည်းအဆင်မပြေဘူးပေါ့နော်အဲတခါတော့သူပြောချင်တော့ဒါဘယ်လိုခေါ်မလဲရှင်လောင်းကိုပူဇော်တယ်လို့ပြောချင်လည်းပြောမလားပေါ့အဲ့လိုဆိုရင်တော့ကုသိုလ်ရတယ်လို့ပြောနိုင်တာပေါ့နော်ဌာနနဲ့တော့မဆိုင်ဘူးအဲ့တော့ရှင်လောင်းကိုနောက်ဆုံးအနေနဲ့အကောင်းဆုံးပူဇော်ပေးတယ်ပေါ့အဲ့လိုမျိုးပြောချင်တော့ပြောလို့ရတယ်ပေါ့အရှင်မြတ်မိကုံးမိရှောင်းခွင့်ပြုပါရှင်မြတ်အာဟိုကိုကိုကိုတေချောင်းကြံတယ်ပေါ့ရှင်မြတ်တိုက်ဘဝခုံချရပဲဖြစ်ဖြစ်ကိုကိုတက်တည်ရဖြစ်ရင်ဒါဆိုရင်နောက်ဘဝရင်မှာဆိုရင်အဖန်905ကဘာခံရတယ်ဆိုတာမှန်ပါသလားရှင်မြတ်905ကဘာလို့ပုံတည်တော့မဟုတ်ဘူးလေနော်ဒါကတော့စကားဖြစ်တာတင်စားပြောကြတာကိုအဲ့တော့ကိုကိုကိုတက်တည်တယ်ဆိုတာကလည်းပဲဒါဒေါသပဲလေနော်တက်တည်တယ်ဆိုကြတဲ့သူများကိုပဲတက်တက်ကိုကိုတက်တက်ဒါဒေါသပဲဟိုပါဏာတိပါဒကံတော့မဟုတ်ဘူးပေါ့ပါဏာတိပါဒကြတော့ဟိုပရပါဏလို့ခေါ်တယ်သူတပားအသက်ဖြစ်မှာပါဏာတိပါဒကံထိုက်တာအခုကကိုတက်ကိုတက်တာဆိုတော့ပါဏာတိပါဒကံတော့မဟုတ်ပြီမဲ့ပါဏာတိပါဒကံနိဗ္ဗာန်သူ့မှာလဲအကုသိုလ်ဒေါသစိတ်ဖြစ်တာပဲကိုကိုကိုတက်တည်တော့အောင်စိတ်ဆင်းရဲမှုဖြစ်နေတာလေသူ့မှာဒေါသဖြစ်နေတာအဲ့တော့ဒါဒီဒေါသနဲ့တေးမှာတော့အပယ်ကျမှာပဲလေအပယ်ကျမှာပဲအဲ့တော့ဘလောက်ခံရမလဲဆိုတော့ဒါတော့အသက်မချက်မရှိဘူးလေတဘွားဖြစ်နေတဲ့ဖြစ်မယ်နှစ်ဘွားဖြစ်နေတဲ့ဖြစ်မယ်ပေါ့နော်ဒါတော့ပြောလို့တော့မရဘူးပေါ့ရှင်မြမေကုံးမေလျှောက်ခွင့်ပြုပါရှင်မြရှစ်ပါးသီလစောက်တည်ထားသူဟာအကြောင်းတစ်ခုကြောင့်သီလတစ်ပါးပြတ်ခဲ့နေဖျားစင်ရှင်မှာရှစ်ပါးသီလပြန်ယူနေတဏိတာဥပုပ်ရပါသလားရှင်မြတဏိတာလည်းမဟုတ်ဘူးလေကာလပရိယန္တခေါ်တယ်သူမိတလောက်ပေါ့ဥပမာသူမနက်ကဥပုပ်သီလစောက်တည်တယ်နေ့လည်းတနင်္လာလောက်မှပြတ်သွားတယ်တစ်ပိုင်ပြန်ယူလိုက်လေပြန်ယူလိုက်ရင်ပြန်စောက်တည်တဲ့အချိန်အစပြီးတော့ပြန်ရတာပေါ့လေနော်ဟိုတဏီကုံရတယ်မရဘူးဆိုတာဟိုအချိန်ပိုင်းပြန်ရတယ်ပေါ့ဒီလိုပဲပြောရတာပေါ့ကာလပရိယန္တသီလလို့ခေါ်တာပေါ့နော်ဟုတ်မိကုံမေရှာခွင့်ပြုပါရှင်ဗျာဥပုပ်တယ်များအုံစင်ရေတောက်သုံးနိုင်မှာသလားလို့မိထားပါတယ်ဗျာမရဘူးလေအုံစင်ရေကယဟန်လည်းမတောက်ကောင်းဘူးဥပုပ်တယ်လည်းမတောက်ကောင်းဘူးသူကဝိကလဘောဇနာထဲမှာပါတယ်အုံစင်ရေကလေဖေးစရောလိုက်မှမိကုံးပါဗျာယဟန်တပားကိုကြည့်ပြီးသီလသမာဓိတိုက်ခါရှိမရှိလူပုဂ္ဂိုလ်တဝူတယောက်အနေနဲ့စိတ်ထဲကဝေဖန်ပိုင်ကြပြီးယဟန်နဲ့မတူတဲ့ယဟန်ကိုမကိုးကွယ်မစည်းကပ်ဘူးလို့တွင်းရင်ဘာအပြစ်ဖြစ်ပါလဲဖေးရလို့မေးထားပါတယ်ဗျာအပြစ်ဖြစ်ပါဘူးဒါကတော့ကုသိုလ်မရုံပဲရှိတယ်လေဟုတ်တယ်လားဒါမကိုးကွယ်လို့အကုသိုလ်ဖြစ်တယ်လို့မှမရှိတာမကိုးကွယ်တော့ကုသိုလ်မရဘူးပေါ့ဦးဇင်းတို့ဟိုမှာအင်ကုတ်တို့ထဲမှာအပ္ပဒါဒပဝေဒနိယတုတ်ဆိုတာရှိတယ်
တနည်းအားဖြင့်ပြောမယ်ဆိုရင်လူတွေကဘုန်းကြီးတွေကိုဆန္ဒပြတဲ့တုပ်ပဲသူကနော်လူတွေကဘုန်းကြီးတွေဆန္ဒပြတာကြီးညိုစရာမကောင်းတဲ့ဘုန်းကြီးတွေပေါ့နော်ဟိုလူဥပမာလူတွေကိုဆဲမယ်လူတွေကိုအချင်းချင်းရန်တိုက်မယ်လူတွေစီးပွားပြအောင်လူတွေလက်လာပါမရောက်အောင်လူတွေကိုတိုက်ခိုက်မယ်အဲ့လိုဘုန်းကြီးတွေမျိုးကိုဆိုလို့ရှိရင်ဘုန်းကြီးလူပုဂ္ဂိုလ်တွေဖက်ကဆန္ဒပြလို့ရတယ်ကိုမကြီးညိုတဲ့အကြောင်းကိုထုတ်ဖော်လို့ရတယ်ဖို့တော့လဲဆိုတာအွန်လိုင်းပေါ်တက်ရေးစရာမလိုကြုံညာစရာမလိုဘယ်လိုလုပ်ရမလဲဆိုတော့အဲ့ဒီဘုန်းကြီးနဲ့ပတ်သက်လာရင်မလူတော့ဘူးမရှိခိုးတော့ဘူးလာနေလိုင်းလည်းမထပဲနေရာမထပေးတော့ဘူးလားဒါသူ့ကိုမကြည်ညိုဘူးဆိုတာကိုကိုပြလိုက်တာပဲလေပြောနေစရာမလိုကြီးညာနေစရာမလိုအွန်လိုင်းပေါ်မှာလည်းဖြွက်နေစရာလည်းမလိုเนาะအဲ့တော့ဘုန်းကြီးကိုလာတာကိုမထပေးရင်အကုသို့ဖြစ်တာဆိုဖြစ်ဘူးဒါကိုကသူ့မှာမကြည်ညိုတာအဲ့တော့အကုသို့မဖြစ်ဘူးကုသို့မရရုံပဲရှိမှနေရာမထပေးတော့ကုသို့မရဘူးပေါ့သူ့ကိုလက်အုပ်မရှိတော့ကုသို့မဖြစ်ဘူးပေါ့အဲ့တော့အကုသို့ဖြစ်သွားတယ်တော့ပြောလို့မရပါဘူးဒါမြတ်စွာဘုရားကိုယ်တိုင်ကဒါအဘဒနာပဝေတနိယသုတ်ထဲမှာလုတ်ခွင့်ရှိတယ်လို့လို့ရတယ်လို့ဘုရားဟောတာပြီးသားနော်ဒါဘုရားကိုယ်တိုင်ကလုံနိုင်ပါတယ်လို့ဟောခဲ့တာလေအဲ့လိုဘုန်းကြီးမျိုးကိုလူတွေဘက်ကမကြင်ညိုတဲ့အကြောင်းကိုလုံနိုင်ပါတယ်ဆိုတာပြောထားပြီးသားဒါကြောင့်ဘုရားကိုယ်တိုင်ကခွင့်ပြုထားတာပြောလို့ဒါအကုသို့ဖြစ်တယ်လို့ပြောလို့မရဘူးနော်ကုသို့မရရုံပဲရှိမှာပေါ့မိဂုံးမေရှာခွင့်ပြုပါရှင်ဘုရား Facebook Live မှာမိဂုံးပါဘုရားအရှင်ဘုရားနတ်ပြည်မှာကောနတ်ဘုန်းကြီးတွေနတ်ဘုန်းကြီးတွေရှိလားဘုရားသူတော်စင်တွေရှိလားဘုရားရှိရင်ဥပမာလေးတစ်ခုတော့သိကျင်ပါတယ်ဘုရားလို့မေးထားပါတယ်ဘုရားဟုတ်ကဲ့ကြာမင်းကသူတော်စင်ပေါ့သောတာပန်ပဲလေဟုတ်တယ်လားသောတာပန်ဖြစ်ရင်သူတော်စင်ဖြစ်ပြီပေါ့ဟုတ်တယ်လားသောတာပန်မှာသူတော်စင်မခွဲဘူးသူခေါ်မှာတော့ဟုတ်တယ်မလားအဲ့တော့ကြာမင်းကသောတာပန်လေးကွယ်နှစ်ပြည်မှာသောတာပန်လေးအများကြီးရှိတာပေါ့အဲ့တော့သူတော်စင်လေးပဲပေါ့ဘုန်းကြီးကတော့ပဲရှိမလဲနော်ဘုန်းကြီးကလူပြည်မှာပဲရှိတာလေလူပြည်မှာတော့မှလူသားအလုံးကိုရဟန်းခံလို့မှမရတာအဲ့တော့နှက်ကရဟန်းမခံကောင်းတဲ့ထဲမှာပါတယ်လေခုနကပန်တီပတ်စံပင်စာနံဒူတန်ဥပောပြီဆိုတာရဟန်းမခံပြီးရတဲ့ပုံကိုယ်တွေထဲမှာနှက်လဲပါတယ်အဲ့တော့နှက်ကရဟန်းခံလို့မရအောင်အဲ့တော့နှက်ပြီမှာဘုန်းကြီးမရှိဘူးပေါ့အဲ့တော့လူပြည်ကဘုန်းကြီးပဲနှက်ပြီကြွားပဲတရားဟောတာလည်းရှိမှာပေါ့နော်အဲ့တော့နှက်ပြီမှာဟိုသောတာပန်တွေရှိတော့ဒါနှက်သူတော်စင်တွေအများကြီးပါပဲနော်ရှင်ဗျာမေကွန်မေရှာခွင့်ပြုပါရှင်ဗျာတက္ကာဒိဋ္ဌိနဲ့ပတ်သက်ပြီးနည်းနည်းလောက်ရှင်းပြပြတော့မှာပါရှင်ဗျာတက္ကာယတက္ကာယဒိဋ္ဌိဆိုတာတက္ကာယဆိုတာပဆိုတာပရမတ္ထအဖြစ်နော်ထင်ရှားရှိတဲ့ကာယဒီယုံနဲ့ဓမ္မတွေကိုပေါ့နော်အဲ့တော့ပရမထာပင်တရားရှိတဲ့ဒီခန္ဓာကိုယ်အစုကိုသူကဒိဋ္ဌိအယူမှားနေတာနော်အဲ့တော့ဒီပရမထာအပြင်ယုတ်တရားရှိတဲ့နံတရားရှိတယ်ဒီယုတ်တွေနံတွေကိုသူ့စိတ်ထဲမှာဒါအထက်ဘယ်လိုခေါ်မလဲနော်ဒီယောက်ျားမိန်းမပုံစံနဲ့အနေနဲ့သူ့စိတ်ထဲမှာဆွဲလန်းနေတာပေါ့နော်ဟိုအတုံးတုံးနေအပြင်တော့ယောက်ျားမိန်းမအနေနဲ့ခေါ်တာကိုတော့တက္ကတိတိပြောတာမဟုတ်ဘူးစိတ်ထဲမှာအဲ့လိုပဲတကယ်ထင်နေတာဟိုယုတ်တဲ့နံကိုမကွဲဘူးလေယုတ်တဲ့နံကိုမကွဲဘဲနဲ့ယုတ်နံလို့မမြင်ဘဲနဲ့ဒါယောက်ျားကြီးပဲဒါမိန်းမကြီးပဲဒါတတ္တဝါပဲပေါ့ဆိုတာမျိုးဟိုစွန့်လန်းပြီးတော့မှတ်ယူထားတဲ့သဘောကိုတက္ကဋ္ဌိပြောတာဟိုယုတ်တဲ့နံကိုကွဲတယ်ကွဲပြီးတော့ဒါပိညာသဘောအနေနဲ့ယောက်ျားမိန်းမလို့ပြောတာဒါကိုတက္ကဋ္ဌိတော့မခေါ်ဘူးဒီနှစ်ခုကနည်းနည်းမှားတတ်တယ်နော်ယောက်ျားမိန်းမလို့တုံတုံပြောဆိုနေတိုင်းဒါတက္ကဋ္ဌိတော့ပြောလို့မရအောင်သူစတဲ့မှာယုတ်နံကိုမကွဲဘဲနဲ့ကိုဒီလိုယောက်ျားပုံယောက်ျားကြီးပဲမိန်းမကြီးပဲလို့အဲ့လိုမျိုးမထင်နေတာမျိုးကိုဆိုလိုတာတက္ကဋ္ဌိကနော်မိဂုံးမိမြန်ခင်ပြုပါရှင်ဗျာ Facebook Live မှာမိဂုံးပါဗျာအရှင်ဗျာတပည့်တော်ကိုရင်ဝတ်စင်က9ရက်ဆေးတဲ့အခါအိမ်ကထွက်ခိုင်းကြပါတယ်ဗျာ9ရက်ဆေးလို့ညနေမှာ၅ဗတ်သီလခံပြီးတဲ့အခါမထွက်ချင်လို့ငိုပါတယ်ဗျာအဲ့ဒီအခါသင်္ကန်းတွေမထွက်ခိုင်းမဲညအချိန်မှာပြန်ပြီးဆရာဘုန်းကြီးကကိုရင်ပြန်ဝတ်ပေးပါတယ်ဗျာအဲ့ဒီကြာကလာမှာသင်္ကန်းမချုပ်ပဲနေတာဟာအသွင်ခိုးယူရကြပါသလားဖေရလို့မေးထားပါတယ်ဗျာမိကုံတိတ်မချင်းလိုက်မိဘတွေကထွက်ခိုင်းတယ်ထွက်ခိုင်းတော့သူကမထွက်ပွင့်နေတယ်ညအချိန်မှာဆရာဘုန်းကြီးကပြန်ပြီးမထွက်ပဲနေတယ်ဆိုတာကဘာလို့သင်္ကန်းကြီးနဲ့နေတာမလားအဲ့ဒါကိုရင်ကိုရင်ပဲပေါ့ထွက်မှမထွက်တာကြီးကိုသူကနောက်တစ်ခါဆရာသမားပြန်ဝတ်စရာလည်းအကြောင်းမရှိဘူးသူကအဲ့ကြောင့်နေ့စီလဲထွက်သွားတယ်ဟုတ်တော့မထွက်ဘူးလဲပြောသေးတယ်သူကပြန်ဝတ်ပဲလဲပြောသေးတယ်ဆိုတော့အဲ့မလဲထွက်တော့မထွက်ဘူးဆိုရင်ကိုရင်မဲလေသူဟုတ်တယ်လားအဲ့တော့ तू မထွက်မှမထွက်တာမိဘတွေဘယ်လောက်ပဲထွက်ခိုင်းထွက်ခိုင်း तू မထွက်ရင်မထွက်ဘူးပဲလေဟုတ်တယ်လားအဲ့ तू မသင်္ကန်းမှမချွတ်တာသင်္ကန်းမချွတ်တဲ့မြတ်ကာလာပတ်လုံးသူကကိုရင်မဲလေနော်အဲ့ဒါကြောင့်ပြန်ဝတ်ပေးစရာတော့မလိုဘူးနော်ဟုတ်ရရှင်ဗျာမိကုံးမိရှောက်ခွင့်ပြုပါရှင်ဗျာယဟန်တန်ငါများဆွန်ဖုံးပြီးရင်ကတ်လူထားတဲ့ဟင်းပွဲများဆွန်ဟင်းအသားများကိုတလုံးစာအတုံးတေးသေးလေးများပြုတ်လို့ပြီးစီမံရသည်မဲ့စီမံရတယ်ဆိုတာမှန်ပါသလားဗျာဟုတ်ပါတယ်ညဟန်တော်တွေကဟိုအသားငါးတွေကိုဖဲ့မစားရဆိုတော့ဟိုစီကံတစ်မျိုးရှိတယ်နော်အဲ့ဒါမှလည်းဝါဒကွဲတွေတော့ရှိတာပေါ့နော်တချို့ဆရာတော်တွေကလည်းအာဖဲ့စားလို့ရတယ်လို့ပြောတဲ့ဆရာတော်တွေလည်းရှိတယ်အဲ့အများစုကတော့လက်မခံပါဘူးအဲ့တော့ဆွန်းလုတ်ကိုအစုပ်ကလေးလုတ်ပြီးတော့ကိုက်ဖြတ်စားတယ်မအပ်စားဘူး
နော်နောက်တော့အသားကိုလည်းလက်နဲ့ကိုင်ပြီးတော့ဖဲကိုက်ဖဲစားရတယ်ပါးစပ်နဲ့ကိုက်ဖဲစားရတယ်မတ်ဆပ်ဘူးလက်နဲ့ပဲဖဲစားရတာအဲ့တော့ဟိုအတုံးကြီးတွေဆိုလက်နဲ့ဖဲရတာခတ်မှာဆိုလို့တခါဓမ္မတွေကတေးတေးတေးနဲ့တခါတည်းဖဲပြီးသားကိုကက်ခိုင်းတာအတုံးလိုက်ကလို့ပြစ်မရှိတော့ပါဘူးတန်ငါတော်တွေပိုလွယ်ကူသွားအောင်လို့ပါတန်ငါဝီနီမာကဟိုလက်နဲ့ကိုင်ပြီးတော့ပါးစပ်နဲ့ဖဲစားတာမျိုးမတ်ဆပ်ဘူးဆိုတာရှိနေလို့ပြောတဲ့စကားဟိုဇုံးနဲ့ဖုံးမွေးတဲ့ပုံစံဆိုပိုဆိုးတယ်လေဖဲရခတ်သွားပြီလေအဲကြောင့်လူတွေကတခါတည်းဖဲ့ပြီးသားဆိုရင်ပိုအဆင်ပြေတယ်။ဦးဇင်းတို့ကြောင့်မှဆိုရင်လည်းခေါက်ဆွဲလို့မုံရင်းကားလို့ကတ်မယ်ဆိုရင်မာထားတယ်။ကကြီးနဲ့တခါတည်းဖြတ်ထားပါလို့။ဟိုရင်အမြင်လိုက်ကြည့်အရှည်ကြီးဖြစ်နေတာလေ။အဲဇုံးနဲ့မုံရင်းကားကတ်တယ်၊မုံတီကတ်တယ်၊ခေါက်ဆွဲကတ်တယ်ဆိုရင်ဟိုလက်နဲ့စားတဲ့ပုံကွာတော့ဟိုကိုကလက်နဲ့ဖြတ်ပလိုက်လို့ရတယ်။ဇုံးနဲ့စားတဲ့ပုံကွာဖြတ်ရခက်တယ်။ဒီတိုင်းအရှည်လိုက်ကြီးပါလာတော့အဲ့တော့ဗဇက်ကြီးမှထည့်ပြီးတော့အမြင်တွေတွဲကြနေတယ်။ကြည့်မကောင်းဘူး။အဲ့တော့ဗဇက်နဲ့ကိုက်ဖြတ်လိုက်လို့ရှိရင်လည်းအာဘကသင်အောင်မယ်။သူကတွဲကြနေတဲ့ဟာကိုကိုက်ဖြတ်လို့မရပြန်အောင်အဲ့ဒါအမြင်လိုက်ကြီးကိုထည့်ပါဆိုတော့လည်းကြည့်မကောင်းမရဘူးတော်တော်ခက်ကြခက်တဲ့ကိစ္စဒါကြောင့်ဟိုမုံဒီတွေမုံရင်းကားတွေလောင်းမယ်ဆိုလို့ရှိရင်မုံဒီအဖက်တွေမုံရင်းကားတွေကိုအရင်ဆုံးကကြင်းနဲ့ဓာတ်တွေနဲ့ပိုင်ဖြတ်ပြီးပါလောင်းပါဒါလို့ဆိုရင်ကိုရင်လေးဥစဉ်နေဇုံးနဲ့ယူစားရတာလွယ်တယ်လို့ပြောတာအဓိကတော့ရဟန်းတော်ဒီမှာကိုက်ဖြတ်မစားရဆိုတဲ့ဥပဒေရှိနေလို့ပြောတာနော်ရှင်များဆက်ဆက်မိကုန်မိလျှောက်ခွင့်ပြီးပါရှင်များဒီလိုပညာချက်တွေဘာကြောင့်ပညာရလဲရှင်များဘာကြောင့်ပညာအဓိကတရားခံလူတွေပဲလူတွေကချစ်ခင်ကယဟန်တွေကိုလူတွေရဲ့အမြင်ပါလေအရင်သူတော်စင်ဆန်စေရှင်လာငိမ့်ချမ်းပြီးတော့နော်လူနဲ့ပတ်သက်လာရင်ဘာမှမပတ်သက်စေရှင်တဲ့သဘောရှိတယ်နည်းနည်းလေးမှလူမဆန်စေနဲ့အဲ့လိုတဲ့တော့နည်းနည်းမှကြည်ညိုမကောင်းဝင်လူတွေကအပြစ်တင်လို့တာပဲအပြစ်တင်တဲ့ဘုရားလည်းဥပဒေပြညတ်တာပဲဘုရားလည်းအဲ့တော့အကုန်လုံးကလူတွေရဲ့တရားခံပဲလူတွေကကဲရတယ်ဘုရားကပြညတ်တယ်အဲ့ဒါပါပဲနော်ရှင်မြတ်မေကွန်မေရှောက်ခွင့်ပြုပါရှင်ဗျာမြတ်စွာဘုရားကိုယဉ်မှန်းပြီးတော့ကတ်လှူထားတဲ့ဝါဆိုသင်္ကန်းထီဖနတ်တို့စွန့်ပြီးတော့ယဟန်များကိုပြန်၍လှူလင်းလှူလို့ရပါသလားရှင်ဗျာအဲအဲ့ဒါကလေစာထဲမှာကဟိုဖယားအမှုရှိသောတန်ခါကိုလှူပါဤဆိုတဲ့စာထဲမှာရှိတယ်အဲဖယားအမှုရှိသောတန်ခါကိုလှူပါဤဆိုရင်ဖယားကိုလည်းဝေစုတစ်ခုပေးရတယ်အဲ့တော့ဖယားတတော်တရားရှိတယ်ဆိုရင်တော့ဖယားတတော်တရားပေးရမှာပေါ့လေဒီနေ့ကဖယားတတော်တရားမရှိဘူးအဲ့ဆိုရင်ဖယားအမှုရှိသောတန်ခါကိုလှူရင်နဲ့ဖယားစင်းလူတော်မှာသုံးပေးရမှာပေါ့နော်ဘုရားရဲ့ဟိုမျက်နှာချက်တို့လိုက်ကာလို့ပုံစံမျိုးနဲ့သုံးပေးရတယ်ဖဲအောင်ဆိုရင်ဘုရားမှာထုံးပေးရတယ်အကယ်၍ဘုရားအတွက်အသုံးမဝင်ဘူးဆိုလို့ရှိရင်တန်ခါကိုစွန့်လို့ရတယ်ဟိုစာထဲမှာပါတာကဟိုအဖေရဲ့ဥစ္စာကိုတားကအမွေရတယ်လို့ပဲပေါ့နော်အဲ့တော့ဘုရားပစ္စည်းကိုဘုရားသားတော်တန်ခါတော်တွေကအမွေရပိုင်ခွင့်ရှိတယ်ပေါ့ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့စာထဲမှာတော့ဝေယဝိဇ္ဇလောက်ရမယ်ပေါ့နော်ဘုသူယဟန်နေအားလုံးရမလားဆိုတော့ယဟန်နေအားလုံးတော့မဟုတ်ဘူးဝေယဝိဇ္ဇလုတ်တဲ့ပုဂ္ဂိုလ်လို့ပြောထားတယ်အဲကြောင့်ခဏကဖယားရှင်ရဲ့ကိုကတ်ထားတဲ့ဖနတ်တို့ထီတို့သင်္ကန်းတို့ကိုနော်ဟိုစွန့်ပြီးတော့တန်ခါတစ်ပါးကတ်ချင်တယ်ဆိုရင်တော့မိမိအနေနဲ့ဝေယဝိဇ္ဇလုတ်ပြီးတော့စွန့်တာပိုကောင်းတယ်ကို့အနေနဲ့ဖယားဝေယဝိဇ္ဇဖယားတန်ရှင်တွေလုတ်ပြီးမှကို့အနေနဲ့စွန့်ပြီးလို့ရှိရင်တန်ခါတစ်ပါးကိုကတ်ရင်ပိုအဆင်ပြေပါတယ်ဆိုတော့တော့ဝေယဝိဇ္ဇလုတ်ပြီးခါကျမှစွန့်တင်တယ်လို့ပြောချင်တာပါနော်ရှင်ပြမေကောင်းမေးလျှောက်ပြပါဗျာရှင်ပြမေကောင်းဟိုကကုသိုလ်တွေအစုစုတယ်ပါဗျာဒါနာကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်အဲ့မှာအဘယ်ကုသိုလ်တွေကအစစ်စစ်ဟိုကပို့ပြီးတော့အစွမ်းထည့်ပြီးတော့ပို့ပြီးတော့ကြီးမားလဲဆိုတာသိပြသည်ဗျာကုသိုလ်တွေအစစ်စစ်ပါဗျာဘာဝနာကုသိုလ်ကတော့အမြင့်ဆုံးပေါ့ဒါနာကုသိုလ်ကတော့ကြောက်လျာဘဝမှာသူကချမ်းသာမှုကိုပေးနိုင်တယ်လူဖြစ်ရင်လူချမ်းသာနတ်ဖြစ်ရင်နတ်ချမ်းသာတိရစ္ဆာန်ဖြစ်ရင်တိရစ္ဆာန်ချမ်းသာဒါနာကသူကဂတိကောင်းဖို့တောင်းဝန်မယူနိုင်ဘူးသူကချမ်းသာမှုကိုပဲပေးနိုင်တယ်တိလာကြတော့ဂတိကောင်းမှုတာဝန်ယူတယ်ဂတိကောင်းမှုဆိုတာတိလာရှိတဲ့ပုဂ္ဂိုလ်တွေဒုက္ခတိအပေပုံကိုမရောက်နိုင်ဘူးသူဂတိကိုရောက်နိုင်တယ်အဲ့တော့ဟိုသူဂတိကိုရောက်နိုင်ပြီးတော့ဒါနကအကျိုးပေးလဲဆိုရင်အဲရောက်တဲ့ပုံမှာသူချမ်းသာတယ်ပေါ့အဲ့တော့ဆိုတာကဂတိကိုကောင်းအောင်လုပ်ပေးနိုင်တဲ့ကြောင့်တိလာကပုံဖြတ်တယ်ပေါ့နော်နောက်တစ်ခါဟိုတမထဝိပဿနာတွေရဲ့အခြေခံလည်းဖြစ်တယ်တိလာကလေအဲကြောင့်ဒါနတဲ့တိလာကမြတ်တယ်ပေါ့နော်အဲကြောင့်ဒါနတော့တိလံပရိတတရံစာထဲမှာဟောရတာရှိဒါနတဲ့တိလာအစအများကြီးတာတယ်တိလာတဲ့ဘာဝနာကပူတာတာပေါ့တိလာကဟိုကဒါနထက်စာရင်တာစီဆိုပေမဲ့လည်းတန်ត្រာမှာကျင်နေသေးတာပဲလေဒီတိလာကဘာဝနာကြတော့မဖို့နိဗ္ဗာန်ကိုရပြီးတော့တန်ត្រာကလွတ်မြောက်သွားစေလို့သူကပုံမြတ်တယ်လို့ပြောတာနော်ဟိုကုသိုလ်အဖြစ်ကြည့်မယ်ဆိုရင်တော့ဟိုအဘိဓမ္မာမှာမဟာကုသိုလ်တွေကြီးပဲဒါနအဖြစ်ဖြစ်တိလာဖြစ်ဖြစ်ဘာဝနာဖြစ်ဖြစ်မဟာကုသိုလ်စိတ်ဟိုဘာဝနာကတော့နောက်တစ်ခါမဟာကုသိုလ်စိတ်တွေမဆိတ်ပူစိတ်တွေရှိတာပေါ့နော်မဲ့ပူတွေရှိသေးတယ်ပုံမှန်ဝိပဿနာစိတ်ဆိုရင်မဟာကုသိုလ်စိတ်ပဲအဲ့တော့အားလုံးကမဟာကုသိုလ်တွေတူနေပေမဲ့လည်းအကျိုးပေးပုံရှိအောင်ကြွားသွားပြန်တယ်အကျိုးပေးပုံကိုကြည့်ပြီးတော့ဆိုတော့မြတ်တယ်လို့ပြောတာစိတ်ကတော့အတူတူပဲဝိပဿနာစိတ်လည်းမဟာကုသိုလ်ပဲဒါနလည်းမဟာကုသိုလ်ပဲသီလလည်းမဟာကုသိုလ်စိတ်ပဲအဘိဓမ္မာမှာကုသိုလ်စိတ်ကအတူတူပဲဒါပေမဲ့အကျိုးပေးတာကကြွားသွားတယ်
ဒါနအကျိုးပေးပုံနဲ့တိလာအကျိုးပေးပုံမတူတော့တိလာကပုံမြတ်တယ်လို့ပြောတာတိလာအကျိုးပေးပုံနဲ့ဘာဝနာအကျိုးပေးပုံမတူတော့ဘာဝနာကျိုးကပုံမြတ်တယ်လို့ပြောတာတိလာရှိတဲ့ပုံကိုတရားထုတ်ပြီးတိလာမရှိဘူး sorry တိလာရှိပြီးတရားအမထုတ်ရင် तू ကဒီတဘွားမှာတော့တိလာရှိတဲ့တော့ကြောင့်လက်ပြရောက်ပြီးမှနောက်ဘွားမှာ तू မိစ္ဆာဒိဋ္ဌိဖြစ်သွားနိုင်သေးတယ်ဟုတ်လားဘာဝနာမှမပါတာနောက်ဘွားမိစ္ဆာဒိဋ္ဌိဖြစ်ပြီးတော့အပေကြိုက်ရင်ကြမှာပဲအဲ့တော့ဘာဝနာရှိတဲ့ပုံကနောက်ဘွားလည်းခိုင်မာသွားတယ်ဒီဘွားသောတာပန်ဖြစ်သွားပြီဆိုရင်နောက်ဘွား तू တန်ត្រာတစ်ချောင်းလုံးမှအပေမကြနိုင်တော့ဘူးဒါကြောင့်တိလာတဲ့ဘာဝနာကမြတ်တယ်လို့ဆိုလိုတာစိတ်ကတော့တူတယ်အကျိုးပေးပုံချင်းကွာသွားတာပေါ့နော်ဟုတ်ဒါနတယ်မှာဆိုရင်ဘယ်ဟာအကြီးမားဆုံးလဲဗျာတိလာတယ်မှာကျတော့ဘယ်တိလာကအကြီးမားဆုံးလဲဗျာအာဘာဝနာထဲမှာရောဘယ်လိုဥမာဘယ်ဘာဝနာအကြီးမားဆုံးလဲဗျာမေတ္တာဘာဝနာလားဒါမှမဟုတ်ရင်တဏ္ဍာကုံစောက်တည်တာလားအာဥမာဒါမှမဟုတ်ရင်ဟိုဟာဗုဒ္ဓသုတိဘွားလားဗျာအဲ့ဒါလေအစစ်စစ်ကြီးမားပါပုံလေးနဲ့သိပြသိဗျာဒါနတယ်မှာအမြတ်ဆုံးဒါနဆိုရင်ဖျားကိုလူတဲ့ဒါနအမြတ်ဆုံးပဲနော်ဟုတ်တယ်လို့နိုင်ငံကလူကအမြဲဆုံးလို့ပြောတယ်။ဟိုတန်ခါကိုလူတာနဲ့ဖျားကိုလူတာပုံမြတ်တယ်။တော်တော်များများထင်နေတာကအဲ့ဒါဟိုတခါဟိုတော်တော်ကြာပြီအဲ့ဒါရေးဘူးတယ်။တန်ခါကိုလူတာနဲ့ဖျားကိုလူတာဘုရားပို့တာလဲဆိုတော့တော်တော်များများကတန်ခါကိုလူတာတာလဲလို့ပြောတယ်လား။တကယ်တော့အလူခံပုဂ္ဂိုလ်တွေထဲမှာဘုရားအမြဲဆုံးပဲ။ဖျားတက်တာတဲ့အလူခံပုဂ္ဂိုလ်လောကမှာမရှိဘူး။ဒါကြောင့်အကျိုးနှစ်ခုလုံးရရရှိနေတယ်ဆိုရင်ဘုရားအမှုရှိသောတန်ခါကိုလှူရင်ပို့ကြည့်သူပို့များတယ်။နော်ဖျားအမဖျားကိုလူပါတယ်ဆိုရင်ဖျားအတွက်ပဲကုသိုလ်တစ်မျိုးပဲရမယ်။တန်ခါကိုလူပါတယ်ဆိုရင်တန်ခါတန်ခိကကုသိုလ်တစ်မျိုးပဲရတယ်။အဲ့တော့ဖျားရောတန်ခါနှစ်ခုလုံးပါအောင်ဖျားအမှုရှိသောတန်ခါကိုလူပါ ਈ ဆိုရင်ဒါကုသိုလ်နှစ်ခုလုံးပါသွားတယ်။အဲကြောင့်ဟိုဖျားမှုချက်တန်ခါလူတဲ့ကုသိုလ်အများဆုံးပဲပေါ့နော်။အဲနောက်တကတီလာထဲမှာဆိုလို့ရှိရင်တော့ဦးဇင်းတို့ဒါယဟန်တော်ရဲ့တီလာတော့အများဆုံးပေါ့။ယဟန်တော်ရဲ့ပါဠိမောက္ခသမ္မာတီလာခေါ်တယ်198တဲ့။လူတွေမှာဆိုရင်တော့ဒါ10ပါးတီလာပေါ့။လူတွေမှာ5ပါးရှိတယ်10ပါးရှိတယ်10ပါးရှိတယ်လေ10ပါးတိလာတော့လူတွေမှာအမျက်ဆုံးပဲယဟန်တော်ဒီမှာကတော့ဒါเนาะဒီဝိနည်းတိလာတွေကအမျက်ဆုံးပဲဒါသာသနာတွင်းတိလာခေါ်တယ်တာ5ပါးတိလာလို့ကြတော့သာသနာပါတိလာဥပုပ်တိလာတော့သာသနာပါတိလာလေဒီယဟန်တို့ရဲ့တိလာကြတော့ဒါသာသနာတွင်းတိလာသူကအမျက်ဆုံးဖြစ်တယ်ပေါ့เนาะအဲပို့ပြီးတော့ရှင်းပြမယ်ဆိုလို့ရှိရင်ဝိပဿနာအခြေခံတဲ့တိလာပုံမြတ်တယ်เนาะဒီတိလာဒီလောကီကာယကိုအာယုန်တွေအတွက်မဟုတ်ပဲနဲ့ဝိပဿနာအတွက်ထောက်ပံ့ဖြစ်တဲ့တိလာမျိုးဆိုရင် तू အပေါ်အမျက်ဆုံးပဲနော်အဲအဲ့လိုပဲဘာဝနာမှာလည်းအဲ့တိုင်းပဲတမထတွေအာထုတ်တယ်ဟိုသာသနာ့ဘကာလမှာအာထုတ်တဲ့တမထနဲ့သာသနာတွင်းမှာအာထုတ်တဲ့တမထမတူပြန်ဘူးသာသနာ့ဘမှာတမထကြတော့ तू ကမဖို့နိဗ္ဗာန်အတွက်ထောက်ပံ့မဖြစ်ဘူးသာသနာတွင်းမှာအာထုတ်တဲ့တမထကြတော့ဝိပဿနာအတွက်ထောက်ပံ့ဖြစ်တယ်ဇန်ဒီပါတွေဝင်စားတယ်ပြီးအဲ့ဒီဇန်ကိုဝိပဿနာစိတ်နဲ့ပြန်ရှုတယ်အဲကြောင့်ဝိပဿနာရဲ့အရှုခံဖြစ်တဲ့ဇန်တမာရီကမြတ်တယ်တမာရီထဲမှာဆိုရင်ပေါ့အဲ့တော့ဝိပဿနာပညာထဲမှာဆိုရင်တော့ဝိပဿနာပညာပြီးမှမက်ပညာပူပညာဆိုတာလာတယ်အဲ့တော့ဝိပဿနာပညာထဲမက်ပညာပူပြတ်တယ်မက်ပညာထဲဖူပညာကပူမြတ်မှာတော့နော်နောက်ဆုံးအမြင့်ဆုံးကတော့လက်တက်ဖူပညာအမြင့်ဆုံးပါပဲနော်ဟုတ်မြေကိုမြေရှောက်ခွင့်ပြုပါရှင်မယားသာသနာဘောင်မှာမပြောတဲ့စိတ်နဲ့ရေချွင်းရင်သင်္ကန်းကိုအကုန်ချွတ်မိရင်ကိုရင်ဟာလူဖြစ်သွားပါသလားဘုရားလို့မိထားပါတယ်ဘုရားမပြောတဲ့စိတ်နဲ့လည်းမကောက်တော့လူထွက်ခြင်းနဲ့စိတ်ပါမှဟိုလူဘောနော်ဘလို့ခေါမလဲလူထွက်မယ်ဆိုတဲ့စိတ်နဲ့သင်္ကန်းကြီးကိုချုပ်ပလိုက်တာအဲ့ဒါမျိုးဆိုရင်တော့လူဖြစ်သွားတာလူထွက်လို့တဲ့စိတ်မပါဘူးဆိုရင်တော့လူမဖြစ်သေးပါဘူးလူထွက်လို့တဲ့စိတ်ကအဓိကကြတယ်နော်ဟုတ်မြေကိုမေးရှာခွင့်ပြပါရှင်ဗျာ Facebook Live မှာမြေကိုပါဗျာအရှင်ဗျာဖျားဆင်းသူတော်ကိုအနေကစားမတင်ပဲကိုးကွယ်လို့ရပါသလားဗျာလို့မေးထားပါတယ်ဗျာရတယ်လေဒါဖျားကဥဒိဋ္ဌဇေဒီလို့ခေါ်တယ်လေဇေဒီတို့ဆင်းသူတော်တို့ဆိုတာကဦးဇင်းတို့တတော်တင်ကြမြတ်စွာဘုရားကိုရည်စူးပြီးတော့ပူဇော်ကြတာဖြစ်တယ်။ကိုအနေကစားတင်လိုက်မှဘုရားဖြစ်သွားတာမှမဟုတ်တာ။မိမိတို့ကကြောက်တုံးကိုကိုးကွယ်တာမဟုတ်ဘူး။ဥပ္ပုံကိုကိုးကွယ်တာမဟုတ်ဘူး။တတော်တင်ကြဘုရားရှင်ကိုနော်ကိုးကွယ်တာပူဇော်တာဖြစ်တယ်။ဘုရားရှင်မရှိတော့ဘုရားရှင်ကိုစားအာယုံပြုရမှန်းဆလွယ်အောင်လို့ရုပ်တုထုကြတဲ့သဘောပဲ။အနေကစားတင်တာကတော့အနေကစားတင်တဲ့ကုသိုလ်ရဖို့အတွက်ပဲ။ဘုရားပူဇော်ဖို့အတွက်မဟုတ်ဘူးနော်။အဲ့တော့စင်းတို့တော်ကအနေကစားတင်မတင်တင်ဘုရားဟာဘုရားပါပဲနော်။ဟုတ်မေကုမေရှောက်ခွင့်ပြုပါဗျာတန်ကြီးကနဲ့မဟာတန်ကြီးကမိတို့กว่าပါတည်းလို့မိထားပါတယ်ဗျာတန်ကြီးကမဟာတန်ကြီးလို့မရှိပါဘူးเนาะတန်ကြီးကတန်ကြီးပါပဲမဟာတန်ကြီးလို့တော့မရှိတော့ပါဘူးเนาะဟုတ်မေကုမေရှောက်ခွင့်ပြုပါဗျာလောင်းစကလောင်းကစားပြုလုပ်ခြင်းကြောင့်အပယ်လေးပုံကြားရောက်နိုင်မှာသလားဗျာလို့မိထားပါတယ်ဗျာအမ်ကြားနိုင်တယ်ပြောရမှာပဲစာထဲမှာလည်းအဲ့ဒါမျိုးတော့ရှိပါတယ်လောင်းကစားမှုတွေကြောင့်ပိစုံပံဘဝမှာလည်းဆုံးရှုံးပြီးတော့အဲ့ဒီအကုသိုလ်စိတ်တွေကြောင့်မလောင်းစားလုပ်တယ်ဆိုတာလည်းအကုသိုလ်ပဲလीအဲ့ဒီစိတ်တွေကြောင့်အပယ်ကျသွားတာလည်းရှိပါတယ်ဟုတ်မိကုမိရှောက်ခွင့်ပြုတော်မူပါဖုရားအရှင်ဖုရားတရင်ကျိုးလာပြည့်နေ့ကနေပြီးတစောင်းမုံလာပြည့်နေ့ထိလှူတဲ့သင်္ကန်းက
wazo tinga suyin, katin tinga ne wazo tinga, mido kwebia bata lepia lo meta bare pia. Oh, but damn, me then a big old man. The Kunaga pure tema, Tadora was a gaga, no? Oh, the range of Maluin lewazo tinga pedesoro, katina wazo blue quedesoro, wazo tinga, pogliga lure the ball. No? Oh, my dijon daga, my yeton no jow. Hola yeton yet. Yeton a lucio dobby. Yeton jow, and a yeton jow, using a wazo messoy. အရှင်မြတ်ဒါအရှင်မြတ်ဒီကြောင်းနေမှာဝါဆိုလို့အရှင်မြတ်ဝါဆိုသင်္ကန်းလူပါတယ်ဆိုရင်ဒါဥစဉ်ကပုဂ္ဂလိကလူတာနော်ပုဂ္ဂလိကလူတာဝါဆိုသင်္ကန်းကတထင်းသင်္ကန်းဆိုတာကသံဃာပိုင်ဖြစ်ရမယ်ဝါဆိုသင်္ကန်းဆိုတာပုဂ္ဂလိကလူတာအဲ့ဒါကွာသွားတာပဲနော်အဲ့တော့တန်ခိကလူမတာကထင်းသင်္ကန်းဖြစ်တယ်ပုဂ္ဂလိကလူရင်ဝါဆိုသင်္ကန်းမဖြစ်ဘူးအဲ့ကထင်းသင်္ကန်းမဖြစ်
Pia. Wasu tingan kaluya jin, yele tingan kaluya jin, a joji zumiago, hoja pido muba pia, lumita by Pia. Tingan luda, wasu tingan luda, not containing any good desert. Sura dana belly, no? Sura dana, but tingan lu belly. Edo, tingan lu bezzo, tune, zenitri than bagans to lubo. Tanaya, santa di dime. ကောင်းရသူကတိအကျိုးပေးနိုင်တယ်ပင်ဒီဌာနရဲ့ဆွမ်းအားသူဆွမ်းအားတွေကြောင့်နောက်မဖို့နိဗ္ဗာန်ကိုရရှိနိုင်စေနိုင်တယ်လေเนาะအဲ့တော့နောက်ရောက်လျက်ဘဝမှာလည်းအဝိဇ္ဇာတွေရတာပေါ်များတဲ့အကျိုးတွေရှိမယ်เนาะအဲကြောင့်ဌာနရဲ့ထုံးစံအတိုင်းပဲပေါ့ကောင်းရသူကတိရောက်စေနိုင်တယ်နောက်ခုနကမဖို့နိဗ္ဗာန်ရထောက်ပံ့ဖြစ်စေနိုင်တယ်เนาะဒါသင်ဌာနရဲ့ထုံးစံအတိုင်းပါပဲဒါတွေကရှင်မ
က်ကြော်ပြီးမိမိဇနီးနဲ့ခွဲနေပါတယ်ဖေဟာအဲ့လိုမျိုးခွဲနေလို့ရှိရင်ဇနီးတရားဖောက်ပြန်ရင်တရားစွဲလို့မရဘူးလို့သိထားရပါတယ်ဖေဟာဒါကြောင့်အိမ်နောင်တွေရဟန်းခံတဲ့အခါဇနီးတဲ့စီမှာခွင့်ပြုချက်ရောဒိုအပ်ပါသလားဖေဟာအဲဘယ်နှစ်ရက်ရဟန်းခံတင်ပါသလဲဖေဟာတိမ်ဝင်ပေးတဲ့ဆရာတစ်လုံးခံလို့ရအဘတ်ရပြီတစ်လုံးခံလို့ရတယ်နော်ဘာမှမဖြစ်ဘူးနော်အိမ်ထောင်ရှင်မကခွင့်ပြုသေးဖြစ်စေမဖြစ်ခွင့်ပြုစေရတယ်နော်ဘာမှမဖြစ်ဘူးနော်ဥသိစီလာဝဲလို့ရတယ်နော်ဟောသူကမိဘနဲ့ပဲဆိုင်တာပါနော်အိမ်ထောင်ရှင်မနဲ့မဆိုင်တော့ဘူးမြတ်စွာဘုရားကရဟန်းခံတဲ့အခါမှာမေကွန်းမေးရတဲ့ထက်မှာအနုညာတောတိမာတာပိတုဟိမိဘတွေကခွင့်ပြုသလားပဲပါတယ်အိမ်ထောင်ရှင်မခွင့်ပြုသလားလို့မပါဘူးနော်အဲ့ဒါကြောင့်အိမ်ထောင်ရှင်မသဘောမတူလဲဝဲလို့ရတယ်ဘာမှမဖြစ်ဘူးနော်ဟုတ်ဆက်ဆက်မေကွန်းမေးရှာခွင့်ပြုပါခဗျာဒီတပည့်တို့လည်းလို့ပေါ့နော်တန်တရားဖြစ်တဲ့ကိစ္စတစ်ခုပါဗျာဒီဟိုသာသနာပြုဖို့ရည်ရွယ်ချက်တော့ရှိရယ်ပေါ့နော်ဒါပေမဲ့လည်းစိတ်ကမပြတ်သေးတဲ့အခါကျတော့အဲ့လိုမျိုးဘာလဲဆိုတော့အဲ့လိုအိမ်တော်ပြုပြီးမှပဲဟိုသာသနာပေါင်းဝင်တာနဲ့မပြုပဲတစ်ခါရဲဝင်တာပေါ့နော်အဲ့ရဘလို့ကြွေးကြမှုရှိရယ်လို့ထင်ပါလေဗျာအဲကြွေးကြမှုရှိတာပေါ့နော်ပါငယ်တဲ့အချိန်မှာပြုတာအကောင်းဆုံးပဲလေကျမ်းမာရေးကောင်းတဲ့အချိန်ဟုတ်တယ်မလားတန်ရုံးစင်မများသေးတဲ့အချိန်ပေါ့အခုအချိန်မှာကိုကငါတော့ဘယ်အချိန်မှာရဟန်းဖို့မယ်လို့ရည်ရွယ်ထားပြီမယ်တားနဲ့သမီးနဲ့မရားနဲ့ဖြစ်လာပြီဆိုရင်အမွာတွေကများသွားပြီအမြင့်တွေပေါ့နော်တန်ရုံးစင်တွေကများသွားပြီအဲ့ခါကျရင်အဲ့ဒီစိတ်ကပျောက်သွားပြီခုနကကြည့်လေဟိုဝိတာခါရဲ့မြေးတော်မှာကြည့်ပါလားဝါမစိုးခင်ကဝတ်မယ်ဆိုတဲ့ပုဂ္ဂိုလ်ကဝါကျွတ်တော့မပြောတော့ဘူးဖြစ်သွားပြီအိမ်ထောင်မကြသေးဘူးဒါတော့မှနော်အဲ့တော့ဆိုတာစိတ်ကအများကြီးပြောင်းလဲသွားတယ်ဘုဇင်းတို့အတိတချို့ဆိုရင်လည်းအဲ့လိုပဲလေအာတပြိုတို့ဆယ်တန်းအောင်ဝိမပြဝိမပြဆယ်တန်းအောင်ဘုတ်တက်ကတူရောက်သွားတယ်မဝဲတော့ဘူးအဲ့လိုမျိုးပေါ့နော်ဆိုတော့ဒါကပုထုဇဉ်စိတ်ကမမြဲဘူးပေါ့နော်အရန်အပြောင်းလဲမြန်တယ်ဟဲ့နော်ဒီနေ့ဝိမယ်ဆိုပြီးနောက်နေ့ဝိရှင်မှလည်းဝတ်တာနော်ဟိုပြင်းကြီးမှုတွေပေါ့နော်ပုထုဇဉ်ရဲ့စိတ်တဘာဝကာမကောအာယုန်တွေကဆွဲဆောင်မှုအရန်များတယ်ခုမှကဘလို့ဟာမျိုးဖြစ်နိုင်လဲဆိုတော့တန်ဝေကစိတ်တွေအမြဲတမ်းဖြစ်နေတဲ့ပုံကိုဆိုရင်တော့သူဝိဖြစ်နိုင်တယ်နော်တံမေကစိတ်တွေနေစဉ်နဲ့အမြဖြစ်နေတယ်တံမေကဖြစ်စီရတယ်သူမှရှိနေတယ်ဆိုရင်တော့အဲ့တံမေကဒီသူ့ကိုအမြဲတမ်းတွန်းအားတစ်ခုတော့ဖြစ်နေမယ်အဲ့လိုမှမဟုတ်ဘဲနဲ့တံမေကလည်းမရှိဘဲနဲ့ဟိုကြီးညိုလို့သာဝိရှင်တယ်ဘာမှကိုယ်မှာတွန်းအားတစ်ခုမရှိဘူးမရှိတဲ့ကြားထဲမှာညီးစီရတန်ရောစင်တွေကပိုလာခဲ့ရင်တော့တခြားတယ်မဝိဖြစ်တော့ဘူးနော်အဲ့ကြောင့်ဟိုတန်ရောစင်တွေမများခင်နောက်ကျမရင်လည်းကောင်းတဲ့အချိန်မှာဝတ်တာကတော့ပိုအဆင်ပြေတယ်အသက်ကြီးလာတဲ့အချိန်ကျတော့ဘယ်လိုခေါ်မလဲဆိုတော့ကျမရင်မကောင်းတော့လေကိုစိတ်ကသာရှိတာငါတရားတော့အထုတ်လိုက်မယ်ဟဲ့လို့စိတ်ရှိပဲမယ်ခန္ဓာကိုယ်ကမလိုက်နိုင်တော့အဲ့ဒီခါကျလို့ရှိရင်စိတ်သွားတိုင်းကိုမပါဘူးလို့ခေါ်တယ်နော်အဲ့တော့တရားအထုတ်လို့အဆင်မပြေတော့တရားအထုတ်ကစိတ်အထုတ်ဆိုပေမဲ့လည်းခန္ဓာကိုယ်ကြမ်းကြမ်းမာမာဖြစ်မှာစိတ်ကလည်းမာတာလေခန္ဓာကိုယ်ကမကြမ်းမာတော့စိတ်ကလည်းပြော့ခွေသွားတာမလုံနိုင်တော့အဲ့ဒါကြောင့်လို့မြတ်စွာဘုရားက
ตัวจีมาสุโลชินเนาะปริยัติปฏิบัติตัวกันเนี่ยอันเนรวาระบ่เนาะไงได้ชินเราก้าวมาเนาะชินพี่อ่ะเมฆองไม่ชอบคุยปิบาพี่อ่ะชินพี่อ่ะมีบ่ผู้บ่ายนี่ไม่ก้าวจำมาพี่อุมาตูไอซียูคันได้ยောက်บ่พี่อี้บ่ชินนี่พี่ใส่ผุ่ยไล่ตัวอะแต่บ่ว่าแม่บ่เนาะพี่อ่ะไอ้โหลนี่ถ้ามาตัตตมีเนี่ยบ่รู้ซ้องเพชรเนี่ย เพราะว่ามาเลยพี่อ่ะกูว่าซ้องเพชรจะกูมาว่าโหลเผ่าไล่โหลอัตถ์ถั่วได้ส่วนนี้เนี่ยตัดตัวไม่ผิดหูล่ะพี่อ่ะเออบลูรู้ซ้องเพชรเนี่ยลุติบาเลยพี่อ่ะเออมันผิดเต็มหมดเลยนะเตยตั้วมั้ยสู่ราวกูตีเลยสู่เผ่ากูไม่ผิดเต็มนะเพราะฉะนั้นตัวตัวตะเม็ดเนี่ยบัดตัดเสียชินตะเม็ดเนี่ยบัดตัดเสียชินดากูจ้องตัวตะเม็ดเนี่ยตัดเสียมากูจ้องตะเม็ดเนี่ยซ้อตีตั้วอ่ะมั้ยสู่บัดนี่บัดกันไถ่ตาไปดิเนาะ
ဟိုဒီပိုက်ကိုဖြုတ်လိုက်လို့ရှိရင်တေးသွားမယ်ဆိုတာကိုတည်နေတယ်ဆိုရင်တော့ဖြုတ်ကိုမဖြုတ်တင်တာနော်အဲ့လိုဟုတ်ဆိုတော့အရှင်ပြဆက်ဆက်မိကုန်ပါဗျာဟိုအိုက်စီယူခန်းထဲမှာဆိုရင်ဟိုငွေကြေးမတက်နိုင်တဲ့သူတွေဆိုရင်ဈေးကအင်မတန်ကြီးပါတယ်ဗျာသူကဆက်နဲ့အသက်ရှင်ရတယ်ဆိုတော့ဗျာဆိုတော့ဟိုဟိုငွေကြေးကလည်းမတက်နိုင်တော့ဘူးစိုက်ဖြုတ်လိုက်မယ်ဆိုရင်လည်းကိုမ
ော်လေဘုရားလောင်းကခါငက်ဖြစ်တယ်ဖြစ်တော့မုတ်ဆိုးကခါငက်ကိုသူကတဲကျက်အနေနဲ့ထားထားတယ်သူကိုဖမ်းပြီးတော့တင်ပေးထားတယ်អော်ဖို့တွန်းဖို့အတွက်ကိုအဲ့တော့ငက်မုတ်ဆိုးကတောထဲမှာငှက်သွားဖမ်းတဲ့အခါမှာသူ့ကိုငှက်ကိုတွန်းခိုင်းတာအဲ့တော့တွန်းတဲ့အခါမှာတခြားတခြားငှက်တွေလည်းရောက်လာတာပေါ့အဲ့ဒါငါတို့ရဲ့အမျိုးပဲဟဲ့ဆိုပြီးတော့ခါငက်တွေအများကြီးရောက်လာတယ်အဲ့ခါကျတော့မုတ်ဆိုးကအသားလေးဖမ်းတော့တာပိုက်ကွန်နဲ့ဖမ်းလိုက်တယ်အဲ့မှာငှက်တွေအများကြီးအဖမ်းခံရအသေးသွားတယ်အဲ့ဒီမှာဘုရားလောင်းခါငက်ကစဉ်းစားတယ်ငါပျော်ကမကင်းဘူးငါတွန်းလိုက်လို့ငါអော်လိုက်လို့ဒီငှက်တွေရောက်လာတာငါသားမတွန်းမអော်ဘူးဆိုရင်ဒီငှက်တွေရောက်စရာအကြောင်းမရှိဘူးအဲ့တော့ငါမှာပါဏာတိပါဒအကုသို့ဖြစ်ပြီလားဆိုပြီးတော့အဲ့မှာဘုရားလောင်းငှက်ကစဉ်းစားတာလေဒါကြောင့် तू ကမអော်ဖြစ်ဘူးနောက်ကြတော့ तू မអော်ဘူးမអော်တော့ငှက်ပုတ်ဆိုကသူစီဝါးကြီးထိခိုက်တော့ဘုရားလောင်းငှက်ကိုတော့ဝချမ်းပြားနဲ့ရိုက်တာ तू អော်အောင်လို့ဆိုပြီးတော့အဲ့တော့ရိုက်တော့နာတာပေါ့နော်နာတော့ तू អော်ဖြစ်တယ်អော်ဖြစ်တော့ထုံတဲ့အတိုင်းပဲငှက်တွေလာတယ်ဖမ်းတယ်အဲ့လိုဖြစ်နေလားသူစိတ်ထဲမှာတော့အကုသို့ဖြစ်တယ်လို့ယူဆနေတာပေါ့နော်ငါអော်လိုက်လို့တည်တာငါអော်လိုက်လို့တည်တာဆိုတနေ့ရသေးကြီးတအုပ်နဲ့ဂျုံတော့မေးတယ်စကားနဲ့နဲ့ချုံနိုင်မယ်ရသေးကြီးကို तू မေးတော့ရသေးကြီးကတင့်မှာတေစီနဲ့စင်နာမှမရှိပဲဒီမုတ်ဆိုးနှိပ်ဆက်လို့ကိုကအွန်လိုင်းရတာဆိုတော့ကို့ပယောကမပါတော့တဲ့ကြောင့်ကံမထိုက်ပါဘူးတို့ပြောတယ်အခုလည်းဒီလိုပဲပေါ့နော်မလွဲသာမချောင်သာလို့ဖြုတ်ရမယ်ဆိုရင်လည်းကိုတေစီတို့လည်းစင်နာကို့မှာလုံးဝမရှိဘူးဆိုရင်တော့ဒါကတော့ကံမလားမထိုက်ပါဘူးနော် तू ပတ်ဆိုင်မှာတတ်နိုင်လို့ဆရာဝန်တွေကသူ့ကသူဖြုတ်သွားတာတော့ကိုလည်းမတတ်နိုင်ဘူးလေဒါဟုတ်တယ်မလားကိုကတော့တက်စီတက်ထားစီရှင်ပေးမယ်ကို့မှာမတတ်နိုင်ဘူးလေဒါကြတော့ထုံနေစင်လာရလို့တယ်လို့ပဲသဘောထားရတော့မှာပေါ့နော်ကိုယ်စေတနာမပါဘူးအဓိကပဲနော်ဟုတ်ဟုတ်မိကုမေရှောက်ခွင့်ပြုတော်မူပါဖေဟာအရှင်ဖေဟာဖေဟာတပည့်တော်ဒုံလဘဝိတုံကအိမ်ကနေဆောင်တွေဖြာတွေချနှောင်းတွေဖနှက်တွေယူသွားပြီးတော့ဒုံလဘပြန်ထွက်လာတဲ့အခါအဲ့ဒီပစ္စည်းတွေအိမ်ကိုပြန်ယူလာဖြစ်ပါတယ်ဖေဟာအဲ့ဒါကအပြစ်ဖြစ်ပါသလားလို့မိထားပါတယ်ဖေဟာမဖြစ်ပါဘူးကိုပိုင်ဥစ္စာပဲလေလူဘွားတော့ကဥစ္စာကိုဘုန်းကြီးဘွားကိုတဲလာဘုန်းကြီးဘွားဥစ္စာလူဘွားကိုတဲသွားကိုပိုင်ဥစ္စာဆိုရင်တဲသွားလို့ရတယ်နော်ပြင်မရှိဘူးတန်ခိကဟိုတန်ငါပိုင်ပစ္စည်းကိုသာတဲသွားလို့မရတာကိုပိုင်ပစ္စည်းကတဲသွားလို့ရပါတယ်မမဖေဟာမေကိုမေရှောက်ခွင့်ပြုတော်မူပါဖေဟာအရှင်ဖေဟာရဟန်းတန်ကာကိုလူကတဲ့ရင်ပါဏာတိပါတာထက်ပိုကြီးရဲ့အပြစ်မျိုးရနိုင်ပါသလားဖေဟာလို့မေးထားပါတယ်ဖေဟာထိုက်တာပေါ့ကွာရဟန်းတန်ကာကတာမန်လူမမဟုတ်တာနော်တိလသမารီပညာရှိတဲ့ပုဂ္ဂိုလ်လေသူကပဏာတိပါဒကံချင်းတူတူတောင်မှအပြစ်ကြီးအပြစ်သေးกว่าတယ်ဆိုတာသူ့ရဲ့ဒီတက်ဖြတ်တဲ့အခါမှာပါဝင်တဲ့လုံလဝိရိယအားဆိုင်မှုရဲ့အသက်ခံရတဲ့ပုံကိုယ်ရဲ့ဂုံတွေရဲ့ကြည်ရတာလေဟိုတာမန်ချင်းလေးတကောင်ကိုတတ်တာနဲ့ကြက်တကောင်ကိုတတ်တဲ့အာဟုတို့မတူနိုင်ဘူးချင်းတကောင်ကတတ်တာအရန်လွယ်တယ်ဖြက်ဆွေတေသွားပြီကြက်ကြတော့နည်းနည်းအားဆိုင်ရမယ်စိတ်စေတနာအားကြီးတယ်အဲကြောင့်ကြက်ကိုတတ်တဲ့အာဟုတို့ကပိုကြီးတယ်သီလကတော့ပဏာတိပါဒအာဟုတို့ပဲအဲ့လိုပဲကြက်တကောင်ကိုတတ်တဲ့အာဟုတို့နဲ့ဝက်တကောင်တတ်တဲ့အာဟုတို့မတူနိုင်တော့ဘူးဘုကိုကြတော့ပို့ပြီးတော့အားဆိုင်ရမယ်ပို့လုံးလာဆိုင်ရမယ်အဲ့လိုပဲ
ตริษันตะกองโกตัดอะเนี่ยลูกเดียวก็ตัดอ่ะไม่ดูเพียงกูลูดาวชินดูชินดูดอมมามิบากูตัดตากะปูจีอภิจีทวาเพียงนะแล้วตังกาก็ตัดมาแล้วยะหันมาปุรุษินยะหันก็ตัดตาเนี่ยยะหันดาก็ตัดตากะปูอภิจีทวาเพียงนะเออเจ้าปณณิปานะอกุตตมาอภิจีไม่จีก็ตัดได้คามาติกะลุงละอาศัยหมู่เนหมู่ญาหมู่ก็จีพี่รออภิจีเตโหคั่วเลยเนาะอัตถะขันยะได้ปกโกเยกုံโกจีพี่รออภิจีเตโหคั่วบาระเนาะ ရှင်ဗျာမိဂုံးမေးလျှောက်ခွင့်ပြုပါရှင်ဗျာဒီယဟန်တော်ရီထီထိုးလို့ရပါသလားဗျာထီမထိုးကောင်းပါဘူးအရင်လဲဦးဇင်းတို့ရေးဘူးပါတယ်ဝိတ္တတော်ရုံဆရာတော်ကြီးရဲ့ထီဝိနည်းဆရာဆိုတာလဲရှိပါတယ်သူကထီကလောင်းကစားထဲမှာပါတယ်လောင်းကစားထဲမှာပါတော့တဲ့ကြောင့်ထီကိုဦးဇင်းတို့နိုင်ငံတော်တရားဝင်ခုပြုမယ်ရဟန်းတော်တွေနဲ့မလိုကောင်းပါဘူးနော်အဲ့ထီမထိုးကောင်းပါဘူးပေါ့ကျွန်တော်ဗျာဒီ
ဟိုဒီယဟန်ကဆွန့်လို့ရပါသလားဖေ။ဥမာကိုမိဘဆွေမျိုးပေါ့နော်။တက္ကະဒကမတွေကိုပြန်ပြီးတော့ဆွန့်လို့ရပါသလားဖေ။မိဘကိုဆွန့်လို့ရတယ်။ဆွန့်ကောင်းတဲ့ပုဂ္ဂိုလ်ထဲမှာမိဘပါတယ်။ဝေယဝိဇ္ဇပြုတဲ့ပုဂ္ဂိုလ်တွေပါတယ်။ကပ္ပယာတွေပါတယ်။အဲသူတို့ကိုဆွန့်လို့ရပါတယ်။အဲ့တော့ကပ္ပယာလည်းမဟုတ်ဘူး၊ဝေယဝိဇ္ဇလည်းမဟုတ်ဘူး၊မိဘလည်းမဟုတ်ဘူးဆိုတော့မဆွန့်ကောင်းဘူးပေါ့နော်။ဟုတ်ကဲ့ပါဖေ။မေဂုမေရှာခွင့်ပြုတော်မူပါဗျာ။အရှင်ဘုရားရဟန်းတွေကမိန်းကလေးဆိုခလေးမိန်းကလေးကိုတော့ခြေခွေမရဘူး၊ထိခွေမရဘူး၊အဘတ်တဲ့နယ်လို့အရှင်ဘုရားရဲ့ live video မှာဖြေထားတာနားထောင်ရပါတယ်ဗျာ။တကယ်လို့ရဟန်းရဲ့မေတော်ယောဂဘုရားဖြစ်လို့ရဟန်းကပြုစုပြီးရှော့ဖို့ချက်ပြုတ်ကျွေးမွေးဆောက်ရှောက်ရင်ရောအဲ့ဒီရဟန်းမှာအပြစ်ဖြစ်ပါသလားဗျာလို့မေးထားပါတယ်ဗျာ။အဲ့လေသူကမေဆွေဘုရားကအမျိုးသမီးနဲ့ပတ်သက်လာရင်ခွင့်ပြုတာရှိတယ်၊တားမြစ်ထားတာရှိတယ်လေ။အဲ့တော့အမျိုးသမီးကိုဆိုရင်အမေတောင်မှထိလို့မရဘူးဆိုတော့နေမကောင်းဖြစ်လည်းမထိရဘူးပေါ့အဲ့တော့ဟိုမိဘရှိုးဖို့အတွက်အမေရှိုးဖို့အတွက်ရေတွေခက်ပေးတာဒါကပြဿနာမရှိရတယ်ရဟန်းဘက်ကလုပ်လို့ရတဲ့အပိုင်းတွေရှိတယ်လုပ်လို့မရတဲ့အပိုင်းရှိတယ်နော်အဲ့တော့ရဟန်းတော်လေးအနေနဲ့အမျိုးသမီးကိုအမျိုးသမီးဖြစ်တဲ့အမေကိုဟိုရေချိုးပေးတာရှေ့လက်နှိမ့်နယ်ပေးတာမျိုးနော်အသားခံနာကိုထိရတဲ့အပိုင်းကြတော့ဒါမအပ်စပ်ဘူးလေအဲ့တော့အဲ့ဆိုတော့ကျွတ်မေးတယ်လက်ဆိုဘလို့လုတ်ကျွေးမလဲပေါ့နော်အမေတဝူဒီတော့တားဖြစ်နေမယ်ညီကောင်မတော်မလည်းမရှိဘူးအမေရလည်းမကျမ်းမမာဖြစ်နေဘလို့လုတ်မလဲဆိုရင်ဒါအင်းနီနာချင်းတွေအကူကြီးတောင်းလို့ရတယ်လေလိုအပ်တဲ့ဟာကိုကိုထောက်ပံ့ပေးမယ်ရှားပေးမယ်နော်ကိုဟိုဆုံးခံပြီးတော့လိုအပ်တဲ့ပစ္စည်းလေးပါးကိုရှားမိပေးမယ်ဘေးကအင်းနီချင်းတွေအကူကြီးတောင်းလို့ရတယ်ပေါ့နော်ကျွန်တော်ဟိုဦးစင်းအမေကိုခဏလောက်ဂရုစိုက်ပေးကြပါဆိုရင်ရပါတယ်ဟုတ်နော်လုတ်ပေးခိုင်းလို့ရပါတယ်အဲ့တော့ကိုယ့်ဘက်ကရဟန်းတော်နဲ့အဆက်တဲ့အပိုင်းကိုလုတ်ပေးလို့ရတယ်။ရဟန်းတော်တွေလုတ်လို့မရတဲ့အပိုင်းကိုပတ်ဝန်းကျင်ကိုအကူအညီတောင်းလို့ရပါတယ်။ဘယ်သူမှဒီလူကြီးကိုပြစ်မထားကြပါဘူး။လောကမှာလေ။နောက်ကိုယ့်ရဲ့အကြောင်းမှရှိတဲ့ကပ္ပယာတွေရှိရင်ကပ္ပယာတွေကိုခိုင်းလို့ရတာပဲလေ။ကပ္ပယာတွေလုတ်ခိုင်းလို့ရတယ်။ဒါကြောင့်ဦးဇင်းတို့ရဟန်းတော်တွေနဲ့ကအမျိုးသမီးကိုထိရမယ်လို့ဆိုတော့လုံးဝမလုတ်ကောင်းပါဘူးနော်။မိကုမေရှောက်ခင်ပြပါဗျာ။အာဆက်ဆက်မိကုမှာဗျာ။အာအာကုသို့အပြည့်ကြီးသေးကအာလုံးဝဆိုင်ရတဲ့မှာမူတည်ပြီးတော့အပြည့်ပိုကြီးရဲ့ဆိုတော့တကယ်လို့လေဟိုကြောင်တကောင်လည်းတနက်နဲ့ပဲပြစ်တတ်မယ်။ဘွက်ကိုလည်းတနက်နဲ့ပဲပြစ်တတ်မယ်ဆိုရင်ရောအာဆိုင်ထုံးမှုကတူပါရေးဆိုတော့အပြစ်ကောင်တူပြီလားဗျာ။အေးဗောအာဆိုင်ထုံးမှုကတူရဆိုတူမှာပေါ့နော်။ဟုတ်ပါတယ်။အကောင်ကြီးသေးတယ်ဆိုတော့သူအာဆိုင်ထုံးမှုနဲ့ဆိုင်ပါတယ်။ဟုတ်ပါတယ်ဗော။အေးဗောပါလေပြီးတော့တပီတော်ရဲ့တော်ဟာအုံစင်းရေကိုဥပိုးဆောင်နေတဲ့အချိန်မှာတောက်လို့ရမှန်းမသိလို့တောက်တယ်ဗျာ။အေးအေး။အဲ့ဒါကိုအတော်ရဲ့တမီးကတိတယ်။အေးတိပေမဲ့ဟိုဟာသူ့အမေရဲ့ကျမ်းမာရေးထိခိုက်မှာဆိုလို့ဟာလိန်ပြီးတော့တိုက်တယ်ဗျာအာအဆင်ပြေရောဟာအဲ့တော့တမီးဟာဘယ်လိုပြည့်ဖြစ်မလဲဗျာသူကလေတီလာပြည့်စင်လို့တဲ့စေတနာနဲ့မဟုတ်ဘူးကျဲမာကြီးကောင်းအောင်တိုက်တာရည်ရွယ်ချက်ကလေရည်ရွယ်ချက်ဆိုင်သွားတာသိလားအဲသူ့ရည်ရွယ်ချက်ကဒီလူကြီးတီလာပြတ်ပါသေးဆိုစင်သူ့မှာမပေါဘူးသူကကျဲမာကြီးကောင်းစေချင်လို့လိန်တိုက်တာလေပြီးတော့ဒါကြီးကဟိုဘယ်လိုခေါ်မလဲတီလာပြည့်စင်တယ်ဆိုပေမဲ့လေအကုသို့ဖြစ်တဲ့လုပ်ငန်းတစ်ခုတော့မဟုတ်ဘူးလေဒါကြောင့်သူတိုက်တဲ့တော့ပုံကမှဟိုအကုသို့မဖြစ်ဘူးတောက်တဲ့ပုဂ္ဂိုလ်မှာတော့ဥပုသ္တိလာကျိုးသွားတာပေါ့နော်။ဘုဇင်းတို့စာပေထဲမှာရှိတယ်လေ။ရဟန်းတော်တွေမစားကောင်းတဲ့အသားကိုတရားဓမ္မတွေကလိန်ပြီးတော့စားသိခြင်းလို့လောင်းတာ။ဆိုတော့အဲ့ဒါအကုသို့ဖြစ်သလားဆိုတော့ဖြစ်ဘူးတဲ့စာထဲမှာ။သူကလိန်လောင်းနေဆိုမှလည်းဘုန်းကြီးတွေဒုက္ခရောက်လို့တာမဟုတ်ဘူး။နော်။အဲ့တော့ဘုန်းကြီးတွေဒုက္ခရောက်လို့တာပေါ့စားသိခြင်းလို့လှူတာဖြစ်တော့သူစိတ်စနာကောင်းတယ်စေတနာမှန်တယ်။ဒါကြောင့်အကုသို့မဖြစ်ဘူးဆိုပြီးတော့စာထဲမှာပြောထားတာရှိတယ်။အဲ့သဘောနဲ့သွားတူတယ်နော်။ဟုတ်ရှင်ဗျာမိကုံမေရှားခွင့်ပြုပါရှင်ဗျာဓာတ်ကြီးလေးပါဆွန့်ကတ်တာနဲ့ပတ်သက်ပြီးရှင်းပြပေးပါရှင်ဗျာဦးစင်းလည်းအခုမှကြားဘူးလားဒ
ठजी ले वा सोंगर खाम जाबू उसी में बुद्रा रो नेरा बेरा तो ना ए मती हुआ रहा होटे ठजी ले वा बोलो सोंगर ला जाबू ने ना जो जा बाओ में तीन ऐप गुरी ने ना जो जा बाला तो क्या मती रहा ठजी ले वा सोंगर ने चला शिम्बिया मेगो मिजा कोई भी बात शिम्बिया เห็นเนาะเหมียอาจารย์นี่ส่งจองส่งพ้องไปเฉยจ่อลงมีตะกะตะกะเหมียมาส่งกันอย่างเงี้ยเสียอาตะกะเหมียมีตุ๊ดอะเป็ดผิดไปแล้วเผียชินไปเหรอมาเผียส่งพ้องไปเนี่ยจ่อลงล่ะจ่อลงตัวเองดูว่าวิกาลาโพสนากันตัวไม่ติเห็นเลยตัวอะเบลุดมันลุบเลยตัวเต็นน่ะเลยอะแล้วเฉยจ่อตัวแม้ตัวไม่ติเห็นเลยอะบักก็เต็นน่ะไปเลยอะแล้วตะเมนตะกะเสดนาซูเนี่ยซ่าดาไม่เข้าตัวอะกุตัวเราไม่ผิดปูบ่เนาะ ตัวอากุโตไม่ผิดปูแต่ไม่ตีละတော့เป็ดตัวละวิกาลาโพสนาตีละတော့จูตัวละเฉิงจ่อตัวเองเนี่ยอาเปรตตะมาเมโกเมชาควินปิบาสิเมียนาวกะซาปิโลฉิงกาอากุโตผิดสินัยยินทีมะฮ้อมมันมันปิโลมาผิดสินัยนาล่ะธรรมะมะฮ้อมมันมันมันกันกันลุดต่อเลยอากุโตผิดสินัยนาล่ะเปียอเปยจะอากุโตผิดยาล่ะบาเลยเปียโลมีตาบาเลยเปีย มันมันมันกันลุดาတော့ပြောကြမလို့ပေါ့เนาะมันมันกันกันลุดတဲ့ခါမှာလဲပဲသူမလို့မတရားလိုချင်တဲ့လောဘဟိုဒီကညွတ်တာပါတာမန်ကိုတမာယောကြစီဝါရဲ့တခုနေနဲ့လောက်တာမျိုးဆိုလို့ဒါမဟုတ်ဘူးလေမတရားလိုချင်တဲ့လောဘကိုဒီကညွတ်နေတဲ့ဘောပြောတာပါเนาะဟုတ်အရှင်ဘုရားမေကုံမေရှောက်ခွင့်ပြုပါရှင်ဘုရားမိမိအိမ်မှာဟောเนาะဖះမှာမိမိအိမ်ကဖះမှာစံစီစားရင်ကတ်လူပါရှင်ဘုရား เฟซบุ๊กมาแล้วไม่จักขณะตื่นเหมียนอ่ะโหลในเจ็งต้องเจ็งแล้วกัดหลุบไปอ่ะกัดหลุบก้าวมาดล่ะบะโลอโจเจซูกุตุยาบาดล่ะสันสีซาก็อสิ้งตะตะหมดกัดหลุบตื่นมาดล่ะตีฉินน่ะนี่สิโลเมเมช่องตาဖြစ်ပါတယ်လို့ Facebook like ก็มีท่าပါရှင်หลุโลยาบาดเนาะบางสุดတော့โหพญาโกญาษาကတ်တာမျိုးမဟုတ်ဘူးလေကိုကဟိုဘယ်ခေါ်မလဲသူဒီဟာหลุก้าวเนี่ยထင်လို့ပေါ့เนาะဒီစံဒီစီတွေဘုရားကိုကတ်ကောင်းနေဆိုလို့ကုတုရခြင်းနဲ့စိတ်နဲ့ကတ်တာ ဟိုလိုမျိုးမအပ်ဆက်တာကြီးကိုတမင်တကာဘုရားကိုကတ်တာမျိုးလည်းမဟုတ်ဘူးကိုယ်စိတ်တမှာဘာပြောတာကုတုလိုချင်တယ်ကုတုရတယ်ဆိုတဲ့စိတ်နဲ့ကတ်တာမလို့ဒါဒါနာကုတုပါပဲเนาะဟိုတင့်တော်တာမတင့်တော်တာတပိုင်းနေတာကเนาะဆန်စိတ်သက်သက်ကြီးကိုကတ်တာဆိုတော့ဥစဉ်လို့ရဟန်းတော်ဒီကိုလည်းမှာမနက်ပိုင်းဆိုင်လာကတ်မယ်ဘုန်းကြီးကတ်ခံတယ်ဒါရတယ်လေအဘမတူမနက်ပိုင်းဘုန်းကြီးမှလည်းအဘမတင်
ဖရားရောက်တုဟောင်းအပြတ်တွေဓာတ်ပုံတွေကြတော့ဟိုဟာလှစ်ပြချင်းဘယ်လိုမျိုးလှစ်ပြလို့ရလဲဗျာအဲ့အရာလေးကြီးကြတော့ဘယ်လိုလုပ်သေးပါလဲဗျာဖရားဟိုဟာတွေเนาะရုပ်ပုံကားချက်တွေစနုတော်တွေကဟိုမိပူဇော်လို့ရရင်မိပူဇော်ပေါ့เนาะမိပူဇော်လို့မရဘူးဆိုရင်လည်းလူသူအရောက်နေတဲ့နေရာတွေမှာဟိုတည်တည်ရှာရှာเนาะမြေမြုပ်ပြီးတော့ပူဇော်လိုက်တာအဆင်ပြေတယ်ဒီတိုင်းလွတ်ပြလိုက်တာမျိုးကြတော့လူမြင်ကောင်ကလည်းအဆင်မပြေဘူး။နောက်မှတခြားသူတွေမတော်တဆဟိုတိတိနဲ့နင်းရပြရတာဆိုလည်းအဆင်မပြေဘူးလေ။အကြောင်းမီးရှို့လို့ရတာဆိုလည်းမီးရှို့ပူဇော်ပေါ့။ဥစ္စာတို့မြတ်စွာဘုရားပြိဋိဘံဆန်တဲ့အခါမှာဘုရားရှင်ရဲ့ယုတ်ကလက်ကိုမီးရှို့ပူဇော်တယ်လို့ပေါ့နော်။ပျက်စီးသွားပြီဆိုတော့လေ။ဒါဘုရားဟိုတတ်တော်တင်ကြားရှိတဲ့အားမျိုးတော့မီးပူဇော်လို့ရသေးတယ်ဆိုရင်ဒီယုတ်ကလက်ကိုလည်းပူဇော်လို့ရတာပေါ့နော်။အကြောင်းပျက်စီးသွားတဲ့ဘုရားအကျိုးပဲတွေကိုမီးပူဇော်လို့ရရင်ပူဇော်မရဘူးဆိုရင်လည်းတတိယမှာလူသူမနှင်းမပဲ့နိုင်တဲ့ရောက်နေရာတစ်ခုခုမှာမြေမြုပ်ပြီးတော့ပူဇော်လိုက်ပေါ့နော်။အရှင်ဘုရားဆက်ဆက်မိကောင်းပါဘုရား။ဟောဖရာရဲ့ခေါင်းပြတ်ပုံလေးတွေ decoration တွေနဲ့အလှဆင်ပြီးတော့သုံးလာကြတယ်ဖရာ။ဟိုဟာနိုင်ငံသားတွေမှာဖရာ။အဲ့လိုကြတော့အရှင်ဘုရားဟိုဟာဘယ်လိုမျိုးဟိုဟာအကုသဖြစ်နိုင်လဲဖရာ။သူတို့ဟိုဘယ်လိုခေါ်မလဲ။သူတို့ကတော့ဘာသာကြားပုံနော်။ဘာသာကြားတွေကြတော့ဒီဖရာကိုသူတို့ကတော့ဖျားလို့ထင်ချင်မှလည်းထင်မှယူဆချင်မှယူဆမှာအဲသူတို့ကတော့အလှသဘောအနေနဲ့လုပ်မယ်ဆိုရင်ဟိုမယုံမသေးတဲ့သဘောပါရင်တော့သူတို့မှအကုသို့ဖြစ်မှာပဲလေဒါတခြားနိုင်ငံမှာဥပမာထေရဝါဒနိုင်ငံတွေကဒါကိုဗုဒ္ဓဖျားဖြစ်နေတဲ့ကိုယ်ခွင့်နေကြတယ်ဆိုတာကိုသိသိနဲ့သူတို့ကသမင်တကာအလှသဘောလုပ်ရင်တော့အကုသို့ဖြစ်မှာပဲနော်သူတို့မသိဘူးဒါကိုဟိုကြာဒီကဘာမှာဒီလိုကိုယ်ခွင့်တဲ့လူတွေရှိတယ်ဆိုတာသူတို့မသိဘူးဒါအလှလို့ပဲသုံးနေတယ်ဆိုရင်တော့သူတို့မှအကုသို့တော့မဖြစ်နိုင်ဘူးပေါ့သမင်တကာသိသိနဲ့လုပ်တယ်ဆိုရင်တော့မယုံမသေးအခါတော်ဝါဖြစ်တယ်ခေါ်တယ်မယိုသေးတဲ့စိတ်ကအဓိကကျသွားတယ်နော်ရှင်ပြဟိုဆက်ဆက်မိကုန်လေးထပ်ပြီးတော့မိပြစီပြဟိုကယူရီးယားနိုင်ငံမှာအဓိကပေါ့နော်ဗျာယဟန်နဲ့ပတ်သက်ပြီးတော့ဘုံကြီးဆုံးခံတဲ့မှာဟာသလေးထပ်ပြီးတော့ဗီဒီယိုရိုက်ကြတယ်ဗျာအဲ့ဒီအရူတချို့တွေကလည်းသဘောကျပြီးတော့ကြီးမိတာတွေရှိတယ်ဗျာအဲ့လိုမျိုးတွေကြတော့ဟိုကဘယ်လိုမျိုးဖြစ်နိုင်ရောလဲဗျာအာအဲ့ဒါတော့မကောင်းဘူးတနေ့လည်းအဲ့ဒါစားလဲရေးရမယ်ဟောလဲဟောအောင်မိုက်ကစားသူကဖျားတရားတန်ခါနဲ့ပတ်သက်လာရင်လုံးဝရေးစရာမလိုပါဘူးတလားအာအပြစ်ကြီးတယ်
พยานตาทานเลยละแต่บูดานว่าเดมันว่าตั้งกันว่าอาเรบันเดบัวนักการเดบัวสุดาพยานโหรันชีเดนะพยานเนี่ยปัตตะไลไปก็มาหาตามันเลวเอาอะไรออนไลน์มาแล้วเราไปด้วยละอะไรกาดอนีบาร์ริสเวจาระด้วยเลยมันเลวเอาเลยบูดานเนี่ยปัตตะไลตั้งกันเนี่ยปัตตะไลยี่สิยามันเลวเอามันเลวกางมุดากะนะตั้งกันพยานที่ยาตั้งกันสุดายันนาไทยเดลียันนาไทยเดลียันนาต้องมากูยันนาเนี่ยดูองท้ามาอะไรยี่สิยานี่เนี่ยหาตาเรนี่เนี่ยมันเลวเอาบุกการโดนในแบบพิเศษคนนั้นก็รู้ที่ยุคเช่นนี้มาพิเศษบ่เนาะไอ้ลูกหาด้านนี้เนี่ยมันรู้เต็มบ่ไอ้เรายุคเช่นนี้มาแท้ใจไหมส่วนเนาะจิ้งจุ้ยยาเข้าเนี่ยปุ่นยันยูเวใช้เต็มเนี่ยบ่เนาะแต่งงานส่วนจิ้งจุ้ยยาเข้าเนี่ยพยาส่วนจิ้งจุ้ยดูไปใช้เต็มนะไอ้เรายี่สิยานี้เนี่ยมันรู้เต็มบ่ดาริยาส่วนเนาะสั่งยินเต็มเนี่ยกิจสารตามยินเต็มเนี่ยกิจสารอีกเช่นบ่เนาะมีกูมีชาวคุยพิโรมุบะพยาเช่นพยาออนไลน์วิดีโอทุกคู่มาตั้งเสียจีเดียวก็ตั้งเต็มไปเห็นตาตนาพิโรสูบีพิโรท่าไปพยาอัลลูตาตนาพิโรก็แม่จะเกิดตาตนาพิโรยาวป่าตลาพยาผู้รอดไม่รอดแค่อยู่ท้ายตุรีกาเลยอัลลูตาตนาพิโรสุเรศกามีข้าข้าต้องหน้าจ้าบุบาร์เลยพยาพิจารณาอุปมาเปรียบพิจารณาบิรมุบาพยาลุไม่ท่าไปพยาตาตนาพิโรไม่เข้าบุเลยอะไรตาตนาพิเศษเดี๋ยวขอเลยเนาะตาตนาพิโรสุราก็พยาชินย์สมมากูไล่หน้าเจนต้องหน้ากูตาตนาพิโรเลยขอละตัวก็พยาชินย์สมมาเนี่ยสั่งจิ้มไปพยาก็ทารีมันเลวว่าว่าอุสุราตัวเลวเดียร์เลยถ้าตาตนาพิโรไม่เข้าบุสมมากูสั่งจิ้มว่าบิสุราตาตนาพิเศษได้พิเศษว่าบิตาตนาพิบ้าส่วนนู้กีดากรีสันนบุกาเชนีกุตระกตาระกาพยามาเวนี่กีดากรีสันนบุกาเยหันดีส่วนมาสินซีดัดดิมินซีดัดดิเตนจาราเวนี่เนี่ยสาวยาดากรงตามีธาราดาริยาอ่ะรอพยาตามีธาราโอลูเดสุดาตาตนาพิชดาเปบุนน้อกีดากรีสันนบุกาเยหันดีส่วนกงลูลูดีลูกกงลูดาตัวเลียดัดดิโอกงเตนาตัวส่วนอะไรยาดาพยาตามีธาราลูเดพิชเดอ่ะรอโอ้ตาตนาพิจูสุดเขาจะเล่าไปดัดเดอกูตุยเล่าอย่างกันตาตนาพิจูเล่าอย่างมโหบุตาตนาพิเศษเล่าอย่างเช่นนี้บ้างนะมามาพี่อ่ะเมื่อวันมีชาวคุณพี่รู้มั้ยบ้างพี่อ่ะเรื่องนอริกาอเมริกามีมีอาชีพสาวอุตมุเอามาแต่ยังต้องบุ๋มเต้นตัวบูสุราเขาบาดลาพี่อ่ะเกลือเขาบาดเรื่อยเตียสักแห่งวันเนี่ยค่ะยอกิริกาพงจีเจ้าหนี้มาเนียก็ยานายบาดลาพี่อ่ะลบมีท่าบาดพี่อ่ะเออเลยคนนั้นสาวๆก็พี่นายดีเลยแต่มูเทเอามาส่วนนี้เนาะอบอแท้เอาแท้ผิดไปสิพ่อยิงกาแล้วจ้อขึ้นไอ้หลูไม่อยากบ่เนาะอมยุทธมิยาเนาะหลูอ่ะอะเป็นไม่ใช่กิจสารไม่ใช่พ่อยิงมาจ้ะเราวินิจฉัยเราพ่อยิงอ่ะวินิจฉัยเนี่ยญามาเลยเออเตียสกันนี่ตะชู่เตียสกันนี่มาส่วนอบอแท้เอาแท้ที่ရှိတယ်พ่อยิงอ่ะอบอแท้มาเนียโยคีหลูปกุริอ่ะเอามาเนียတယ်เออဆိုရင်ไอ้พ่อยิงเนี่ยจ้อขึ้นလို့ไม่อยากเอองုတ်ထိုင်နေมาย่ะมั้ยเนาะงုတ်ထိုင်နေเนาะย่ะတယ်အကဲအဆောင်မတူရင်တော့ย่ะတယ်เนาะအဆောင်ကအမိုးတက်တက်ဟိုဘက်ဆောင်ကတက်တက်ပေါ့အဲဆိုအမျိုးသမီးတွေကတက်တက်တဆောင်พ่อยิงเนี่ยတက်တက်ဆောင်ဆိုရင်တော့အပဲလွတ်သွားတာပေါ့တော့တိုက်တစ်ခုတည်းမှာဆိုတော့မရနိုင်အောင်အဲကြောင့်ရိတ်သားတွေအနေနဲ့ကြတော့ယဟန်တော်တွေကိုတည်တန့်အောင်ပေးနိုင်မှာအဆင်ပြေမယ်เนาะတိုက်ကြီးတွေတစ်ခုတည်းမှာဆိုတော့ဘုန်းကြီးနဲ့မျိုးသမီးရအဆင်မပြေပါဘူးမမဖျားမိကိုမေရှောက်ခွင့်ပြည့်တော်မူပါဖျားရဟန်းတန်ခါတွေဖျားရှိခိုးရင်ဘလို့ရွတ်ဆိုရပါတလဲဖျားလူတွေလိုပဲရွတ်ဆိုလို့ရပါတလားဖျားလို့မိထားပါတယ်ဖျားတူတူပဲလေဖျားရှိခိုးတယ်ဆိုတာကဖျားရှင်ရဲ့ဂုံတော်တွေကိုရွတ်ပတ်တဲ့ဇာတာကိုပြောတာမြန်မာလိုပဲရှိခိုးရှိခိုးပါဠိလိုပဲရှိခိုးရှိခိုးအင်္ဂလိပ်လိုပဲရှိခိုးရှိခိုးအဓိကဖျားဂုံတွေကိုရွတ်ပတ်တဲ့ဆဲဖို့ပဲတပားနဲ့တပားလဲတယောက်နဲ့တယောက်လဲတူချင်မှလဲတူမှတချို့ကတန်ဖိုးတွေရှိခိုးရင်ရှိခိုးမှတချို့ကဘဂဝါဂုံတော်ရှိခိုးရင်ရှိခိုးမှအီတီပြီးတော့ဘဂဝါရှိခိုးရင်ရှိခိုးမှပေါ့နော်အဲ့တော့တပားနဲ့တပားတယောက်နဲ့တယောက်တော့မတူနိုင်ပါဘူးနော်တချို့ကလဲနမကာရရှိခိုးရင်ရှိခိုးမှအဓိကတော့ဂုံတော်တွေကိုရှိခိုးဖို့ကအဓိကပါပဲမေကောမေရှောက်ခွင့်ပြုပါဗျာဆက်ဆက်မေကောပါဗျာဟာယဟန်တော်တွေကအမျိုးသမီးတွေနဲ့တမိုးတော်တွေအိတ်လို့မရဘူးပေါ့အဲ့ဆိုရင်တကယ်လို့အဆောင်ကနှစ်ထပ်ဖြစ်နေမယ်ဟိုဟာပေါ့အဲ့အပေါ်တက်ကိုတက်လို့ရမယ်လှေကားကလည်းတခြားအောက်ကနေပြီးတော့အောက်ဆောင်ကနေတက်လို့ရတာမဟုတ်ဘဲနဲ့အပြင်မှထုတ်ထားရဆိုရင်ရောအိတ်လို့ရတာဗျာရတာပေါ့ तू ကအမိုးတူပေမဲ့အကာမတူခေါ်တာအကြတော့လေ तू ကအပေါ်ထက်ကိုတက်တဲ့လှေကားကဘေးကတက်တက်ဖောက်ထားတာအောက်ထက်နဲ့ဘလို့မှမဆိုင်ဘူးနှစ်ထပ်ဆိုပေမဲ့အောက်ထက်ကအပေါက်တက်တက်အပေါ်ထက်ကတက်တက်အဲ့လိုဆိုလို့ရှိရင်တော့ဒါအမိုးတစ်ခုတည်းဆိုပေမဲ့အကာမတူတော့ဘူးခေါ်တယ်အဲ့လိုဆိုလို့ရှိရင်တော့ရတယ်နော်အဲ့ကြောင့်တချို့တချို့ကြောင်းတိုက်တွေနားလည်တဲ့ဆယ်တော်တွေဆိုရင်နှစ်ထပ်တိုက်တွေဆောက်လို့ရှိရင်အောက်ကိုလူထားမဲ့အစီအစဉ်လည်းရှိတယ်ဆိုရင်လေကားကိုအပြင်ကတည်တံထုတ်လိုက်တယ်အဲ့နော်အဲ့ဝီနီနားလည်တဲ့ဆယ်တော်တွေဆိုရင်အဲ့လိုဆိုရင်တော့အပ်ပါတယ်နော်ရှင်ဗျာမေကုံးမေရှောက်ခွင့်ပြုပါရှင်ဗျာအောက်ကဟိုဟာမြေကြီးပေါ်မှာဖုန်ကြီးရေစွမ်းခံကြွားပြီအပေါ်ကမိန်ကလေးတွေကဟိုထမိန်ဝက်ပြီးတော့လင်းမြန်နဲ့ဖြတ်သွားရဆိုလို့ရှိရင်ဟာအပေါ်ကမိန်ကလေးတွေကငရဲကြီးပါလားဗျာအဲ့ဒါလင်းမြန်မစည်းရတော့နဲ့ဒီ
မဆိုင်ဘူးလေခွဲ့နော်အဓိကတော့စိတ်သာရှင်ဆိုဘုရားဟောပဲစိတ်ကအဓိကပဲသူကသူသွားစရာရှိတော့သူကသူလိမ်မြန်းနဲ့သွားနေတာအောက်ကဘုန်းကြီးသွားပြီးစွန့်ခံကြွားနေတာမဆိုင်ဘူးလေနော်အဲဟိုတမင်တကာလှုပ်တဲ့လှုပ်တွေမဟုတ်ဘူးဒါတွေရသလားသူကသူလှုပ်ရိုးလှုပ်စင်လှုပ်နေကြတဲ့ကိစ္စတွေဖြစ်လို့ဒါအပြစ်မဖြစ်ပါဘူးတမင်တကာငါဘုန်းကြီးခေါင်းကိုကြော်ဟကလည်းကြော်ခွားလိုက်မယ်ဟဲ့ဆိုစိတ်ဆိုရင်တော့အကုတုပေါ့နော်သူ့လှုပ်ကိုသူလှုပ်နေကြတာဖြစ်လို့ဟိုစေစနာဆိုနဲ့လှုပ်နေကြတာမဟုတ်ဘူးလေဒါခီးသွားတယ်ဆိုတာလေအဲ့ဒါကြောင့်သူကသူအပေါ်လိမ်ပြန်နေပြန်တာအပြစ်မဖြစ်ပါဘူးနော်တချို့လည်းရှိတယ်လေဆက်ဆက်မေခုံပြောမယ်ဆိုရင်ဟိုတချို့ကွန်ဒိုတွေအပေါ်ထက်အောက်ထက်တွေပါဆိုအောက်ထက်မှာဘုရားအခန်းတွေမှာဘုရားရှိတယ်အပေါ်ထက်ကလူတွေနေတယ်ပြစ်မရှိဘူးလားကြုံမေးကြတာလေဒါလည်းမရှိဘူးလေသူ့ထက်နဲ့သူပဲကိုယ်ကိုယ်နေထိုင်ကြတာပဲတမင်တကာအောက်ထက်ကဘုရားကိုငါမယုံမသိလို့လိုက်မယ်ဆိုတာမျိုးမှမရှိတာသူလည်းသူ့ထက်နဲ့သူနေတယ်ကိုယ်လည်းကိုယ်ထက်နဲ့ကိုယ်နေတယ်အောက်ထက်မှာလည်းဘုရားရှိတယ်ပေါ်ထက်လည်းဘုရားရှိတယ်အဲ့တော့တမင်တကာလောက်တာတွေမဟုတ်ဘူးဒါတွေကအပြစ်မဖြစ်ပါဘူးနော်မေခုံမေရှာခွင့်ပြုတော်မူပါဘုရားအရှင်ဘုရားမြန်မာနိုင်ငံကသာသနာမှာအဦး၉ပါးရှိရလို့ကြားပူပါရယ်ဘုရားအဦး၉ပါးကဘာတွေလဲသိပြရစီဘုရားလို့မိထားပါရယ်ဘုရားသာသနာမှာအဦး၉ပါးပြောတာလားဘယ်လိုလဲသာသနာမှာအဦး၉ပါးရှိရလို့ပြောတာဘုရားအော်အဲ့ဒါကဟွာပြောတာဥစဉ်အကုန်လုံးမမမိတော့ဘူးဥစဉ်သူမေးတာဒီလိုဖြစ်ပါလိမ့်မယ်အဦး၉ပါးဆိုတာကဟိုပါဒါနကူးမျိုးကိုပြောတာကောက်ဦးအလှူလို့ဘာလို့သူပြောတာလေသမားတွေအနေနဲ့သူကကောက်ဦးအလှူတို့ညီမလေးလေတနေ့တနင်းနေ့တဲ့ခါမှာအူးအလှူတို့အဲ့လိုမျိုးပြောတာဖြစ်လိမ့်မယ်။ကိုကူရှိတယ်ဟုတ်တယ်ဟုတ်တယ်။အခုအကုန်လုံးတော့မမှတ်မိတော့ဟုတ်ဟုတ်တယ်။တင်ပါဗျာ။မိကိုမေရှောက်ခွင့်ပြုတော်မူပါဗျာ။သူများနိုင်ငံမှာအခုမပေးပဲခိုးနေမင်းနေ့တိုင်းအပြစ်ဖြစ်ပါသလားဖေယားလို့မိထားပါတယ်ဗျာ။အခွန်မဆောင်ပဲနဲ့နေတယ်ဆိုလို့ရှိရင်တော့ဒါနိုင်ငံတော်ကိုပေးရမယ့်အခွန်ကိုသူခိုးတယ်လို့ခေါ်တာပေါ့နော်။ပစ္စည်းခိုးတာမဟုတ်ဘူး။ပေးရမယ့်တန်ဖိုးကိုမပေးရှင်ဟာနိုင်ငံတော်ရဲ့အခွန်ကိုသူခိုးတယ်လို့ခေါ်တယ်။အဲ့တော့တရက်အခမဲ့နေတယ်ဆိုလို့ရှိရင်ပေါ့နော်ဟိုအခွန်မပေးဘဲနေတယ်ဆိုရင်တရက်ခိုးတာပဲပေါ့လေ။တရက်ကြတဲ့ငွေကိုခိုးတာပဲပေါ့။အဲ့တော့ဒါနေ့စဉ်နဲ့များတာအတ္တနန္ဒကံဖြစ်တယ်လို့ပြောရတော့မှာပေါ့။သူကသူတို့ဗီဇာတက်တန်းသမားတွေဆိုလို့ရှိရင်လည်းဒါရက်ကျော်လို့ရှိရင်ဒဏ်ဝင်ရိုက်ခံရတာပဲလေ။ရက်နဲ့အမျှပေးရတာ။တယ်ဘယ်နေ့ကြောင်ရင်ဘလောက်ဘလောက်ပေးရတာဆိုတာအကြောင်းနေ့စဉ်နဲ့အမြအခုံဆောင်ရမယ့်ဟာကိုမပေးတာခိုးတာနဲ့တူတာပေါ့နော်မိကိုမေလျှောက်ခွင့်ပြုတော်မူပါဖေယားအရှင်ဖေယားရဟန်းတွေခန္ဓာဝင်ချရည်ဆိုတာဘာကိုဆိုလိုတာပါလဲဖေယားရှင်းပြပေးတော်မူပါဖေယားလို့မိထားပါတယ်ဖေယားခန္ဓာဝင်ချရည်ဆိုတာပြန်တော်မူတာကိုပြောတာပဲလေစကားလုံးလှအောင်ပြောကြတာပဲပြန်တော်မူတယ်သေတယ်ကွယ်လွန်တယ်ပရိနိဗ္ဗာန်ဆန်းတယ်ခုနခန္ဓာဝင်ချတယ်အတူတူပဲနောက်တော့ပြန်တော့ခန္ဓာဝင်ချဆိုတဲ့စကားသုံးတာကတော့ယဟန္တာတွေကိုသုံးနေရှိကြတယ်ယဟန္တာဆိုတော့ဒီခန္ဓာ၅ပါးယုံနံတရားလုံးဝမရှိတော့ဘူးဒါကိုစွန့်ချလိုက်ပြီဆိုတဲ့သဘောကိုသုံးကြတဲ့သဘောပဲတာမန်ဘုန်းကြီးတွေဆိုရင်တော့ပြန်တော်မူတယ်လို့သုံးပြီးတော့ယဟန္တာတွေဆိုရင်တော့ခန္ဓာဝင်ချတယ်လို့သုံးကြတာဒါမြန်မာတွေကဒီယဟန္တာတွေခန္ဓာဝင်ကိုဝင်ထုတ်ဝင်ဝကြီးကိုပြစ်ချလိုက်တယ်ဆိုတဲ့စကားလုံးကိုကြည့်ပြီးတော့တင်စားပြောကြတဲ့သဘောတွေပါနော်ဟုတ်မိကိုမေးရှောက်ခွင့်ပြုပါဗျာဆက်ဆက်မိကိုပါဗျာဟာခုနကပြောပါရဲ့ဟာနိုင်ငံကိုပေးကြရှိရဲ့အခွန်နေမပေးရခိုးတာပဲဆိုတော့ပါလေတကယ်လို့အဲ့နိုင်ငံကြီးကြီးရလဲသူတုံးရမယ့်အခွန်ကိုတကယ်တမ်းတုံးရမယ့်နေရာမှာမတုံးမင်းနဲ့သူ့ကိုရုပ်တွေပဲတုံးနေရဆိုရင်ရောအဲ့ဆိုရင်သူ့ကိုအခွန်မပေးတာကရောအပြစ်ဖြစ်နိုင်ပါလားအဲ့ဒါနှစ်ပိုင်းဖြစ်သွားပြီလေကိုကတိုင်းပြည်ကိုပေးရမယ့်ဟာကိုတောင်းဝန်တိုင်းပြည်ရဲ့ဘန်နာကိုအလွဲသွန်းလောက်တာသူ့ရဲ့တောင်းဝန်တဘောလားမသိဘူးသူကတက်ခိုးတာပဲတဘောလားမသိဘူးအဲ့တော့ကိုကတိုင်းပြည်ပေးရမယ့်ဥစ္စာကိုမပေးရင်ကိုခိုးတာပဲတိုင်းပြည်ကိုတိုင်းပြည်သူပြည်သားတွေကတိုင်းပြည်ရဲ့ဘန္နာကိုအခွန်ဆောင်တယ်တိုင်းပြည်ရဲ့ဘန္နာကိုဒီဝန်ထမ်းပုဂ္ဂိုလ်တွေကအလွဲသွန်းသားလုပ်တယ်ဆိုသူကတိုင်းပြည်ဘန္နာကိုသူကခိုးလိုက်ရပဲလေသူပိုင်းတဲ့သူဖြစ်သွားပြီဟုတ်ပါလားအဲ့တော့သူပိုင်းတဲ့သူသူခိုးလို့ငါမပေးဘူးဆိုတာမျိုးမဟုတ်ဘူးလေဟုတ်လားမတူးပေါ့နော်ဒါတော့ဟုတ်နှစ်ပိုင်းခွဲပြောရမှာပေါ့ဟုတ်မိကိုမေးရှောက်ခွင့်ပြုတော်မူပါဖေယားအရှင်ဘုရားဝင်းလီထွက်လီမှတ်နေရနဲ့တရဏဂုံပွားနေတာကဘုရားကကုသိုလ်ပို့ရပါတယ်ဘုရားလို့မိထားပါတယ်ဘုရားအဲသူကုသိုလ်နဲ့သူဘာဝနာရှင်ကတော့မတူတာကြောင့်ဟိုဝင်းလီထွက်လီရှုတာလည်းဒါသမထဘာဝနာတစ်ခုပဲလေအဲ့တော့ဘုရားဂုံတော်ကိုပွားများနေတာလည်းဗုဒ္ဓဘာသာတိကမ္မဋ္ဌာန်းတစ်ခုပဲကမ္မဋ္ဌာန်း40တရားကမ္မဋ္ဌာန်းတစ်ခုပဲဆိုတော့သူ့အကျိုးနဲ့သူတော်ရှိတယ်ဗုဒ္ဓဘာသာတိကမ္မဋ္ဌာန်းတွေပွားများနေတဲ့ပုဂ္ဂိုလ်ကဘာဖြစ်လဲဆိုတော့တရားတရားတိုးပွားစေတယ်အနာဘနာကိုရှုတဲ့ပုဂ္ဂိုလ်ကြတော့စိတ်တွေအတွေးတွေနေပါစေတယ်သူအကျိုးနဲ့သူရှိတယ်မတူတဲ့အကျိုးတခုတော့တိုင်းလို့တော့မရဘူးပေါ့နော်သူတို့နှစ်ခုလုံးကတော့တမထကိုသွားနေတဲ့ပိုင်းလေးပဲအကေအာနာပနာရှုပြီးတော့ဝိပဿနာရှုတယ်ဆိုတော့ तू ကတာတာပေါ့လေတမထနဲ့ဝိပဿနာရှင်ဝိပဿနာတော့တာတယ်အဲ့တော့အန်လေးကိုပဲထွက်လေဝင်နေပဲရှုတယ်ဟိုဓာကြီးလေးပါးကိုရှုတာမဟုတ်ဘူးအိစာတုကန္တတာရှုတာမဟုတ်ဘူးဆိုရင်တော့သူအကျိုးနဲ့သူပဲရှိတယ်နှစ်ခုနှိုင်းလို့တော့မရဘူးနော်မမဖေမိကိုမေရှာခွင့်ပြုတော်မူပါဖေအရှင်ဖေသီလရှင်တွေမှာရှိရဲ့မုံပတ်ဆံ
ဆာတီရီကိုတကမာရီကိုဆွန့်လို့ရပါတလားဖေရလို့မိထားပါတယ်ဖေရ။ဟောတီလာရှင်ရရတယ်လေ။တီလာရှင်မှာကျတော့ဖေရဝီနီမရှိတော့သူခရိယန်နေလို့တို့လို့ပရိုက်တာလို့လို့ရတာပေါ့နော်။ကယ်ဆယ်ရေးတွေပါလို့လို့ရတယ်။ဘေကန်ဆွန်ကျဲလို့ရတယ်။ဟိုဘာကကြောင့်လဲထောင်းလို့ရတယ်နော်။အကုန်လို့လို့ရပါတယ်။မာတာသရီချာလို့လို့လို့ရပါတယ်ဟော။မမဖေရမေကိုမေရှောက်ခွင့်ပြုတော်မူပါဖေရ။ မဖို့မရခင်စัจ္ကြာတန်တရာမှာဗုဒ္ဓဘာသာပဲဖြစ်ခြင်းဘယ်လိုကုသိုလ်မျိုးပြုရမလဲအရှင်ဖေရလို့မိထားပါတယ်ဖေရ။အဲ့ဒါတော့သောတာပန်ဖြစ်တော့ကောင်းဆုံးပဲเนาะ။ဘုသောမမြဲဘူးလေเนาะ။တန်တရာမှာဟိုအခုချိန်မှာသူတော်ကောင်းဖြစ်ပေမဲ့နောက်တစ်ချိန်မှာကောင်းချင်မှလည်းကောင်းတာ။အဲသူကဖယောင်းလောင်းနေတောင်မှာပါရမီဖြည့်လို့ရှင်တခါတလေလမ်းလွဲသွားတာအောင်ရှိသေးတယ်လေ။လေးတစ်ချိန်နဲ့ကဘာတ
lejian yang yeji dua le, no, atau lejian yeji le. Tada apa macam dia ini lah, luar bahama ramu tercau, yang dua ni le, pada cari macam dua ni le. Siapa? Mereka mesti awak ikut apa? Siapa? Rimu dia, mesti apa? Oh, ini baru ini pizza, kau pia biru, luka lu, jadi apa le pia? Alamu, wah, kan aku sah biru luka ha, tegas tu, kau bapa mama pia tolong ni mian apa? Aiyah, cara belu. Belok itu niya, le, tegak cuci ini masih ibu nak piah. Namun le, tapi lor le, sih piah, kongsi piah juga. Tapi lor le, lo kudu ya balap piah. Tukar, alam mungkin kongsi lor iya piah sih le. Uzin piah ini, uzin piah kaya mah, jauh. Uzin sih lor ini juga ada uzin piah. No, alam mungkin kongsi lor iya dana barang iya pun jama cinlu ya le. Nenek sih lor iya juga nenek piah macam. Alu kan bogo mah, jauh ya cing mah ya cing deh. Tuh ye, sunu deh sih tenaga dikajar le, sura aku sih lor iya sih jauh le. Siu ke dong aku lanyuri bahari, siapa bilu dia banyak sekali. Adi macam ini cara ni. Lanyur siapa bilu dia, so ai lanyur siapa bilu, siapa dia kah? Ai lanyur apa matung lo melayu ko. Ada joshi bahamalah so. Tu ye di lanyur ko siapa ni lawang di sunu deh season ah, yang aji deh sura sekali atau biasa. Alu kan aku dong wujud mewujud ko macam ni lawang di sunu deh tu season ni ramah aku. Lu dah malu naik. Tiap mata tiap lu naik motor kereta kisah. Sekarang pada lu ngalor lagi macam sura jual jual ni. Tapi lu ye ramah lu ye ramah. Nak khabar eh? Ajar macam tu. Tunggal lu naik kereta logo, lu naik deh sura tu ye sih ha. Tuh orang pinjaman deh sura. Ayah mah mengusir orang iya sembilan tahun sih bar eh. Tapi jauh kudo nyawa bar eh sura sembilan tahun sih deh. Oh, pihak lawan solusian deh. Karena aku si deh lawan biro pihak aku mibu sura deh sih kepu deh. Adam juga cuma senar deh sih deh. Solo naga. Ajar macam sih macam sih. Tuh ye sono deh sih deh naga pe. Di ni hamah kudo jah deh sura aku mengusir orang iya sembilan tahun bar. Nah, mengusir orang iya sahuma jinai bar. Mereka masih awak pun bawa siapa? Di kocir deh, wah kau malih ni bano. Di bawah ke mahpin ni jawa, alamyo. Oh, pun bawa jubi ya, alamyo. Living tu ke dalam ni lagi bano. Eh, ha, kami tu masih sasa ke mian upah dalam piya. Nau sasa mereka nau tercekak jaro, alamyo. Oh, ni lagi deh ni jawa bano. Oh, jauh mereka jauh lembut hepi pen ni. Tercat mewujud mesti yang ne, eh kau ni ya, eh nampu lagi deh soalnya, eh mewujud mesti mahal, kami tu mesti sahaja kan, nyawa patlah dia. Pertama tu piwa ini, mewujud mesti orang bahama pihu, dah tu kama aku tu cai dulu aku tu pelu ya lah. Mewujud mesti ni orang kami tu mesti luar mati. Mewujud ni ni kaca orang tu, mewujud mesti kunjung ni mampir tu ya, outing tu ya di kaca tu ada. No, tu mibari outing tu sih deh, mibari ya tapi bodoh deh. Entah tu yang wen lembut hati dah lepas, di lor ni ada aku tapi bodoh deh. Tidur, tapi izah buat apa? Tidur ni lagu mibari, lakukan itu bodoh tu. Tu orang orang yang macam si dia pun, tu bodoh tu. Alor soina mibari korang yang tu bodoh barai soina di pihak na bahama kaya matai siapa macam siu. Mibari tu bodoh tu, mudah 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 mibari lama matai ube. Alam mudah mudah dua ube, piwa mau senoga. Mudah ni nega tu ya, dekam mali ya, kau mali ya, mibari kah tidur ni lagu tu bodoh barai soina bahap pihak na macam siu. Tu bodoh tu soina kami tu bersangkut tai barai. Mudah dua karo dah, mudah mibari dua karo tu payah ni. Tu bayi nak aku tu baru bejana tu berapa? Tu ni nak pertama masih, no? Mereka dah garau, aku pun bejana saya bawa. Terima kasih. Minggu mesra aku juga masih ya. So soa, mera minggu siapa pihak mera apa pihak? Tu jadi buat di aku kubas orang pihak sa pula sa pihak sa bi pula lalu. Alam itu pula apa? Alam senoi. Permau tu sungai yang ramu, air ramu jualan balik pihak, air liu tu tiga nama. Permau tu pihak sih, usah bihupa lah kalau di, tapi kalau ni balik kan, ni nama baru tu lekam musaroh, air ramu aku kubau jualan nama jualan pihak. Air ramu ramah tu, hama tuah tu,
အလူဟိုထဲမှာပါတယ်အူကိုပါဆိုတာကသူကဥအောင်လူတဲ့သဘောကိုပြောတာဥဖြစ်ပြလူတဲ့ကိုမျိုးကိုစားထဲမှာမတန်နေတာဒီလူမျိုးဟာတော့ဥစဉ်နဲ့မတည်ဘူးပေါ့နော်စားထဲမှာအဲ့ဓမ္မပဒထက်ကရာထဲမှာပါတာကအညီကိုနှစ်ယောက်ကကာမဂုတ္တလို့တဲ့ခါမှာဘာပဲလုပ်လို့သူကဥဖြစ်ပြလူလေးရှိတယ်နောက်စပါးထွက်တယ်ဆိုရင်လည်းဥဖြစ်ပြသွားလူလေးရှိတယ်အဲ့လိုမျိုးဥဖြစ်ပြလူတာကိုအူကိုပါဆိုပြီးတော့
to me is at Haja, Cheduri, Tai Kama. But I alone, you know, sick out there, Cheduri is on you. I should do a beef by the lavia. Pongy goes home ten. ตัวตะแฟนตากุตุลุดาโกมัจจิมนะဖြစ်မัจจิနဲ့ပုဂ္ဂိုလ်အာကုတုဖြစ်တာဗောဒါကတော့လေဟိုတမိစားလို့မဟုတ်ဘူးလေเนาะတဝူဆွေမျိုးတော်ဒီဖြစ်စေမတော်ဒီဖြစ်စေတန်ငယ်ချင်းအရှင်ချင်းဖြစ်ဖြစ်စေလေเนาะဟိုတဝူတယောက်ကကုတုလုဒါကိုတဝူတယောက်ကမัจจิမနะဖြစ်တယ်ဆိုတော့မัจจิမနะတဲ့ပုဂ္ဂိုလ်ကဒါအာကုတုဖြစ်နေပြီလေသူ့ဟာသူလေเนาะဟိုဆွေမျိုးတော်ဒီဖြစ်စေမတော်ဒီဖြစ်စေတော်
မကျင်မနှက်ဖြစ်တာတော့အကုသိုလ်သေးချာတယ်ဒါတော့နော်ဟုတ်အခမ်းနာစီစီမြောင်းကိုဆက်လက်ဆောင်ရွက်ခွင့်ပြုတော်မူပါဖေယအစီစဉ်900အလူရှင်ပေါင်းတို့ရဲ့ကိုစားအလူရှင်ကိုရဲထွန်းမှာယနေ့ခမ်းနာဖြစ်မြောက်ရေးအတွက်ကျေးဇူးတင်ဂုဏ်ပြုစကားပြောကြားခြင်းစီစဉ်ဖြစ်ပါတယ်ဖေယကျောင်းလာကြကုန်သောဆရာတော်ရှင်သူမြတ်ဘုရားနှင့်ဓမ္မချစ်ခင်မိဘဆွေမျိုးယောဂီတော်စင်အားလုံးမင်္ဂလာပါဆရာတော်ရှင်သူမြတ်ဘုရားကျေးဇူးတင်ဂုဏ်ပြုစကားပြောကြားခွင့်ပြုတော်မူပါယံခြေတော်ဥခ၍ရိုသေလေးစားစွာလျှောက်ထားအပ်ပါသည်ဘုရားဘုရားတရားတန်ခါမိဘဆရာအနန္တောအနန္တ၅ပါးတို့၏ဂုဏ်ကျေးဇူးကြောင့်သာလျှင်ယခုလိုမင်္ဂလာရှိတဲ့အခမ်းအနားတစ်ခုပေါ်ပေါက်လာခြင်းဖြစ်တဲ့အတွက်ပထမဦးစွာအနန္တောအနန္တ၅ပါးတို့ဟာကျေးဇူးတင်ဂုဏ်ပြုအပ်ပါသည်ယနေ့အခမ်းအနားသို့အချိန်ပေး၍လာရောက်ကာတရားဓမ္မများဆွေးနွေးပေးပါသောလှေကူးမြို့နယ်မဟာဝိဟာရကျောင်းတိုင်မှဆရာတော်အရှင်အဘယလင်္ကာရာဆရာတော်အားပေးလျှောက်ရန်အတွက်ကားလူနှင့်ရင်မောင်းကူညီပေးပါသောတန်တီဘွားအဖွဲ့နှင့်ဥတေဇဥက္ကံဝင်းအချိန်ပေး၍လာရောက်ပူပေါင်းပေးကြပါသူများဝိုင်းပြီးညီကိုမောင်နှမများမှ Facebook Live လွှင့်ရန်ကူညီပေးသောဓမ္မတောင်တော်မိသားစုများနှင့်မြဲမြဲပုဂ္ဂိုလ်တ attva အားလုံးအားကျေးဇူးတင်ဂုဏ်ပြုအပ်ပါကြောင်းပြောကြားရင်းကျေးဇူးတင်စကားပြောကြားခြင်းကိုဤကုန်းချုပ်အပ်ပါရဲ့ဗျာ။တာဒုတာဒုတာစီစဉ်တစေအရာဆရာတော်ရှင်သူမြတ်ဖရာယနေ့ပြုလုပ်ခဲ့သောကုသိုလ်ဝါဝရိကိုအမြတ်ပေးဝေပေးတော်မူပါယံခြေတော်ဥခ၍ရိုသေလင်းမြတ်စွာရှောက်ထားအပ်ပါသည်ဖရာကဲအားလုံးလိုက်ဆိုကြအရှင်ဖရာဘုရားတပည့်တော်တို့သည်ဘုရားတပည့်တော်တို့သည်တန်ခါတော်ရှင်သူမြတ်တို့အားတန်ခါတော်ရှင်သူမြတ်တို့အားမုံမြတ်သောခဲဖွယ်ဘောဇင်းနှင့်တကွာတန်ခါသာသနာတော်ကြီးတန်ရှင်းတည်တတ်တန်ရှင်းတည်တတ်ပြန်ပွားရန်အတွက်ပြန်ပွားရန်အတွက်ဓမ္မဝိနည်းယဓမ္မဝိနည်းယမေမြန်ဆွေးနွေးခြင်းတို့ကိုမေမြန်ဆွေးနွေးခြင်းတို့ကိုပြုလုပ်ကြပါကုန်၏ပြုလုပ်ကြပါကုန်၏အရှင်ဖျားအရှင်ဖျားဤကုသိုလ်ကောင်းမှုသည်ဤကုသိုလ်ကောင်းမှုသည်နိဗ္ဗာန်ရောက်ကြောင်းနိဗ္ဗာန်ရောက်ကြောင်းထောက်ပံ့ကောင်းသည်ထောက်ပံ့ကောင်းသည်ဖြစ်ပါစေသာဖြစ်ပါစေသာအရှင်ဖျားအရှင်ဖျားဤကုသိုလ်ဤကုသိုလ်ဤဘောဘာကကိုဘောဘာမိဘဆရာတန်ဃာတော်အပေါင်းဘာယကာဒါယိကာမအပေါင်းနေအပေါင်းနှင့်တကွတတဝဟုသမျှတို့အားအမြပေးဝေကြပါကုန်၏အမြရာကြ၍ချမ်းသာကြသည်ချမ်းသာကြသည်ဝမ်းသာကြသည်ဖြစ်ကြပါစေသောအလုံးသာသနာအမြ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 
Shri Rong Ujjava Gong Long Tadu, Tadu, Tadu Hello, Tadu, Tadu, Amya, Amya, Amya Shri Rong Ujjava Gong Long Tadu, Tadu, Tadu Hello, Tadu, Tadu, Amya, Amya, Amya Shri Rong Ujjava Gong Long Tadu, Tadu